အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိငါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိငါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့စနစ်သားမိများအတွက်ရှမ်းဆရာလေးဆရာငယ်ရဲ့2024ခုနှစ်အတွက်တနစ်တာဆောင်းရရှောင်းရအထူးအစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာရောစံကြီးကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိငါ channel ကို subscribe မနေရလို့ဆိုရင် subscribe နေပြီးရားပေးသွားကြပါလိုက်ရရှာလေးလည်းလုပ်ပေးတော့ဘူးမမေ့ကြပါနဲ့နော်အားလုံးတော့ချင်းမေးသွေးချစ်ပြပေါင်းစိတ်ချမ်းသာခြင်းကိုယ်ယဉ်ကျေးမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိငါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့2024ခုနှစ်အတွက်စနေသားမျိုးများတို့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာစနေသားမျိုးမိတ်ဆွေတွေအတွက်2024ဆိုတာစနေတို့အားကြီးသောနှစ်ဖြစ်တဲ့အတွက်ဟုတ်2024မှာစနေသားသမီးမိတ်ဆွေများဆက်ပေးနေတာကတော့ကျွန်တော်တို့တင်ခါ channel ကဆက်ပေးနေတာကြော်စုံနေခင်တို့တူပဲ2024ကိုရှက်ပြားချိန်ကြည့်တဲ့အခါ2024ဟာဒါတော့မှဆို justice ပေါ့ရှင်ပေါ့ဘုရားကျန်တဲ့အထိပဲကတရားမျှတမှုမှန်ကန်မှုသာရှိနေပါစေလူများနဲ့ပြရင်ကိုကိုယ့်ရဲ့နေသားတွေဟာအခြားသူထက်ကိုအာသာကောင်းမှုပြီးတော့တိုးတက်နေမှာဆိုလိုချင်တာကကိုယ့်ဘက်ကမှန်ရင်ဘလို့အခက်အခဲမျိုးမဆိုဓာတောင်ကိုလည်းကြော်ဖြတ်မယ်မိတောင်ကိုလည်းကြော်ဖြတ်မယ်ဆိုတော့နှစ်ဖြစ်တဲ့အတွက်ချင်းစိတ်ဓာတ်သမီးမိတ်ဆွေများဟာငကူကကံမကောင်းမှုပြန်ညံ့နေတယ်ဆိုလည်းမိတ်ဆွေတွေဟာဒီနှစ်မှာမိတ်ဆွေတို့ကိုစူးစမ်းတဲ့လောက်အရာထင်ပြီးတော့အရာထင်မှုထက်ကိုပိုမှုကောင်းမှုမယ်နှစ်ဖြစ်တဲ့အတွက်ကိုသာအမှန်တရားဘက်ကရရဲ့ဝုန်းဝုန်းနဲ့အမှန်အလုံးမှန်လူမှန်နေရာမှန်ကိုသာမဆုတ်မနစ်စူးစမ်းပါ2024မှာမိတ်ဆွေတို့ရဲ့လုံမှုတည်တက်မှုကောင်းမှုတွေဟာနေရာပေးခြင်းတစ်ခုကိုရရှိလာလိမ့်မယ်အထူးသဖြင့်စနေလေးဟာဒီ2024မှာအဆိုးပင်ဖြစ်စေအကောင်းပင်ဖြစ်စေထင်ပေါ်ကြော်ကြားတတ်တယ်ဆိုလိုတာကထင်ပေါ်ကြော်ကြားတတ်တဲ့မိတ်ဆွေများအကုန်ကတော့ကောင်းတဲ့အလုပ်တွေထင်ပေါ်အောင်အဲမကလေးကအလင်္ကာလေးကိုဆရာပေါ်ပြပေးမယ်ကောင်းမှုညီမြန်လို့ကောင်းအောင်ကြိုးလို့ကောင်းကြိုးကိုနိုင်တီးစေမင်းဆိုတဲ့အတိုင်းပဲအရာရာကိုဘာသာရေးဆိုင်ရာမိမိတို့ယုံကြည်သက်ဝင်ရာဘာသာတရားလေးကိုလေ့လာကြိုးစားအားထုတ်ရင်တစ်ဖက်ကလည်းလုပ်ငန်းဆောင်တာလေးကိုလုပ်ရင်ဘာသာတရားလေးမမေ့ရင်ပုံမှုပြီးတော့အောင်မြင်တိုးတက်ပြီးတော့ကံအားတာပြီးတော့ဘဝရဲ့အနာဂတ်ရဲ့တိုးတက်မှုလမ်းကြောင်းတွေကိုရှာဖွေပြီးတော့အေးချမ်းအောင်စွမ်းဆောင်နိုင်မယ့်နှစ်ဖြစ်ပါတယ်။ဒီရဲ့2024မှာစနေသားသမီးမိတ်ဆွေများအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်လေနဲ့ပတ်သက်တဲ့ကျန်းမာရေးတွေဝမ်းပြဝမ်းချောထားတဲ့အစာအိမ်တွေလေထိုးလေနာနဲ့ပတ်သက်တာတွေရောဂရုစိုက်စဉ်းကျင်ပေးပါ။ဟောမတင်မဖဲနဲ့လေနဲ့ပတ်သက်တာတွေဦးနဲ့ပတ်သက်တဲ့အစာအိမ်နဲ့ပတ်သက်တာတွေအဆက်ဆက်အရာရာလေးတွေကိုတော့အပူအဆက်လေးတွေကိုတော့တတိတာစားသုံးပြီးတော့ငကူကအရှိခံရှိတဲ့မိတ်ဆွေတွေတော့ပုံမှုပြီးတော့အယူဆိုင်တင်ပါတယ်ဒီနေ့ထဲမှာအကျိုးပေးအားတာစေတဲ့လုပ်ငန်းတွေကိုဆရာဥစွာဖော်ပြပေးပါမယ်ငွေကြီးနဲ့ပတ်သက်ရင်ဘလို့ပဲခက်ခဲစီပါမှုအခက်အခဲမှန်တယ်များအလိုလိုပြင်ပြောက်ကောင်းမွန်တိုးတက်လာမယ်နှစ်ဖြစ်တတ်တဲ့အတွက်ချိတ်တိုးဆောင်ရလှုပ်ဆောင်ပါမိတ်ဆွေနေနဲ့2024မှာငွေကြီးနဲ့ပတ်သက်ရင်ခက်ခဲစရာကိုမရှိဘူးကိုကိုကူညီမဲ့သူအခက်အခဲရှိရင်တော့အလိုလိုအခွင့်အလမ်းကောင်းတွေပေါ်ပြီးပြည်လည်းမဲ့နှစ်ဖြစ်ပါတယ်တို့တူပဲဒီနှစ်ထဲမှာငွေကြီးနဲ့ပတ်သက်လို့ရှိရင်ငွေဝင်လာတတ်ပါတယ်တို့တော့ကိုယ့်ဘက်ကမန်နီတခုကောင်းကောင်းလေးစီမံခန့်ခွဲမှုမရှိရင်တော့စနေသားသမီးမိတ်ဆွေများဖို့အတုံးအဖျုံကြီးတာမျိုးတွေအတုံးဖျုံနဲ့ပတ်သက်ပြီးတော့မစုမိမဆောင်မိရင်တော့အတော်ကိုနစ်နာစရာနှစ်ဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လာတဲ့အခါမှာငွေကြီးနဲ့ပတ်သက်ပြီးတော့တိုးတက်ပြီးတော့အောင်မြင်ပြီးတော့ဘဝအတွက်လုပ်ငန်းတစ်အလုပ်တစ်ငွေကြီးတစ်တည်းယနေ့လှုပ်ဆောင်လို့ကောင်းတယ်အထူးသဖြင့်ကားနဲ့ပတ်သက်တာတွေကြောင်းရယရနာနဲ့ပတ်သက်တဲ့လုပ်ငန်းတွေစိတ်ချွေးငွေပဏ္ဏမြအဆရှိတဲ့လုပ်ငန်းတွေအထယ်အလိတီတီပဏ္ဏonline social media နဲ့ပတ်သက်တာတွေအကျိုးပေးတယ်အထူးသဖြင့်2024မှာဇန်နီသားသမီးမိတ်ဆွေအမှုပညာရှင်များပုံမူအားသာထွန်းတောက်နိုင်ပါတယ်ဒါကြောင့်အမှုပညာပကြီးဘဟုအမှုပညာတုခုမအစိုးအခအတိအရေးအမှုအဆရှိတဲ့ပညာရည်တည်နဲ့ပတ်သက်လို့တရုပ်ဆောင် model တုခုမပညာတွေနဲ့ပတ်သက်ရင်ဇန်နီသားသမီးမိတ်ဆွေများဟာသူများနဲ့မတူအောင်ထင်ပေါ်မှုကြော်စောမှုနဲ့ထွန်းတောက်မှုကိုရရှိနိုင်တဲ့နှစ်ဖြစ်တတ်တဲ့အတွက်ဇန်နီသားသမီးမိတ်ဆွေတွေဟာအမှုပညာကိုဒီဇိုင်းမမတ်နဲ့လမ်းကြောင်းမလွဲဖို့ပဲလိုအပ်ပါတယ်တို့ရတွင်တပါးလေးဆက်လက်မာဂျင်နာကအလောင်းကစားနဲ့ပတ်သက်ရင်ဒုက္ခရောက်တတ်ပါတယ်။ဒါကြောင့်လိုတာထက်မပူဘူးလိုအပ်ပါတယ်။ထို့အတူပဲအပေါင်းအသင်းနဲ့ပတ်သက်ရင်အမှုပညာရှင်ပဲဖြစ်ဖြစ်လူငယ်တွေအနေနဲ့ဂယုစိုက်ဆင်ခြင်ပြီးတော့တတိထားပါလမ်းမရောက်တတ်ပါတယ်။အဲနှခုံးမတစ်ကောင်ကြောင့်တလီလုံးပုတ်ပေမဲ့ကိုဝါပါလိုက်ပြီးတော့ကြားညက်တာမျိုးရော့ညက်သွားတာမျိုးတွေကြုံရတတ်တဲ့အတွက်2024ခုနှစ်အတွက်မှာစနေသားသမီးမိတ်ဆွေတွေအနေနဲ့ဒီအချက်လေးတွေဒီအရာလေးတွေကိုတာမန်ထက်တော့ပို့ပြီးတော့အပြောအပအလောင်းကစားနဲ့ပတ်သက်မိတ်ဆွေနဲ့ပတ်သက်လို့တန်နိုင်ဆိုချော့ချပေးရင်ပုံမကောင်းတော့နှစ်ဖြစ်တယ်။ကောင်းတဲ့အရာတွေကိုရှေ့ဆက်ပြောရင်စမ်းစီစေစားစားတော့ကုန်ကိုပိုင်လုပ်ငန်းဆက်တူလုပ်ငန်းပြောရေးဆိုမှုလုပ်ငန်းဆက်သွယ်ရေးလုပ်ငန်းစီဝါလုပ်ငန်းတန်တုတ်တဲ့ကွန်ပျူတာကြောင့်မြန်ရတနာဗရမ်းမြစိတ်ကြောက်အ
အစရှိတဲ့အရာတွေဘာကိုမှမဆိုလောက်ကင်မကောင်းဘူးကိုပိုင်လုပ်ငန်းတစ်ခုကလှုပ်ချင်နေတဲ့စနေသားလေးမိတ်ဆွေများဘာကြောင့်တုံဆိုင်နေမှာလဲရရဲဝုံဝုံရှေ့တူဆောင်ရွက်ပြောဆိုလှုပ်ဆောင်မှာတော့ကကြပြီးတော့တစ်ခုခုတနေရာရာကိုဒီဇိုင်းမှန်မှန်စူးစမ်းလှုပ်ဆောင်ဖို့လိုအပ်ပါတယ်လုပ်ငန်းနဲ့ပတ်သက်လို့ယာတုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာတုတိုးတာမျိုးတွေယာတုတက်တာမျိုးတ
ठी असाशी गया लोगाने अजूबे आता है अभी वह सुने पता लो मुझे ने पता लो ओ ये नहीं लो सामुने पता लो आना से हम लोग बहुत तो अकुन लांग कांग ने पापा लाते दे निगो मनमारी चाव ये ना बोलना है मैं निगो मनमारी ये नगुगा सिंबा बिमुरी रहा सिंबा चूसा स्वास्थ्य बियो Lumuye kaisa awawa ko di kala ma o tapol le lwin pyo khan ala myo mimi ko thon nat khan ala myo jong ma tat de atwa ko lou ngai so de lan chang de khu ko cha pi ya kha ba ku ma let chi ma ni be su su sai sai ne concentration a kaw aw lou saw yin sanin da thami mait so nya apu ga do be tu ma data ta lo ya de ne phit de atwa aw myin mu a sin pye mu ne to tat mu ko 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 dan ya yu a phi cha ya me ne phit chang do sia ga a ta kaw mu pi do lak maw khan pyo pya lo ba de da bian လူငယ်တွေအရှိကြီးမှာမျက်နှာအင်မတန်ပွင့်လန်းတက်ပါတယ်ဟောယာယီဖူးစာတွေလည်းပေါ်လာတက်ပါတယ်ထို့အတူအရှိကြီးနဲ့ပတ်သက်ရင်တမိကြီးစားမြားမဲ့နှစ်ပေါ့သူအလေရမှာမိမိကိုချက်တော့မြန်မှုတော့ခင်တော့သူများပေါ်မဲ့နှစ်ဖြစ်ပါတယ်ထို့ပြင်မဲ့ရောက်တဲ့နေရာမှာဟောဟိုမျက်နှာပွင့်လန်းပြီးတော့မိမိအပေါ်မှာဟိုဘယ်လိုပြောမလဲဟိုလူငယ်တွေမျက်နှာကြီးမေတ္တာကြီးစံအင်မတန်အားတာကောင်းမှုနဲ့အတွက်
တွက်စုပ်ဝင်ပြီးလက်ကကြံခဲ့တာမျိုးဖြစ်မယ်အိမ်နာကြီးစားလဲရအိမ်နာလဲကြာတော့မဖြစ်စေနဲ့တိုးတော်ပူဇာဘက်ကောင်းအရှိရင်မှာမျက်နာပွင့်လန်းမှုအာတာမှုတွေခဏခဏကြုံရတတ်ပါတယ်ဟောလက်ဆောင်ပစ္စည်းတွေ surprise gift တွေအဆရှိတာရတတ်ပါတယ်အာတာကောင်းမှုနဲ့အချက်တွေထပ်ပြောရရင်တမိကြီးစားတဲ့အနေနဲ့ကတော့ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်တယ်ဟောတို့အတူပဲတုံးနဲ့တူတယောက်နဲ့တယောက်လွဲမှားမှုတွေကိုညှိနှိုင်းတိုင်ပင်ပြီးတော့နလာပေါင်းမှာတရွတ်ဆိုတဲ့အတိုင်းအိမ်တော်ပြုစစ်ဆန်လက်ထမင်္ဂလာပြုဖို့အတွက်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့အတတ်နိုင်ဆုံးအများကြီးစဉ်းစားတွေးခေါ်နေတာမျိုးထက်ဟိုအိမ်တော်ပြုစစ်ဆန်လက်ထမင်္ဂလာလုပ်တဲ့အခါမှာဟိုဘယ်အချိန်မှာဘလို့ဆိုတာမျိုးထက်ခုမှဆန္ဒရှိလို့နှုတ်နှစ်ဖက်သဘောတူရင်အိမ်တော်ပြုစစ်ဆန်နလာပေါင်းမှာတရွတ်ဆိုလို့တိဆောက်လို့ကောင်းတော့နှစ်နဲ့အဲဘလို့ပြောမလဲနလာပေါင်းမှာတရွတ်ဆိုလို့အိမ်တော်ပြုစစ်ဆန်လက်ထမင်္ဂလာပြုလုပ်ရန်လဲပြုလုပ်တင့်တော့နှစ်ဖြစ်ပါတယ်အဲဒီနှစ်ထဲမှာအထူးသဖြင့်ကားဝင်တက်ပါတယ်ဆက်ပစ္စည်းဝင်တက်ပါတယ်စာချုပ်စာတမ်းကိစ္စမျိုးလေးတွေနဲ့ပတ်သက်လို့စကားအနှံ့ငယ်အရှိအတင်ပြောဆိုပြီးတော့မှအနိုင်ရရှိတက်ပါတယ်ထို့အတူပဲယင်ဆက်ပစ္စည်းကားဆိုင်ကယ်အစရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်လို့ရှေ့တိုးဆောင်ရလှုပ်ဆောင်လို့ကောင်းတယ်အလုပ်တွေလုပ်ငန်းတွေလှုပ်ဆောင်လို့ကောင်းပါတယ်ဒါအပြင်မိတ်ဆွေတို့ကဒီနှစ်ဟာနိုင်ငံခြားခရီးသွားဘာသာစကားသင်တန်းတင်ယူမှုတွေနဲ့ပတ်သက်လို့အလိုရှိရာလိုအပ်သလောက်တင်ယူလို့ရမယ်နှစ်ဖြစ်ပြီးတော့ပညာရေးနဲ့ပတ်သက်လို့ရှိရင်တော့အစမှခက်ခဲမှုလေးတွေအနေနဲ့ကြုံရပါမယ်အဆုံးတက်မှာတော့အဆင်ပြေချောမှုရွာပါလိမ့်မယ်ပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းအစရှိတဲ့လုပ်ငန်းတွေတိုင်းတစ်ပါးပြည်ချနေချခရီးသွားနဲ့ပတ်သက်လို့ရှိရင်အစမှတော့အနေနဲ့လေးအရှိတင်လေးသူများတက်တာမှန်တဲ့ရုံးကန်ရပါမယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ရှိရင်တစ်ခါတစ်ခါထပ်ပို့ပြီးစ조사လုပ်ဆောင်ပါဒါဆိုရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတော့အာသာကောင်းမှုတိုးတက်နိုင်တော့နှစ်ဖြစ်ကြောင်းကိုလည်းဆရာကရေရဲကြီးပြောရဲပါတယ်နောက်တစ်ခုအနေနဲ့မိတ်ဆွေတို့ဒီနှစ်ထဲမှာဆိုလို့ရှိရင်အိမ်တော်ကြီးမှာတော့အနှင်းငယ်လေးအညာလေးတွေကြုံရတတ်ပါတယ်။အိမ်တော်ကြီးမှာငွေကြီးကြောင်မဟုတ်ဘဲနဲ့ဆွေမျိုးသားချင်းကိစ္စနင်းရဆွေမျိုးငုတ်ရဆွေရမျိုးဆိုလို့တဦးနဲ့တူတယောက်နဲ့တယောက်အိမ်တွင်းရေးကိစ္စမျိုးလေးတွေဆွေမျိုးသားချင်းကိစ္စမျိုးလေးတွေကြောင်အိမ်တော်ကြီးမှာပြဿနာပရိပခါလေးရှုပေါ်လာတတ်ပါတယ်။ထို့အတူပဲအိမ်တော်ကြီးနဲ့ပတ်သက်လာလို့ရှိရင်ကိုကဒီကကိုရဲ့အိမ်တော်ဘက်ကဒီလိုဆိုပြီးတော့တယောက်နဲ့တယောက်တူနဲ့တူအပြိုင်အဆိုင်လေးတွေဖြစ်တတ်တဲ့အတွက်များစွာနားလည်မှုယူပြီးတင့်တင့်အောင်လုံဆောင်လို့ကောင်းပါတယ်။ငါကိုကပြောလို့ဆိုလို့မကောင်းတော့တာသမီတပည့်လက်သားတွေနဲ့ပတ်သက်လို့ရှိရင်အစဉ်ပြေပြီးတော့ပြောဆိုကောင်းပြီးတော့အခါစိတ်ချမ်းသာစရာမိသားစုတစ်ခုကိုကြုံရပါလိမ့်မယ်။လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ရှိရင်ယာတို့တိုးနိုင်ပါတယ်။သို့မဟုတ်ကိုကအခြားလုပ်ငန်းကိုပြောင်းလို့ဇွဲလို့တင်တော်နဲ့လည်းဖြစ်တယ်။တနေ့ရက်ထဲမှာတစ်ခုထဲမှာတိုးတက်လမ်းမရှိတော့အလုပ်တွေကိုအခွင့်အရေးလေးများရမလားဆိုပြီးမျှော်လင့်ချက်နဲ့မလုပ်ဆောင်ဖို့လိုအပ်ပါတယ်။ဒါအပြင်2024ခုနှစ်အတွင်းမှာစနေသားသမီးမိတ်ဆွေတွေအနေနဲ့အထူးသဖြင့်အထက်လူကြီးအကြီးအကဲဂယုဆိုင်ပေးပါအထက်လူကြီးအကြီးအကဲရဲ့ညှိုးမှုတွေဖိအားပေးမှုတွေအဲချောက်ရှားမှုတွေအနေငယ်လေးကြုံရတတ်တဲ့အတွက်အထက်လူကြီးအကြီးအကဲလူယုံလေးတွေကိုတော့ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အမခန့်ကိစ္စတွေမလုပ်ပါနဲ့အိမ်အောင်ဘက်မတိအောင်မိမိအိမ်မတိအောင်အမခန့်ကိစ္စအိုးအိမ်ရှမ်းမီကိစ္စအိမ်ဆောက်တာမျိုးအိမ်ဝယ်တာမျိုးလေးတွေအနေငယ်အားနေစီတော့နှစ်လေးဖြစ်ပါလေ
ဒါအပြင်အမှုကိစ္စအမွေကိစ္စတွေကိုအတက်နိုင်ဆုံးဝင်ရောက်ပြီးတော့အဖြေရှင်းမကူညီတာကောင်းပြီးတော့ထို့သို့ကူညီလိုက်တာမှာကိုယ့်ရဲ့ကံမှာတပါတယ်လိုက်ညံသွားတတ်ပါတယ်နောက်ကနှလုံးရောဂါအခြေခံရှိတဲ့သူတွေနှလုံးနဲ့ပတ်သက်ပြီးအားနည်းတဲ့မိတ်ဆွေစနစ်သားသမီးများအဖို့ဒီနှစ်မှာဆေးဝါးကောင်းတမားကောင်းနဲ့ခြားဖွေကုသလိုက်တာမျိုးကမိတ်ဆွေတို့အတွက်လုံးဝပကတိကျင်းစင်သွားလောက်တဲ့ကံမျ
ာမျိုးလေးတွေနဲ့ကြုံအားတက်တဲ့အတွက်အတတ်နိုင်ဆုံး confident ချီပြီးကိုယ့်ဘုံကိုအားကိုးတတ်ဖို့နဲ့အလိမ်မခံရအောင်လေလူယုံမလွယ်ဖို့တော့လိုအပ်ပါတယ်ဒါအပြင်လူမှုရေးကိစ္စအဖွဲ့အစည်းကိစ္စအသင်းအဖွဲ့အစုအဖွဲ့နဲ့ပတ်သက်ပြီးဘာသာရေးဆိုင်ရာတွေမှာစေတနာတွေကိုဝေဒနာပို့ပြီးတွားမလို့ဆောင်ပါနဲ့ကိုယ့်အပေါ်မှာအထင်မြင်လွဲမှုနားလည်မှုလွဲမှုတပုတ်လီတွင်ကြုံအားတက်တဲ့အတွက်ဇနီးသားသမီးမိတ်ဆွေများအဖို့2024ဟာမိတ်ဆွေတို့အတွက်တကူကောင်းဆန္ဒကောင်းတယ်လို့ဆရာကပြောချင်ပါတယ်။ဘာကြောင့်တကူကောင်းဆန္ဒကောင်းတယ်ဆိုတော့ဟိုအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ဟောဟိုနားလေကိုကကူညီချင်ဒီနားလေကူညီချင်တဲ့စိတ်ကကိုကိုအန္တရာယ်ပြုတ်တက်ကြောင်းဆရာကတော့အဲမာမလည်းဖြစ်လို့မာချင်ပါတယ်။ပြီးတော့ဘဝကိုအာတုံခွန်ဆိုင်ဆုံးဖြတ်ရမယ့်အလုပ်တွေကိုအတက်နိုင်ဆုံးတတိထားပြီးဖို့လိုအပ်ပါတယ်။လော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 အလင်းစလုံးနဲ့ဆုံးဖြတ်ပါနဲ့။ဆိုလိုတာကဒါကြီးမှမရှိရင်ငါဘဝကတော့ပြက်ပြီးကွာဆိုပြီးတော့ဒါကြီးမှမရှိရင်ဆိုပြီးတော့ဘဝကိုရင်းနှီးပုံပေါ်လုပ်တဲ့အလုပ်တွေကိုတော့မိတ်ဆွေတို့ကို2024ခုနှစ်မှာမလုပ်နဲ့လို့တော့မပြောဘူး။တတိထားဆင်ခြင်ပေးပြီးတော့လိုအပ်ပါတယ်။လူယုံမလွယ်ပါနဲ့။မိတ်ဆွေဟောင်းအပေါင်းအဟောင်းအနေနဲ့မျက်နှာပြရတတ်ပါလေ။ဒီ2024ခုနှစ်အတွင်းမှာအိမ်ဖေးလူမှုရေးပဋိပက္ခတွေကိုအတက်နိုင်ဆုံးကိုကငွေကုန်ကြေးကြများတာမျိုးအိမ်တို့ရေးကိစ္စအိမ်တို့မှုကိစ္စပရိဘောကကိစ္စမိသားစုကိစ္စမျိုးတွေကြောင့်ကိုကြောင့်မဟုတ်ပဲငွေအကုန်ကြေးကြလေးတွေများတက်ပြီးတော့ဒီဘက်ကဝင်ဟိုဘက်ကထွက်ဒီဘက်ကဝင်ဟိုဘက်ကထွက်နေနည်းနည်းလေးတော့နှုတ်ကညင်းညူရမယ်ကာလမျိုးတွေဖြစ်တဲ့အတွက်အတွေ့လွန်တာမျိုးညအိမ်မပြောတာမျိုးတွေအနေနဲ့ဖြစ်ရတတ်ပါလေဆိုလိုတာက2024ခုနှစ်မှာစနေသားသမီးမိတ်ဆွေများအတွက်အိမ်ကြီးကိစ္စလူမျိုးကိစ္စညံ့ပေမဲ့လို့ကျန်တာအားလုံးအကျိုးပေးအားသာပြီးတော့မိတ်ဆွေတို့အဖို့ရဲရဲဝံ့ဝံ့နဲ့လုပ်လိုက်ပါနောက်တစ်ခုဆရာကအားရစရာထပ်ပြောရင်ပါဝင်ကျင်တပုတ်လေးတွင်ပြောခံရတာမျိုးလေးတွေတုံကတက်တဲ့အတွက်ဒုက္ခအမရောမန့်စ်ကြီးချစ်သူလှုပ်ဆောင်ပါကအပြင်မှာညံ့မလဲညံ့တယ်ဆိုတာဗာလဲလို့စနေသားသမီးတွေအတွက်မိကွန်းထုတ်ရမယ်နှစ်ချောင်းနဲ့အမှန်တရားကိုအမအဖြစ်ပြောင်းလဲပြီးတော့လှုပ်ဆောင်တတ်တယ်မိမိအနေနဲ့ကိုမှန်တယ်လို့ဆုံးဖြတ်တဲ့အရာကိုချစ်သူလှုပ်ဆောင်ပါဒါဆိုဘဝအတွက်အခွင့်အရေးကောင်းတွေရရှိပြီးတော့ခြေတို့ဆောင်ရအာတာမှုနဲ့အထောက်အကူကူညီတွေရရှိပါလိမ့်မယ်။ထို့အတူပဲဟိုလုပ်ငန်းတဲ့အလုပ်တဲ့လုပ်တာမျိုးလေးတွေအစုချေရစုချေလုပ်ငန်းတွေနဲ့ပတ်သက်လို့အာတာကောင်းမှုတိုးတက်ပြီးတော့ကံကောင်းမှုတွေရရှိပါလိမ့်မယ်ခင်ဗျ။ဖြက်လန်းနည်းနဲ့ဘဝကိုအောင်မြင်မှုကြိုးစားတဲ့စနေတွေအတွက်ကတော့အချိန်မကိုင်းရင်းညာတက်ကြောင်းနဲ့ဆရာကဖြက်လန်းကြံပေးလို့ပဲ။ဒါဆိုရင်2024ခုနှစ်အတွက်မှာစနေသားသမီးတွေအနေနဲ့အထူးသဖြင့်တနင်္ဂနွေသားသမီးတွေကိုတိကျစင်ကြံပေါင်းဆက်လောက်တာမျိုးလေးတွေအားနေစီပြီးတဲ့အခါဗုဒ္ဓဖူးသားသမီးတွေနဲ့ပတ်သက်လို့အနှဲငယ်လေးအားနေစီတဲ့အတွက်တနင်္ဂနွေဗုဒ္ဓဖူးရက်တွေမှာအရေးကြီးတဲ့လုပ်ငန်းတွေကိုဆောင်ရွက်တဲ့အခါအတက်နိုင်ဆုံးတိကျစင်ကြံပေးပါဒါအပြင်တလပိုင်းနဲ့လေးလပိုင်းမှာညံ့ပါတယ်ထို့အပြင်မိတ်ဆွေတို့အဖို့တလလေးလငါးလဒီသုံးလမှာဆရာတို့ဇန်နဝါရီ April May လဒီငါးလကိုတော့ညံ့တဲ့အတွက်မိတ်ဆွေတို့အနေနဲ့အရာရာကိုစနေသားသမီးများဒီသုံးလအတွင်းမှာတော့ဆရာတို့အနှဲငယ်လေးတိကျစင်ကြံပေးဖို့လိုအပ်ကြောင်းနဲ့ချောင်းရမယ့်အရာအနေနဲ့ဆိုရင်တော့မိုးပြာရောင်းလို့မိခိုးရောင်းလို့တတိထားဆင်ခြင်းပြီးတော့ဝစ်စင်ပေးပါခရီးထွက်တဲ့အခါအတက်နိုင်ဆုံးအနောက်စုစုရက်ကိုတတိထားဆင်ခြင်းပြီးတော့သွားဖို့လိုအပ်ပါတယ်ဒီ2024ခုနှစ်အတွင်းမှာအကျိုးပေးအားသာကောင်းမွန်စေတဲ့နေသားတွေအနေနဲ့ဆိုတနင်္လာသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတောက်ကြသားသမီးတွေနဲ့ပေါင်းဆက်လုပ်တာမျိုးထိုရက်တွေမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုပြုမှုပါမိတ်ဆွေအတွက်ကံကောင်းစေတဲ့အရာကတော့အခြေစုစုရက်ပါစန်းတီယာအရာကတော့အခြေတောင်တောင်အရာဖြစ်ပါတယ်ထို့အတူမိတ်ဆွေတို့အနေနဲ့ဟိုဆိုရှယ်မီဒီယာအွန်လိုင်းအချို့အဆရှိတာတွေနဲ့ပတ်သက်လို့ရောင်းဝယ်ဖောက်ကားအတိတ်ပို့ချဲ့တာမျိုးမျက်နှာ expression နဲ့လောက်ရတဲ့အလုပ်တွေအဲတရုပ်ဆောင်ဟန်ရေးပြတဲ့အလုပ်တွေမှာဒီ2024ဟာအားသာကောင်းမွန်ပြီးတော့လုပ်တတ်မယ်နှစ်ဖြစ်ပါတယ်ဒါကြောင့်အကျိုးပေးတဲ့အကြောင်းတွေဟာခဲရောင်ခရမ်းရောင်အစိမ်းရောင်ဖြစ်ပါတယ်ထို့အတူပဲထွက်ဖက်ရောင်တွေလည်းကောင်းတာပေါ့အကျိုးပေးစီတဲ့ကဏ္ဍအခရာတွေအနေနဲ့ဆိုရင်နှစ်ကဏ္ဍသုံးကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါတယ်အကျိုးပေးအားသာစေတော့အကျိုးပေးအားသာကောင်းမွန်စေတဲ့ကဏ္ဍအခရာတွေပြီးတဲ့အခါမိတ်ဆွေတို့ဒီ2023ခုနှစ်မှာအရေးကြီးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပြောဆိုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မိမိရဲ့ပတ်စံအိတ်အတွင်းကိုအကျွေးစီလေးမတ်စစ်လေးတစ်စီကိုဆောင်ပြီးတော့ဟောဒါလေးကိုကင်ပြီးတော့အရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုလှုပ်ဆောင်မှာအောင်မြင်မှုနဲ့တိုးတက်မှုတွေရရှိပါလိမ့်မယ်အထိတ်ချံဝင်ကျင်တဲ့စနေသားသမီးဆရာငယ်ရဲ့မိတ်ဆွေမိဘများအနေနဲ့ကတော့အထိတ်ချံဝင်ကျင်တဲ့ပတ်ဆိုရင်သူကတော့လောကဝိတုဆိုတော့ဗ
အဓိကနေ့စဉ်မပြတ်ပွားများစိတ်ပါ24ပဋ္ဌာန်းအတိတ်ကဝิญဉာဏ်နဲ့မိတ်ဆွေများကတော့တခါဝင်ရင်10ရက်တော့မပြတ်အချိန်နိုင်အတိအကြလေးနဲ့ဝင်နိုင်ရင်တော့မိတ်ဆွေတို့ရဲ့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အကူအညီများစွာရပါလိမ့်မယ်2024မှာစနေသားသမီးတွေထီပေါက်ကံရှိတဲ့အတွက်ကံစမ်းပေးဖို့လည်းဆရာအကြံပေးလိုပါတယ်ထို့အတူပဲဒီ2024ကိုခြုံငုံပြောရရင်စနေသားသမီးမိတ်ဆွေတွေအဖို့မိမိကသာအမှန်တရားပတ်ကားဆိုကျေတော့ဗမာလူမျိုးတွေမှာပြောလို့ရှိတယ်ဟိုကိုမှန်တာဖျားတည်တယ်လို့ဟောကိုမှန်တာကိုစောင်းနဲ့တည်တယ်ဆိုတယ်လို့ပဲကိုရဲ့အမှန်တရားဘတုကအပြစ်ဝိုင်းပြောနေမစေမိတ်ဆွေရဲ့ပုဂ္ဂိုလ်ကောင်းပဋ္ဌာန်းဆက်ကောင်းနဲ့ကိုစောင်းနဲ့ကောင်းနေတာသူ့အလိုလိုကိုလူစွမ်းတော်လဲနတ်စွမ်းမနေတာဆိုတယ်လို့ပဲကိုကိုမကူညီမထောက်မကူပဲနဲ့မနေနိုင်လောက်အောင်ကိုအလိုလိုဖြစ်ပြီးကူညီပေးရမယ်နဲ့ဖြစ်ကြောင်းလဲဆရာကရေရုံပြောကြလို့တယ်ဆိုလိုတာကတနည်းအားဖြင့်လဲပြောရင်ခန္တရားရဲ့အထောက်ပံ့တွေကိုကောင်းသောသူသည်ကံကောင်းသောအလုပ်ကိုသာလုပ်တော်သူသည်ကောင်းသောအလုပ်ကိုလုပ်တော်သူသည်ကံကောင်းစေမယ်ဆိုတဲ့အတိတ်ပဲပါပဲဒါကြောင့်မကောင်းတဲ့အရာကိုတော့တတိထားစင်နေပြီပါခဲ့ပါလေ2024ခုနှစ်အတွင်းမှာစနေသားသမီးမိတ်ဆွေများအဆက်ဆက်ရဲ့အောင်မြင်တိုးတက်စေပြီးငွေကြေးကံကောင်းစေရလို့ငါမိတ်ဆွေတို့အဖို့မိမိရဲ့ဟုတ်လားငွေကြေးကံအခက်အခဲအဆက်ဆက်အရာလိုရာလက်ပွင့်စေဖို့အတွက်ဆိုရင်မိမိအိမ်ရဲ့ခြံပေါက်တို့မဟုတ်ဆိုင်ပေါက်တို့မဟုတ်ဈေးဆိုင်အပေါက်မှာဆရာပြောတဲ့ဟာကိုတစ်နှစ်လုံးပဲရှင်လှုပ်လှုပ်လှုပ်လို့ရတယ်အောင်တပြေခတ်ဆက်တစ်ခတ်ကိုအောင်တပြေခတ်ဆက်တစ်ခတ်ကိုဖဲချိုးနဲ့ฉီပြီးတော့ဘာရောက်ဖြစ်ပြရတယ်ဖဲချိုးနဲ့ฉီပြီးတဲ့အခါဟိုဘလိုပြောမလဲအောင်တပြေနဲ့အောင်မီအောင်မီဆိုရိုက်ပြီးတော့အဲ့ဒီတပြေခတ်ကိုရေဟိုရေအနှဲငယ်လေးထည့်ပြီးတော့အဲ့ဒီရမိမိရဲ့ဆိုင်လုပ်ငန်းပြင်မှာရိုက်ပြီးတော့ဆူတောင်းမှာရေရီဟာအနေနဲ့ဆိုရင်တော့မိုးပြန်ဘူးစီပေါင်းလေးတွေမှာမိမိအခက်အခဲအရေးကြုံလာတဲ့အခါမိမိရဲ့အခက်အခဲကိုရေးပြီးတော့မိမိတို့အနေနဲ့မိမိအိမ်မှာတော့မဟုတ်အနေရရာမှာစိတ်တက်နေညစ်လာတဲ့အခါမှာမိုးပြန်ဘူးစီပေါင်းလေးတွေမှာမိမိမှာအခက်အခဲ၃ခုရှိရင်၃လုံးရေးပြီးတော့မိုးပြန်ဘူးစီပေါင်းလေးတွေကိုလွတ်လိုက်ပါလွတ်ပြီးတဲ့အခါဩငါအခက်အခဲတွေတော့ပြေလည်တော့မှာပါလားဆိုပြီးဆူတောင်းလိုက်ရင်2024မှာမိတ်ဆွေတို့ဖို့ကန့်ဆိုးမှုဆိုတာမရှိဘဲနဲ့2024တနှစ်လုံးမှာမိမိတို့ရဲ့စိတ်တိုင်းကြချဲလဲတိုးတက်နိုင်ပြီးတော့နောက်ဆုံးပဲအိတ်နဲ့လွဲမယ်ဆိုတဲ့အတိုင်းပဲစနေသားသမီးမိတ်ဆွေတွေရတနာစိတ်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါစေကြောင်းဆရာငယ်ကမေတ္တာပို့ဆုတောင်းရင်းနဲ့ကဲစနေသားသမီးမိတ်ဆွေများအားလုံး900သားသမီး600သားသမီးများအားလုံး2024မှာအောင်မြင်မှုအပေါင်းတရကူဆောင်းလို့ကောင်းကျိုးလိုရဆန္ဒမှန်များပြည့်စုံပြီးတော့အစဉ်ပြေကြပါစေကြောင်းဆရာကဆုတောင်းရင်းနဲ့ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းဆရာလေးဆရာငယ်ရဲ့တနင်္ဂနွေတိုင်းများအတွက်2024ခုနှစ်အတွက်တစ်နှစ်စာဆောင်းရှောင်းရထူဩဇဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇဉ်ကြီးနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe မနေရလေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန်ရှေ့ရလဲလုတ်ပြီးသွားဖို့မမိကြပါနဲ့เนาะအလုံးစုံချင်းမိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းသင်္ကာ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကြည့်ခုဆက်လက်ပြီးတော့တနင်္ဂနွေသားလေးများအတွက်2024ခုနှစ်အတွက်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးမိတ်ဆွေတွေဒီနှစ်ထဲမှာဆိုလို့ရှိရင်တော့ဇာတ်လို့အတာစားတဲ့လက်အခါရဲ့တနင်္ဂနွေတွေဟာဒီရဲ့ဇာတ်ရှိမှာမနစ်ကလည်း2023ခုနှစ်ထဲမှာပေါ်ပြပြီးတဲ့အတိုင်းပဲတနင်္ဂနွေသားသမီးမိတ်ဆွေများအားလုံးပထမဆုံးဒီရဲ့ဇာတ်လို့2024ရဲ့လိုချင်တာတစ်လပိုင်းနှစ်လပိုင်းသုံးလပိုင်းသုံးလပိုင်းကြော်မှသာလိုချင်တဲ့အရာတွေကိုတစွတ်တိုးအာသွန်ခွန်ဆိုင်စူးစမ်းဖို့လိုတယ်ဆိုလိုတာကဒီရဲ့တစ်လပိုင်းနှစ်လပိုင်းသုံးလပိုင်းမှာတော့အိမ်သွန်ဖောင်မောက်စူးစမ်းတာမျိုးအထူးသဖြင့်စင်ကြင်ပေးပြီးတော့အတက်နိုင်ဆုံးဟိုပုံမှန်နေသားလေးနဲ့တွားပြီးတော့ဟောမတ်ကျော်ပြီဆိုတာနဲ့၃လပိုင်းမတ်လာကျော်ပြီဆိုတာနဲ့မိတ်ဆွေတနေငွေသားသမီးများရဲ့ကံဟာတဟုန်တို့ကောင်းမွန်ပြီးတော့မိတ်ဆွေတို့အဖို့အရာရာမိမိတို့ဖြစ်ရှင်တော့အရာလိုချင်တော့အချက်တွေကိုချိန်တိုးဦးစားပေးဆောင်ရွက်ပါဒါဆိုရင်မိတ်ဆွေတို့အနေနဲ့လရဲ့ဒီရဲ့အင်္ဂလိပ်လရဲ့2024ခုနှစ်ရဲ့တလား2လား3လားကျော်ရင်မိတ်ဆွေတို့အဖို့ကံကောင်းမှုတွေရရှိလာမယ်ဆိုတော့ဆရာကရဲရဲကြီးပြောရဲပါတယ်ဒီနှစ်မှာမိတ်ဆွေတို့အနေနဲ့ဒီတနေငွေသားသမီးမိတ်ဆွေတွေဟာအရာရာကိုအထူးသဖြင့်ကိုတခုခုကိုလှုပ်လို့ရှိရင်တခုကလာပြီးတော့အတက်အခိုင်လေးတွေအပြာရင်ဆိုင်လေးတွေပေါ်တတ်တာတော့ဒါလေးတွေကိုတော့တတိထားရမယ်အတက်နိုင်ဆုံးအိရှာရက်တွေကိုလောနဲ့မောနဲ့ဒေါနဲ့အလင်းစလိုဆောင်ရွက်တာမျိုးလေးတွေဟာအားနေပါလေဒါကြောင့်မလို့အရာရာကိစ္စတခုခုကိုပေါ်လာတဲ့အခါမှာအတွေးလေးနဲ့တေချာဆုံးဖြတ်ပြီးတော့အတက်နိုင်ဆုံးအလင်းစလိုမလုဆောင်ဖို့လိုအပ်ပါတယ်ဒီ2024ခုနှစ်အတွင်းမှာတနင်္ဂနွေသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်ဝမ်ပြဝမ်ချောတာမျိုးတွေလေနဲ့ပတ်သက်ပြီးဝါရောနဲ့ပတ်သက်ပြီးအားနေတဲ့အတွက်အစာအိမ်နဲ့ပတ်သက်တာတွေဝမ်ပြတာတွေဘိုက်အောင်တာတွေလေထိုးလေနာအရှိကရှိတဲ့မိတ်ဆွေတွေရတော့ဒါကိုအစာအတော့ကအစနော်တတိထားပေါ့လေနဲ့ပတ်သက်တဲ့ကျန်းမာရေးတွေအနေငယ်ဂယူဆိုင်တင်တော့နှစ်ဖြစ်ပါတယ်
ထို့တူပဲတနင်္ဂနွေသားသမီးမိတ်ဆွေတွေငွေကြေးနဲ့ပတ်သက်လာလို့ရှိရင်ဒီ2024ခုနှစ်အတွင်းမှာမိမိအနေနဲ့ကံအရတော့ဖြီးတော့အလောင်းကစားတော့အပြော်ပါတော့နေရာတွေပြီးတော့ဝင်လာဖို့အခွင့်အလမ်းအားနည်းတဲ့ဆိုလိုတာကဟိုမိမိကိုယ်တိုင်ငွေကြေးနဲ့ပတ်သက်ရင်အလုပ်ကိစ္စကြောင့်လားလောဘကြီးပါလုပ်ငန်းကိစ္စကြောင့်လားလောဘကြီးကြီးနဲ့ဆောင်ရွက်ပါအရာရာကိုကိုယ်ကိုယ်တိုင်ဥစည်းဥဆောင်လုပ်ရင်အစဉ်ပြေလာမယ်အောင်မြင်လာမယ်တိုးတက်နိုင်တဲ့ကိန်းကို2024ခုနှစ်မှာတနင်္ဂနွေမိတ်ဆွေများဆရာရဲ့ချစ်တို့စူးစမ်းတော့မအောင်မြင်ဘူးဆိုတဲ့မိတ်ဆွေတွေဒီနှစ်ကရဲရဲဝံ့ဝံ့နဲ့စူးစမ်းဆောင်ရွက်ပါတို့တို့2024ခုနှစ်ဟာမိမိရဲ့စူးစမ်းမှုရလတ်ကိုအဖြစ်ပေါ်ပြီးတော့အခွင့်အလမ်းကောင်းတွေရရှိလာမယ်အထူးသဖြင့်ຢາດູລົງງານກາຍງານແລະປະຕັດປີນະໂກກະຢາດູໂຕບໍ່ອືດກໍສຽຍແຍຕະດင်းແຮຈາແດຢາດູກະໂຕແລະບໍ່ໂຕລາຜູ້ສໍແລະເມິດສວຍແດ Dream to come to ສໍປີອໍມັນນະແກກໍຢາດູໂຕຈင်းຢາດູຕັດຈင်းອະປຽງແລະດີຢາຊິຕັດແດ OA ຊັມມີດີອະປຽງແລະພິຍາຕັດແດ OA ຊັມມີນິຍາຖ່າຍງິນດີອະປຽງແລະພິດາມືມີກິດສານິຍາຖ່າຍງິນກິດສາດີແລະປະຕັດລູຊິດູສອງແລະລົກສອງມາໂທດູເບນະໂກກະອຫມູກິດສາຜິດດີແລະເມິດສວຍຍາຕະນຶງນິກາເມິດສວຍຍາຍົງກະເລນາອຫມວຍກິດສາອຫມູກິດສາຜິດດີແລະເມິດສວຍຍາດີກາລະມາເມິດສວຍລູອພູမိမိတို့အနေနဲ့တရားတော်အမှုအမှန်အကန်နဲ့ကိုယ့်ဘက်ကအမှုနိုင်ခြင်းနေအမှုကိစ္စမပြုံးပြတ်ဖြစ်တာရေယုံကလေးနာကိစ္စတွေမှာကိုယ့်ဘက်ကအားသာကောင်းမှုနဲ့အတွက်ဖြည့်ရှင်းလို့ကောင်းပါလေထို့အတူပဲလုပ်ငန်းကိုင်ကနဲ့ပတ်သက်လာလို့ရှိရင်အထူးသဖြင့်စက်ပစ္စည်းလုပ်ငန်းတွေစားသောက်ကုန်လုပ်ငန်းတွေစံစီစေးစားဆက်သွယ်ရေးလုပ်ငန်းတွေအထူးသဖြင့်အဆရှိတဲ့ကိုပိုင်ဆိုင်လုပ်ကျင်သလားဆက်တူလုပ်ငန်းအဆဆာရရဆက်သွယ်ရေးကွန်ပျူတာကြောက်တဲ့အဆရှိတဲ့သွတ်တန်းအဆရှိတဲ့လုပ်ငန်းတွေအကျိုးပေးတယ်ထို့အတူပဲမိတ်ဆွေတို့ဖို့ဒီဟက်နှစ်အတွင်းမှာကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးကိုပိုင်အလုံးမျိုးတွေဟာပို့ပြီးအားသာစီတယ်တို့ရတဲ့ယာဒူးလုပ်ငန်းကိုင်းကယုံကလနာနဲ့လုပ်နေတဲ့မိတ်ဆွေတွေအဖို့ကတော့ယာဒူးတူတပည့်လက်သားဖြစ်စီယာဒူးတူအားဖြစ်စီအတိုက်အခိုက်အပြိုင်ဆိုင်လေးတွေကြောင့်ဆုံးတိုက်နှက်တိုက်ဓာတ်တိုက်အင်းတိုက်အဆရှိတဲ့မကောင်းတဲ့လော်ကီပညာရက်တွေဓာတ်နှက်အဆရှိတွေနဲ့မိမိကိုအစင်မပြေအောင်နှောက်ချတိုက်ခိုက်တာမျိုးလုံးချင်းကိုင်းချင်းစိတ်မရှိအောင်စိတ်ညစ်ပြီးထွက်သွားအောင်အဆရှိတာတွေနဲ့ပြူစားတိုက်ခိုက်တတ်တဲ့အတွက်တနည်းနဲ့ကတည်းကမိတ်ဆွေတွေဒီအရာကိုတော့တတိထားစင်ကြင်ပေးဖို့လိုအပ်တာပေါ့ထို့တူပဲ test ပြီးတော့စင်ကြင်စရာရှိတာဆိုဒီ2024ခုနှစ်အတွင်းမှာဆိုတနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့အလှပရေးရာတွေနဲ့ပတ်သက်လို့အားနေပါလေအမှုပညာလုပ်ငန်းတွေနဲ့ပတ်သက်လို့ရှိရင်အတက်နိုင်ဆုံးထင်ပေါ်မှုတွေရရှိလာရင်ကောင်းတာတက်ဆိုးတာကများနေတတ်တဲ့အတွက်အမှုပညာရှင်တနင်္ဂနွေသားသမီးမိတ်ဆွေများတို့မဟုတ်စူးစမ်းနေတဲ့သူများအနေနဲ့ကတော့ဟိုတတိထားတာမန်ထပ်ပို့ပြီးတော့ကြော်စောမှုနောက်ထင်ပေါ်မှုနောက်ကိုလိုက်လို့ရှိရင်လမ်းအမှားကြီးမှားတက်တဲ့နေဖြစ်ပါလေအလောင်းကစားကိစ္စအပြော်အပကိစ္စအပေါင်းအသင်းမိတ်ဆွေကိစ္စမိတ်ဆွေတွေနဲ့အလဲလွန်တာအပြော်အပကိစ္စတွေမှာဒီနှစ်မှာမိတ်ဆွေတို့ဖို့လုံးဝကိုအားနည်းစေတဲ့နှစ်ဖြစ်တဲ့အတွက်အပေါင်းအသင်းမိတ်ဆွေဟောင်းနေပဲဖြစ်ဖြစ်အပေါင်းအသင်းပေါင်းနာမျိုးတွေဘာသာရေးကိစ္စလူမှုရေးကိစ္စတွေမှာကိုကရှိကနေဥဆောင်မလုပ်တင်ပါဘူးဥဆောင်လုပ်တဲ့အခါမှာကိုကတော့စေတနာနဲ့လုပ်ပေမဲ့စေတနာတွေဝေဒနာဖြစ်ပြီးဒိဋ္ဌညံ့တဲ့နှစ်ဖြစ်တယ်ဒါအပြင်တနည်းနည်းသားသမီးမိတ်ဆွေတွေဒီနှစ်တည်းမှာဆိုလို့ရှိရင်နိုင်ငံခြားခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ် Passport Visa လုပ်ငန်းနဲ့ပတ်သက်တာတွေ Online Social Media နဲ့ပတ်သက်တာတွေအားလုံးအကျိုးပေးတဲ့အပြင်ကိုဟောရေမြေရရှာတိုက်တပါလူမျိုးခြားဘာသာခြားတွေရဲ့အကူအညီကိုရရှိတတ်သောနှစ်ဖြစ်ပါတယ်လူငယ်တွေအခြေရေးမှာဆိုရင်တော့အင်မတန်ကိုမေတ္တာရေးစံအားကောင်းနေတဲ့အတွက်ကြောင့်မလို့မေတ္တာရေးနဲ့ပတ်သက်ရင်မိမိနဲ့နီးစပ်ရာတွေမှာဒီစားဖြစ်တာမျိုးဟောမိမိအလိုလိုနဲ့မိမိကိုမျက်နှာအပွင့်စမ်းကောစုပ်ကောလက်ကောဝင်လာတတ်တဲ့နှစ်ဖြစ်တတ်တယ်အတွက်မိတ်ဆွေတို့လူငယ်များအနေနဲ့ငကူကကြီးစားမရှိသူပူးစားမရှိမစွန်တဲ့သူတွေဒီနှစ်ဟာမိတ်ဆွေတို့ဟိုကံကောင်းခြင်းနဲ့ဆုံမဲ့နှစ်ဖြစ်တယ်တို့ရတွင်စံကောစုပ်ကောလက်ကောတော့တတိထားပေါ့နောက်တစ်ခုကဒီ2024မှာမိတ်ဆွေတနင်္ဂနွေသားသမီးများဟာအထူးသဖြင့်စကားအပြောအဆိုနဲ့ပတ်သက်လာတဲ့အခါမှာအားသာကောင်းမှုနဲ့ကိုယ်ကပြောလိုက်လို့ရှိရင်ပုံမှန်အဖြစ်အပြောအဆိုနဲ့ပတ်သက်တဲ့လုပ်ငန်းတွေဟောယာရုလုပ်ငန်းမလို့အဖြစ်အပိုတွေကိုမပြောဘဲကိုယ့်လုပ်ငန်းနဲ့ပတ်သက်လာတဲ့အခါမှာပြောဆိုလုပ်ကိုင်တာမျိုးတွေဟာမိမိရဲ့အာဇတ်စံကိုပုံမှန်တိုးတက်စေတဲ့အတွက်ဖြစ်နိုင်ရင်အပြောအပြတ်ကိုပြောနေတာထက်မိမိရဲ့အလုပ်ကိစ္စလေးကိုတိုင်ပင်ဆွေးနွေးညှိနှိုင်းနေတာမျိုးဟာမိမိရဲ့အတွက်အသိပညာနဲ့ဉာဏ်ပညာကိုတိုးတက်စေပါတယ်။ပညာရေးနဲ့ပတ်သက်လာရင်တော့မိမိနေနဲ့မိမိလက်ရှိသင်နေရတဲ့အလုပ်နဲ့မိမိဝါသနာပါတဲ့အလုပ်ကစန့်ကျင်ပတ်လေးတွေတော့အနှင်းငယ်ဖြစ်တတ်တဲ့အတွက်ပညာရေးနဲ့ပတ်သက်လာရင်စိတ်တိုင်းမကျအာမရလာတော့အနှင်းငယ်ဖြစ်တတ်ပါတယ်။ဒါအပြင်အိမ်တွင်းရေးလူမှုရေးကိစ္စအများနဲ့ပတ်သက်တဲ့ကိစ္စတွေမှာအထင်လွဲတတ်ပါတယ်၊ပစ္စည်းပြောက်တတ်ပါတယ်၊ပတ်စံပြောက်တတ်ပါတယ်၊ဆွဆွဲရိုးစွတခုခုခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ဒါလေးတွေကိုတော့ဂယုဆိုင်စင်ကျင်ပေးဖို့လိုအပ်တာပေါ့။ဒါအပြင်တပည့်လက်သားတသမိလူယုံဂယုဆိုင်စင်ကျင်ပေးပါ။မိမိကိုစိတ်တော့ကပေးတာမျိုးလေးတွေကြုံရတတ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်တော့ဟိုမိမိအနေနဲ့မိမိစူးစမ်းတဲ့လောက်အောင်မြင်နိုင်ပေမဲ့ဖြက်လန်းနီးနဲ့အလွယ်နီးနဲ့လိုက်လို့ရှိရင်တော့မိစေတနင်္ဂနွေသားသမီးတွေအားအားနည်းစေပါလေပြီးတဲ့အခါရွှေနဲ့ပတ်သက်ရင်ဒီနှစ်ထဲမှာရွှေဝယ်တာမျိုးအလှကုန်ရောင်းတာမျိုးဝယ်တာမျိုးလေးတွေတော့အတော်လေးအားနည်းစေပါလေထို့အပြင်နောက်တစ်ခုကမိစေတို့ကဒီနှစ်ထဲမှာတယောက်တည်းနေမယ်ရှင်သိဆိုတဲ့အတိုင်းပဲနှစ်ယောက်ပေါင်းတာမျိုးမိမိရဲ့အတွင်းရေးကိစ္စမိမိရဲ့လှုပ်ဝက်စရာရှိတဲ့ကိစ္စတွေကိုဖွင့်ပြောတာမျိုးတွေဟာမိမိရဲ့အားနည်းချက်ဖြစ်စေတတ်တဲ့အတွက်အတတ်နိုင်ဆုံးမိမိရဲ့အားနည်းစရာတွေအားနည်းချက်တွေကိုနှုတ်ကနေပြီးတော့ကိုယ်ကိုယ်တိုင်ရင်ထဲမှာထားပါ
ဖွင့်လာပြောပါနဲ့မိမိရဲ့အားနည်းချက်ကိုရှာနင်းတတ်တဲ့မိတ်ဆွေတွေငွေကြေးလိမ်လည်တတ်တဲ့မိတ်ဆွေတွေတုံ့ကတတ်ပါတယ်အိမ်ဆောင်ကြီးနဲ့ပတ်သက်လာရင်တော့ဝမ်းသာစရာပေါ့အိမ်ဆောင်ကြီးနဲ့ပတ်သက်ရင်ငါကဝေးကွာနေသူတွေအကြောင်းမျိုးမျိုးနဲ့အဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိရတယ်တို့ရတွင်ဟောအိမ်ဆောင်ရှင်များဖို့ကတော့သာသမီကိစ္စကြောင့်နည်းနည်းလေးပြဒနာတက်လာမျိုးအိမ်တော်ကြီးနဲ့ပတ်သက်ပြီးပြဒနာတက်လာပြီဆိုလူယုံကိစ္စအပေါင်းအသင်းကိစ္စလူမွေးကိစ္စမျိုးလေးတွေကြောင့်သာပြဒနာတက်ရနိုင်တော်냐လဲဂျန်နာကတော့မိမိရဲ့အိမ်တော်ဘက်ရဲ့တုံ့ဝင်တိုးရွတ်ဆွမှုလေးတွေကြောင့်အနှဲငယ်တော့အရှိအတင်ဖြစ်ရတာကလွင်ဂျန်နာဘာမှဆွဆိုးဘောဝါမရှိပါဘူးဒီနေ့ထဲမှာအထုသဖြင့်တနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့အရာရာကိုလှုပ်ဆောင်တဲ့အခါမှာအတက်နိုင်ဆုံးအင်္ဂါသားသမီးတွေနဲ့တွဲဖက်လှုပ်တာမျိုးလေးတွေအကျိုးပေးတယ်ထို့အတူတနင်္ဂနွေသားသမီးတွေနဲ့ပေါင်းစပ်ဆက်တူလှုပ်တာမျိုးတွေအကျိုးပေးတယ်တို့ရတွင်ဒီနေ့ထဲမှာကျန်စာပရိသတ်သမီးတွေနဲ့ပတ်သက်လို့အတက်နိုင်ဆုံးချောင်းမထို့တူဗုဒ္ဓဘူးရာဟုသာသမီးတွေနဲ့ပတ်သက်ပြီးတော့နီနောပေါင်းဆက်ဆက်တူလောက်တာမျိုးတွေဟာအားနဲ့စီပြီးတော့ဟိုလုံးဝအကျိုးမပေးဘူးပြောတာလည်းမဟုတ်ဗုဒ္ဓဘူးကျန်စာပရိယာမှာစတင်လောက်တာမျိုးလေးတွေဟာထင်ငော့ဈေးပါတယ်ဆက်တူလုပ်ငန်းကိုပိုင်လုပ်ငန်းချိတ်တိုးဆောင်ရွက်ပါဖြစ်နိုင်ရင်တနင်္ဂနွေတိုင်းမိတ်ဆွေတွေဟာ DN24 ခုနှစ်ထဲမှာဆိုရင်အဟောင်းတွေကိုပြန်ပြီးကောင်းလာအောင်ကြိုးစားနေမယ်အစားစတင်ပြီးတော့ဘဝတည်းစိတ်တည်းလူတည်းနဲ့ပြန်လည်ပြီးတော့ချိတ်တိုးဆောင်ရွက်ပါဒါဆိုရင်မိတ်ဆွေတို့ဟာမလွဲမသွေမိမိရှိကိုအစဉ်ပြေမှုတွေရရှိပြီးတော့ဘဝအတွက်အခွင့်အလမ်းကောင်းနေတဲ့မိမိဘဝကိုတိတက်တဆင့်မြင့်တင်မှုပဲအထက်လူကြီးအကြီးကြီးကဲတွေရဲ့နေရာပေးမှုတွေကိုကြုံကားတတ်တော့နှစ်ဖြစ်ပါတယ်ဒါအပြင်တနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့အထူးသဖြင့်ကိုပိုင်အိုးအိမ်ချမ်းပြီးဆောက်လို့တဲ့မိတ်ဆွေတွေအိုးအိမ်ချမ်းပြီးဆောက်ရတတ်ပါတယ်သို့တော့နေရာထိုင်ခြင်းနဲ့ပတ်သက်ရင်အပြောင်းလဲအ ਨੇ ဆုံးနှစ်ခါလောက်တော့ပြန်ဖြစ်တတ်တယ်အထူးသဖြင့်မိတ်ဆွေတို့ရဲ့ကံအားတာဆုံးအချိန်ကိုပြောပါဆိုလို့ရှိရင်အနည်းငယ်လေးဒါသမီးမိတ်ဆွေများဟို2024ခုနှစ်ထဲမှာဆိုအင်္ဂလိပ်လို6လပိုင်းထို့တူ9လပိုင်း10လပိုင်း17လပိုင်းဟာမိတ်ဆွေတို့ဟိုကံအားဖြင့်လုပ်ငန်းရင်းကနေငွေကြေးတွေဝင်လာတာမျိုးလုပ်ငန်းကိန်းကနေအောင်မြင်မဲ့အချိန်ဖြစ်တဲ့အတွက်ထိုကာလတွေကိုအခွင့်ကောင်းယူပြီးလှုပ်ဆောင်မှာကဒီ2024ဟာတနည်းငယ်လေးဒါသမီးမိတ်ဆွေများအတွက်အားတာကောင်းမှုပြီးတော့တိုးတက်မှာအသေးချာပဲဖြစ်တယ်တို့တော့ဒီနေ့ထဲမှာအတက်နိုင်ဆုံးစင်ကျင်ပေးရမယ်ကိစ္စလေးတွေကိုထပ်လောင်းပြောဆိုရရင်ဒီရတနေ့ခုနေတာပြီးမိတ်ဆွေတွေကဒီရနှစ်ထဲမှာယင်ဆက်ပစ္စည်းနဲ့ပတ်သက်လို့ဂိုင်းတွယ်မောင်းနေအသုံးပြုတဲ့အခါမှာဟိုတတိလေးကိုအနှဲငယ်ကပါယင်နဲ့ပတ်သက်လို့ဆက်ပစ္စည်းနဲ့ပတ်သက်လို့ရှိရင်ဟိုအထီးအခိုက်အခြားအနာလေးတွေဖြစ်ရတတ်တယ်ထို့အတူပဲတနေ့ခုနေတာပြီးမိတ်ဆွေတွေဒီနှစ်ထဲမှာဆိုလို့ရှိရင်ဟိုအိမ်တော်ဘက်ဖူးစာဘက်အဖြစ်ရွေးချယ်တဲ့အခါမှာလူငယ်တွေအနေနဲ့အထူးကိစ္စစိုက်တင်တာပေါ့အတက်နိုင်ဆုံးမိမိအပေါ်မှာဘလို့ပြောမလဲအပေါ်ရန်တာမန်လေးနဲ့ရွေးချယ်လိုက်ခါမှာယာယီဖူးစာလေးပေါ်လာတာမျိုးအိမ်တော်ရင်းမှာပฏิပခဂျားထဲမှာအကြောင်းမျိုးမျိုးနဲ့တွေးဟာလေးတွေပေါ်လာတတ်တဲ့အတွက်ဒီနှစ်ဟာအိမ်တော်ပြုခြင်းစိတ်ဆက်ခြင်းလက်ထပ်ခြင်းမင်္ဂလာမှာတော့တနင်္ဂနွေသားသမီးမိတ်ဆွေတွေကမိမိတို့နီးစပ်ရာဆရာရင်းနှားမှာတိုင်နေနှီးတော့ပြီးမှသာလှုပ်ဆောင်တင်ပြီးမိမိတို့ရဲ့စိတ်တိုင်းကျလှုပ်ဆောင်တာကအားနည်းပြီးတော့နောက်သားရဆရာလေးဖြစ်ရတတ်တဲ့အတွက်ဆရာကထပ်လောင်းပฏิပေးလိုက်တယ်ဒါပြင်ဒီ2024အတွင်းမှာတနင်္ဂနွေသားသမီးမိတ်ဆွေတွေအတွက်အကျိုးပေးသောကဏ္ဍအခရာရဲ့အနေနဲ့ဆိုရင်တက္ကနံ၃ကနံ9ကနံအကျိုးပေးပါတယ်အကျိုးပေးတဲ့အရာဟာဆိုလို့ရှိရင်တော့အခြေစုစုအရတ်တို့မြောက်စုစုအရတ်တို့ဟာမိတ်ဆွေတို့အတွက်ကံကောင်းမှုနဲ့အားသာမှုတွေရရှိစေပြီးတဲ့အခါအကျိုးပေးတဲ့အရာအနေနဲ့ဆိုရင်အစိမ်းရောင်ခဲရောင်ငွေရောင်တွေဟာမိတ်ဆွေတို့အဖို့အားသာကောင်းမှုပြီးတော့အရေးကြီးတဲ့လုပ်ငန်းတွေကိုလုပ်ဆောင်တဲ့အခါမှာအဆင်ပြေအောင်ရင်တို့တက်စီနိုင်ပါတယ်ဒါအပြင်အထူးသဖြင့်ရေရှားမြေရှားခရီးသွားတဲ့အခါမျိုးတွေကြားလို့ရှိရင်မိတ်ဆွေတို့အဖို့အတက်နိုင်ဆုံးအထူးဆင်ကျင်ပေးရမယ့်အချက်လေးတွေကတော့ဗုဒ္ဓဘုရားမှာအထက်နိုင်ဆုံးခရီးထွက်တာမျိုးလေးတွေဆင်ကျင်ပေးပါရေရှားမြေချခရီးသွားတဲ့အခါမှာအထက်နိုင်ဆုံးမိမိအနေနဲ့ဖျားစာဂုံတော်လေးတွေမပြတ်ပွားများရွတ်ဆိုပြီးတော့မှသွားတာမျိုးလေးတွေလှုပ်ဆောင်ပေးဖို့ ਨੇ မိစွေတို့ဟာဒီနှစ်ထဲမှာဆရာအကျဉ်းထပ်ပြီးမှားရရင်ဘာသာရေးအားနည်းလာရင်မိမိကိုမကောင်းတဲ့အတိုက်အခိုက်တွေအကြံအစီတွေနဲ့တိုက်ခိုက်ဖြတ်နိုင်ရန်ကြံစီနေတတ်တဲ့ကံမျိုးတစ်ဖက်ကလည်းအားသာတယ်လို့တစ်ဖက်ကလည်းအဖြတ်ပေါ်တယ်လို့တစ်ဖက်ကလည်းအကောင်းပေါ်လာမယ့်နှစ်မျိုးဖြစ်တဲ့အတွက်မိစွေတို့ရဲ့ကံဟာအကောင်းမှုကလည်းတလီဟောဖြစ်မှုကလည်းတကုံကြုံအားတက်တဲ့အတွက်မိမိအနေနဲ့စိတ်ကိုတော့ထွေပြပြောင်းလဲပြီးတော့လှုပ်ဆောင်တာမျိုးတော့အတတ်နိုင်ဆုံးမလှုပ်ဆောင်ဘူးလိုအပ်ပါတယ်ခင်ဗျာ။ကောင်းပြီဒါဆိုရင်ဆရာကြီးအဋိဋ္ဌံအနေနဲ့ဘာလှုပ်တင်တယ်လဲဆိုရယ်ဆရာငယ်ရဲ့တနင်္ဂနွေသားသမီးမိတ်ဆွေများအဋိဋ္ဌံပြုလို့တပါဆိုလို့ရှိရင်တော့မိတ်ဆွေတို့ဘူဤနှစ်ဟာအဋိဋ္ဌံပြုလို့တပါဆိုရင်တော့အနုတ္တောပုရိသဆိုတော့ပတိကိုဂုံတော်ပတိကိုမိမိတို့နိုင်တဲ့လောက်အာရင်အားတဲ့အခါညာအင်းအိတ်တဲ့အခါမှာရွတ်ဆိုပွားများပြီးတော့ပတိစိတ်ပါကကုတုကံနဲ့ကံကောင်းမှုတွေရရှိပါလိမ့်မယ်အလူအတန်းအကြီးကြီးတွေမထင်မဖဲလူရပါလိမ့်မယ်မထင်မဖဲနဲ့မိမိရဲ့ဘဝတစ်စက်တို့ပြောင်းလဲမယ်အကြီးအကဲလူကြီးလူကောင်းဆရာသမားတွေနဲ့ကြုံရတတ်ပါလေထို့အတူပဲတနည်းနည်းတာသမီးမိတ်ဆွေများလက်ရှိမှာကိုပိုင်အလုပ်အသက်လုပ်ငန်းသက်ယာဥ်သက်မျှော်ပြီးတော့ပြောင်းလဲလှုပ်ဆောင်တာထက်မိမိတို့အနေနဲ့ဒီမိမိလှုပ်ရှိနေတဲ့အလုပ်ကိုပဲဟို
ထိတ်ထိတ်တိတ်တိတ်နဲ့ကြိုးကြိုးစားလှုပ်စေလို့လားဆိုလိုတာကရာထူးလုပ်ငန်းကိန်းကနဲ့ပတ်သက်အပေါင်းအသင်းဆွဲလို့ဒီအလုပ်လေးကတော့ကောင်းနေဆိုပြောင်းလဲတာတဲ့အခွင့်အရေးတွေကိုလက်တွေ့ကြကြစောင့်ပြီးတော့လှုပ်ဆောင်ပါဟယ်လိုမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက ตะนิดาซ่องแห่งช่องแห่งอธุโหสัญญีโกเต็มสับไปมาเว้ยဖြစ်ပါတယ်ခင်ဗျာဒီဟောစัญญีကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစပ်ခွိုင်းမနေရလေးဆိုရင်စပ်ခွိုင်းလေးနှိပ်ပြီးအားပေးသွားကြပါတော့ဒီမြောက်ဟောစัญญีအမြင်သားစင်နဲ့အတွက်လည်းလိုက်ရန်ရှေ့ရလေးလုပ်ပေးသွားကြပါဦးခင်ဗျာအားလုံးတော့ချစ်မေ့ချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါ
အားပေးသွားကြပါဦးခင်ဗျာဒီနှစ်ဟာ2024ခုနှစ်အတွင်းမှာတနင်္ဂနွေသားသမီးမိတ်ဆွေများအဖို့အထူးသဖြင့်ရှင်2023မှာညံခဲ့တမယောတနင်္ဂနွေသားသမီးမိတ်ဆွေဒီနှစ်ထဲမှာဆိုရင်ချိတ်တိုးဆောင်ရွက်ပြီးတော့အရာရာကိုမိမိစိတ်ထဲမှာယဉ်ဒီတင်တော့လောက်ကင်တင်တော့နှစ်မျိုးဖြစ်တယ်ချိတ်မှာဘလောက်ပဲညံ့ငယ်ညံ့ငယ်လာမယ့်2024ခုနှစ်အတွင်းမှာဆိုမိတ်ဆွေအနေနဲ့အရာရာကိုကိုယ့်ဘက်ကသာလှုပ်ချင်စိတ်လောက်ကင်လို့စိတ်ရှိနေပါစေမိမိရဲ့လက်ရှိအနေထားတစ်ခုကနေပြီးတော့နှိမ့်ချသွားနိုင်စရာဆုံးရှုံးသွားနိုင်စရာဘာတစ်ခုမှကိုမရှိတော့နဲ့တနင်္လာသားသမီးမိတ်ဆွေများအနေနဲ့ဒီ2024ခုနှစ်ဟာအရာရာကိုမိမိအနေနဲ့လုပ်ငန်းတစ္ဆာတင်လို့မလားငွေကြေးကိစ္စပြောဆိုမလားဟောငွေကြေးနဲ့ပတ်သက်လို့လုပ်ငန်းစတင်မှုနဲ့ပတ်သက်လို့အရာရာကိုဥစည်းဥဆောင်ပြီးတော့ချိတ်တိုးလှုပ်ဆောင်ရင်အောင်မြင်မဲ့နှစ်နဲ့ဟောမိမိကခွန်အားအနည်းငယ်စိုက်လိုက်ရုံနဲ့မိမိရှိကိုအောင်မြင်မှုအစဉ်ပြေမှုတွေအခြားသောနေသားတွေတနင်္လာသားသမီးမိတ်ဆွေတွေဒီ2024ဟာရရှိပိုင်ဆိုင်မဲ့နှစ်မျိုးဖြစ်ပါတယ်တို့တို့တနင်္လာသားသမီးမိတ်ဆွေဒီ2024ခုနှစ်အတွင်းမှာဆိုရင်ကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်အတူတဖြင့်နှလုံးနဲ့ပတ်သက်တာမျိုးတွေအသက်ရှူကြတာမျိုးမောတာမျိုးတွေနှလုံးနဲ့ပတ်သက်ပြီးတော့နှလုံးအားနေတာမျိုးတွေနော်ဟိုအတူတဖြင့်ပေါ့နော်ဒါမျိုးလေးတွေတော့ဂယုဆိုင်စင်ပြန်တဲ့နဲ့အတူတဖြင့်ဟောတာမန်အားဖြင့်ဆရာတို့ဟိုကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာတာမန်အနေထားတစ်ခုထပ်တော့နည်းနည်းလေးဟိုပုံမှုပြီးတော့ဂယုဆိုင်တင်တာပေါ့ရာသီအလေးထားအကူပြောင်းကာလာလေးတွေမှာကျမ်းမာရေးရှူချတာမျိုးလေးတွေအနည်းငယ်ဖြစ်တတ်တာကလို့ရင်ကြံတာတော့ဘာမှမတွေ့ပါဘူးထို့တူပဲဒီ2023ခုနှစ်အတွင်းမှာဆိုရင်2024ခုနှစ်အတွင်းမှာဆိုတနင်္လာသားသမီးမိတ်ဆွေများအနေနဲ့ငွေချင်းနဲ့ပတ်သက်လာရင်နေဆရာရှိမှပေါ်ပြထားသလိုနေကြသွားနိုင်စရာမရှိဘူးတို့ရတွင်ဟိုငွေချင်းကန်နဲ့ပတ်သက်ရင်ထီကန်ဆန်းလို့ကောင်းပါတယ်ထီထိုးတင်ပါတယ်ဥပမာနိုင်ငံခြားထီအဆရှိတဲ့ထီတွေကန်ဆန်းတာမျိုးလုံခြုံရေးနဲ့ငွေချင်းနဲ့ပတ်သက်ရင်ပိုင်ဆိုင်ဝင်လာတာမျိုးတွေကြုံရတတ်ပါတယ်အထူးသဖြင့်မိမိရဲ့စိတ်ထဲမှာစတင်လောက်တာပဲဖြစ်ဖြစ်ဘလို့လုပ်ငန်းတွေကိုပဲရင်းနှီးစတင်လောက်ကင်လောက်ကင်အဟောင်းတွေကိုပဲစတင်ပြီးတော့လှုပ်လှုပ်ဘယ်အရာကိုလှုပ်လှုပ်ကိုတိထားရမှာကကိုအမိခံလို့မှသာအောင်မြင်မဲ့နှစ်ကိုကအရာရာကိုရှေ့တိုးဆောင်ရွက်ပြီးတော့ဘာကိုလှုပ်လို့မိမိအမိနာမခံပြီးလှုပ်ရင်အောင်မြင်မှုနဲ့ထင်ပေါ်မှုနဲ့အတိုက်အခိုက်တွေရှိလာရင်တော့ထိုအတိုက်အခိုက်တွေကမိမိကိုကြာချေစွာမရှင်းမြိုင်နိုင်မဲ့အလိုလိုကိုဝေးကွာတွေ့ပွဲသွားမဲ့နှစ်ဖြစ်တဲ့အတွက်ဒီ2024ခုနှစ်ဟာတနင်္လာသားသမီးမိတ်ဆွေများအဖို့အားရစရာနဲ့မိမိတို့လိုချင်တဲ့အရာတွေကိုစ조사ဆွမ်းဆောင်ရင်အသာဈေးနိုင်ပါလေငွေကြေးနဲ့ပတ်သက်ရင်အမွေရတာမျိုးငွေကြေးကတလုံးနဲ့တရင်နဲ့ဝင်တာမျိုးတွေကြုံဟတ်တက်ပြီးတော့ငကလက်လွန်ထားတဲ့ငွေကြေးတွေဟောဆုံးရှုံးထားတဲ့ငွေကြေးတွေတောင်မှကိုရှိကိုပြန်လဲပြီးတော့ဟောကုန်ပါပြီဆုံးပါပြီဆိုတဲ့ငွေတွေတောင်မိမိရှိကိုပြန်လဲရရှိပိုင်ဆိုင်ပြီးတော့ပြောလို့ရမယ့်ကိစ္စတွေကြုံတွေ့ရတတ်ပါလေဒီ2024ခုနှစ်ထဲမှာအထူးသဖြင့်အတိုးပေးတဲ့လုပ်ငန်းတွေဟာဆိုရင်တော့ဇက်သွယ်ရေးလုပ်ငန်းတွေရှင်နဲ့ပတ်သက်ပြီးဝယ်တာမျိုးတွေဖုံးအပစ္စည်းအသစ်ဝင်တာမျိုးတွေဟောဟိုစွမ်းလာလို့ပေါ့စက်တွေရေးလုပ်ငန်းစီဝါဆိုင်ရာလုပ်ငန်းတန်တွတ်တဲ့ကြောင့်မြတ်ရတနာပရမညာအဆရှိတဲ့လုပ်ငန်းတွေအလားကုန်ဆိုင်ရာလုပ်ငန်းတွေပကြီးပကုဘေးရင်ပေးတာတရုတ်ဆောင်အစိုးအကအရေးအတိအနုပညာတခုမှဝါသနာပါရင်မိတ်ဆွေတွေအောင်ဒီ2024ဟာမိတ်ဆွေတို့ကိုအခြားသောနေသားတွေတို့အားသာကောင်းမှုပြီးတော့ပုံမှုပြီးတော့ဟိုထင်ပေါ်ကြော်စောမဲ့နှစ်ဖြစ်ပါတယ်ခင်ဗျာဒါအပြင်အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ဖြစ်စီဘာသာရေးဆောင်တာကိစ္စမျိုးတွေကိုဖြစ်စီအများနဲ့ပတ်သက်ပြီးတော့ပေါင်းစုစုယုံလောက်တာမျိုးတွေဖြစ်စီအကူအညီအထောက်အကူနဲ့မိမိဟာကံအားတာပြီးမျက်နှာပွင့်လန်းစီတော့နှစ်ဖြစ်ပါတယ်။ယာလူလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့တော့အတိုက်အခိုက်လေးတွေရှိတာပေါ့။ယာလူလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာရင်ယာလူလုပ်ငန်းကိုင်ငန်းနဲ့အပြာရင်ဆိုင်လေးတွေအနေငယ်ပေါ်လာတတ်တယ်။မိမိအနေနဲ့လက်ရှိနေရယာလူလုပ်ငန်းအစိုးရဝန်ထမ်းအဆရှိတဲ့လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့အခါမှာမိမိကိုအပြာရင်ဆိုင်တွေအတိုက်ခိုက်တွေများလာတယ်ဟုတ်မိမိကိုမလို့မုံထားတပုတ်လေးလွင်ပြောတာမျိုးလေးတွေကြုံရတတ်ပါလေအထူးသဖြင့်မိမိရဲ့တပည့်လက်သားသားသမီးနဲ့ပတ်သက်လို့စိတ်နှဲငယ်လေးတော့ကဖြစ်ရတာမျိုးလေးတွေနေရာထိုင်ခြင်း OH ချမ်းမြေနေရာကိစ္စတွေနဲ့ပတ်သက်လာရင်တော့အနည်းငယ်လေးအားနေပါလေဒါကြောင့်တနည်းအားသားသမီးမိတ်ဆွေတွေကဒီ2024ခုနှစ်အတွင်းမှာနေရာကိစ္စနဲ့ပတ်သက်လို့ယာဉ်ဥလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့စိတ်တိုင်းမကြအားမရတာမျိုးတွေအနည်းငယ်လေးဖြစ်ရတတ်ပါလေလူငယ်တွေအဖို့မေတ္တာရေးစံအရှိရေးစံ
အင်မတန်ပွင့်လန်းစီပြီးတော့ဘုရားဗတ်ဒီပေါ်မယ်အိမ်တော်ဘက်နဲ့ဒေချာတွေ့မယ်ဟောငကူကမစွန်တော့လူငယ်တွေတောင်မှမေတ္တာရေးဆံမိမိအတွက်ဘုရားဗတ်ပေါ်တော့ဘုရားဗတ်အမှန်တကယ်ပေါ်ထွန်းလာတော့နှစ်ဖြစ်ပါတယ်မေတ္တာရေးနဲ့ပတ်သက်ရင်တမိကြီးစားမိမိရဲ့အရှိရေးဟိုမိမိချက်တော်မြန်လို့တော့သူကိုတွေ့ဝေတုံဆိုင်မနေပဲရရဲ့ကြည့်တာဖွင့်ပြောလိုက်မိတ်ဆွေတို့ဟိုဒေချာတဲ့မေတ္တာရေးဆံမှာကိုကပေးတဲ့မေတ္တာပေးတဲ့လောက်သူရှိကနေပြန်ပြီးတော့ action reaction ပေါ့ပြန်လဲရရှိပြီးတော့အရှိရေးမှာတော့အားသာကောင်းမှုပြီးတော့တုံဆိုင်မနေပဲနဲ့ပြောဆိုဆောင်ရွက်ဟောချစ်ကြိုက်တာယာမှုတွေရရှိနိုင်ပြီးတော့မိမိချစ်သူတမီးဤစားဘက်ကနေပြီးတော့ဟိုအကူအညီအထောက်ပံ့တွေရရှိတတ်ပါတယ်အိမ်ကောင်ကြီးနဲ့ပတ်သက်လာရင်တော့နေရာထိုင်ခင်းကိစ္စမျိုးလေးတွေပြဿနာတက်တဲ့အိမ်ကောင်ဘက်နဲ့သူမဟုတ်တာမီးကိစ္စအိမ်ကောင်ကြီးဥမာဆိုလို့ချင်းနေရာထိုင်ခင်းကိစ္စလေးတွေနဲ့ပတ်သက်လို့တယောက်နဲ့တယောက်တူနဲ့တူအခြေအတင်စကားလေးများတာမျိုးလေးတွေဟုတ်ဆွေမျိုးသားချင်းကိစ္စမျိုးလေးတွေကြောင့်ပြဿနာချုပ်ကတော့ကစားသူတပားကြောင့်ကတော့ကစားလေးတွေပေါ်လာပြီးတော့တူနဲ့တူတယောက်နဲ့တယောက်တက်ကြက်နဲ့ဟိုလင်းနဲ့မရရှာနေသွားဆိုလို့ပဲပြဿနာအခြေတင်လေးတွေပေါ်ကတက်တယ်ထို့အတူဒီနှစ်ထဲမှာဆိုလို့ရှိရင်တော့ဟိုဟိုတင်းလာသားသမီးအမျိုးသားများအနေနဲ့ကတော့ဟိုလူမျိုးရေးကိစ္စတွေအတက်နိုင်ဆုံးအမျိုးသမီးကိစ္စတွေဟောတတိထားဆင်ခြင်ပေးဖို့လိုအပ်ပြီးတော့ဟိုရှုပ်တမပေါ်မဲနှစ်ဘူးပေါ်တယ်လို့ပေါ်မဲနှစ်မျိုးဖြစ်ရတတ်တဲ့အတွက်ဘယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲအိမ်တော်ရင်းနဲ့ပတ်သက်ပြီးသူများရဲ့ဈာသုံးချမဝင်ကောင်းမှုဆိုတဲ့အတိုင်းပဲအိမ်တော်ကွဲလာတဲ့သူတွေအိမ်တော်ရင်းစင်မပြေဆင်းလာတဲ့သူတွေကိုကိုကလက်ခံပြီးတော့မကူညီကောင်းပါဘူး။ကူညီလိုက်လို့ရှိရင်မိမိရှိကိုအပူလေးကူးလာတာမျိုးလေးတွေထိုအပူလေးကမိမိရှိကိုကြံလိုက်တာမျိုးလေးကြုံရတတ်တယ်။တိုးတော့ကြံတာပါမှညံ့တာဆိုတာပါမှဒီနှစ်တည်းမှာမတွေ့ပါဘူး။ဒါဆိုရင်ညံ့တာလေးကိုဆက်ပြောလိုက်မယ်။ဒီ2024ခုနှစ်အတွက်မှာဆိုအထူးသဖြင့်အစိမ့်ရောင်ညံ့ပါတယ်။တနည်းမလို့ဒါသမီးတွေနဲ့တွဲဖက်ပေါင်းဆက်လောက်တာမျိုးလေးညံ့ပါတယ်။အနောက်တောင်အရက်ကိုခရီးထွက်တာမျိုးလေးညံ့ပါတယ်။ဒဏ္ဍတိုက်အဆရှိတဲ့အရာမျိုးလေးတွေလောကီပညာရက်တွေနဲ့ပတ်သက်လာလို့ရှိရင်အယုံမလွယ်ပါနဲ့လူလိန်ခံရတတ်ပါတယ်သူများညာတာတပားသူညာတာခံရတတ်တယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ passport visa လုပ်ငန်းနဲ့ပတ်သက်လာလို့ရှိရင်ဟောကိုကိုတိုင်ဦးစီးဦးဆောင်လောက်တာမျိုးထက်တဦးတယောက်ရဲ့အကူအညီကိုရယူပြီးလောက်ဆောင်တာပို့ပြီးတော့အာသာကောင်းမွန်ဈေးနိုင်ပါတယ်ဘီပတိုင်းတစ်ပါးနိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်တော့တစ်ချိန်တည်းပို့ပြီးပြောဆိုတာမှတင့်မယ်တစ်ချိန်နဲ့တောင်ချော့ချော့ရှူမပြီးနိုင်တဲ့အတွက်ဟိုစိတ်ကြမကြပဲတစ်ချိန်တစ်ချိန်ထပ်ပို့ပြီးပြောဆိုလောက်ဆောင်တာမျိုးကသာအာသာကောင်းမွန်ပါတယ်ဒီတနင်္လာသားသမီးတွေ2024ခုနှစ်အတွင်းမှာအိမ်ဝယ်တာမျိုးမြေဝယ်တာမျိုးအမှုကိစ္စရုံးကိစ္စတွေဖြစ်ပေါ်လာတဲ့အခါမှာမိမိကိုယ်တိုင်ဦးစီးဦးဆောင်မလုပ်ဖဲနဲ့အခြားသူတဦးတယောက်ရဲ့အမိခံလုပ်တာမျိုးမိမိအိမ်အောင်ပဲရဲ့စတိဟိုရောက်ပြီးတော့အမိခံလုပ်တာမျိုးတွေအကျိုးပေးပါတယ်ဆက်တူလုပ်ငန်းစာချုပ်လုပ်ငန်းစီးပွားလုပ်ငန်းစံစီစိတ်ဆက်သွယ်ရေးလုပ်ငန်းတွေအားလုံးကောင်းမွန်အားသာပြီးတော့အကျိုးပေးတယ်ကိုယ့်အမိကိုယ်တော့ခံလုပ်ဖို့လိုအပ်တာပေါ့ထို့အပြင်မိတ်ဆွေတို့ကဆက်သွယ်ရေးလုပ်ငန်းစီးပွားလုပ်ငန်းကွန်ပျူတာလုပ်ငန်းကြောက်တဲ့သွတ်တန်အဆရှိတဲ့လုပ်ငန်းတတ်ထူတူဖော်ရေးလုပ်ငန်းတွေရေနံဘောအဆရှိတဲ့ဖန်မှန်ဆက်သွယ်ရေးစီးပွားရောင်းဝယ်ရေးအလှကုန်ဖန်စီပတိပမှုပေးတဲ့အဆရှိတဲ့လုပ်ငန်းတွေအားလုံးအတာကောင်းမှုပြီးတော့အရာရာကိုဘာကြောင့်တုံဆိုင်တွေ့ဝင်နေမှာလဲရှေ့တို့လောက်ဆောင်လိုက်ပါအောင်မြင်မှုတွေတိုးတက်မှုတွေရရှိပြီးတော့ပိုင်ဆိုင်ရပါလိမ့်မယ်ပညာရေးနဲ့ပတ်သက်လာရင်တော့မိမိလက်ရှိမှာမိမိတင်ယူထားတဲ့ပညာရက်တွေမှန်သမျှကိုမိမိဘဝအတွက်တစိတ်တစိတ်သားမှာကောင်းခြင်းအောင်မြင်ခြင်းအဆင်ပြေခြင်းတွေအထောက်အကူဖြစ်မဲ့နှစ်ဖြစ်တဲ့အတွက်တနင်္လာသားသမီးမိတ်ဆွေများအဖို့ကံကောင်းမှုတွေခံများများရက်တည်နေတော့နှစ်ဆိုလာတော့ဧကံဒိဋ္ဌာမလွဲပြောလို့ရပါတယ်ခင်ဗျာတို့ရတွင်ဒီ2024ခုနှစ်အတွင်းမှာအထူးသဖြင့်ဘလို့အရာမျိုးတွေကိုပို့ပြီးတော့အာသာကောင်းမှုစီတလေအထူးသဖြင့်မိမိရဲ့လုပ်ငန်းအဟောင်းတွေရပ်တန့်နေတဲ့အလုပ်တွေကိုကိုယ်ကိုယ်တိုင်ပြန်လဲစိတ်ငါလောင်းငါအောင်ပြန်လဲပြီးတော့စူးစမ်းရုန်းကန်ရင်ပိုအောင်မြင်နိုင်တဲ့အသိမလုံရောဆရာအကျိုးမပေးဘူးလားအကျိုးတော်ပေးတယ်တို့ရတွင်မိမိမကျွမ်းကျင်တော့မိမိမလိမ္မာတော့မိမိမတက်သည့်တော့အလုပ်တွေကိုတော့သူတစ်ပါးတစ်ပည့်လက်သားတွေနဲ့ရင်းနှီးလွှဲထားပြီးတော့မလုဆောင်တင်ပါဘူးလူလိန်ခံရတာမျိုးလေးတွေမိမိကိုကြောက်ချသဘောလေးလင်ပြောတာမျိုးတွေဂျုံကတက်ပြီးတော့မိယာအိမ်ဝမ်းချမ်းမီနဲ့ပတ်သက်လို့အင်းတိုက်ဓာတ်တိုက်နှစ်တိုက်ဆုံးတိုက်မကောင်းတဲ့လောကီပညာရှားတိုက်ခိုက်တွေနဲ့ပြူစားတိုက်ခိုက်ခြင်းမျိုးတွေဂျာမန်ရင်းနဲ့ပတ်သက်လို့ရှူချပြီးညံ့နေတာဘာလို့လို့တာမန်ထပ်ပို့ပြီးတော့ခဏခဏဖြစ်နေတယ်ဆိုရင်တော့လောကီဇာတိဂိုင်းကဏ္ဍဇာတိနဲ့နှိစက်ရမှာတော့လက်တွေ့ကြကြစစ်ဆေးဖို့တော့ကိုလိုအပ်ပါတယ်ဟောထို့တူရနောက်တစ်ခုကဒီ2024ခုနှစ်အတွင်းမှာဆိုရင်ရုတ်တရက်မထင်မဖဲမိမိအိမ်ကိုဖျားပုံတော့တော့မဟုတ်ဖျားဟိုရုတ်တူတွေစဉ်လူတော်တွေအကြောင်းမျိုးနဲ့ဝင်လာတတ်ပါတယ်လက်ဆောင်ရတတ်ပါတယ်ထို့တူပဲနောက်တစ်ခုကမထင်မဖဲဖျားဖူးခရီးတွေတွားရတတ်ပါတယ်မိမိအိမ်မှာထဲမှာမိမိတို့ဟာလာအိမ်မှာထဲမှာဖျားစီဒီကိုဖြစ်စေဖုံးကြီးရဟန်းကိုဖြစ်စေတက်ရှိဖျားကိုဆွဲမြင်မတ်တာမျိုးចောင်းကန်တိမ်ပရဝင်နဲ့ပတ်သက်ပြီးမတ်တဲ့အခါထိုလအတွင်မှာထီကန်စမ်းဖြစ်အောင်စမ်းလိုက်ပါအကျိုးပေးတဲ့ကဏ္ဍအဖြစ်အားတွေနည်းနည်းဆိုလို့ရှိရင်တနင်္လာသားသမီးမိတ်ဆွေများရှောက်ကနန်းနှစ်ကနန်းရှစ်ကနန်းတွေဟာမိတ်ဆွေတို့အတွက်ကံအားသာကောင်းမှုပြီးတိုးတက်စေနိုင်ပါတယ်အကျိုးပေးတဲ့အရာဟာတော့မြောက်ဆူဆူအရာဟာမိတ်ဆွေတို့အတွက်ကံကောင်းခြင်းနဲ့အောင်မြင်ခြင်းတွေစောင့်ကြိုနေလိုက်ရပါခင်ဗျအကျိုးပေးတဲ့နေသားတွေအနေနဲ့ဆိုရင်တော့ဗုဒ္ဓဖူးသားသမီး
တနင်္လာသာသမီတွေနဲ့တွဲဖက်ဆက်တွေလုပ်လို့ကောင်းပါတယ်ဒါအပြင်နောက်တစ်ခုကအကျိုးပေးတဲ့အယောင်အနေနဲ့ဆိုရင်ကြက်သွေးရောင်းလို့အဝါရောင်းလို့မိုးပြာရောင်းလို့ဟာမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမွန်ပြီးတော့တိုးတက်စေနိုင်ပါတယ်ထို့အတူဒီရက်ဇာတို့2024ခုနှစ်အတွင်းမှာတနင်္လာသာသမီမိတ်ဆွေတွေအနေနဲ့ငွေကြေးကံကောင်းစေရအတွက်ဆိုလို့ရှိရင်တော့ဟိုမိတ်ဆွေတို့အနေနဲ့ငွေကြေးအစဉ်ပြေငွေကြေးကံကောင်းစေဖို့အတွက်စာရွက်ဂတ်ထုစာရွက်လေးအဖြူလေးပေါ်မှာဂတ်ထုစာရွက်အဖြူလေးပေါ်မှာ5000ဘာတော့ကျေပုံလေးတစ်ပုံကိုစော့ပင်အနီရောင်လေးနဲ့ဖြစ်ဖြစ်စွဲပြီးတော့ထိုအရာလေးကိုအမြဲတမ်းအိတ်ထဲမှာစောင့်ပြီးလိုရာကိုပြုတ်မှုစောင့်ရရင်အောင်မြင်တိုးတက်ပြီးတော့အစဉ်ပြေနိုင်ပါတယ်ဒီနှစ်ထဲမှာဆွေမျိုးသားချင်းညီအကိုမောင်နှမဆွေမကင်းမျိုးမကင်းလေးတွေဟာနည်းနည်းလေးစိတ်တော့ခပေးတာမျိုးထိုးသူတွေကြောင့်ငွေအကုန်ကြေးကြလေးတွေတော့မြတ်တက်တဲ့အတွက်ဒါလေးတွေကိုတော့တတိထားပြီးဆွေမျိုးများအိမ်မလာရလို့စိုင်းမုတ်တာကတ်ထားလိုက်ဒါကပို့ပြီးအားသာကောင်းမွန်မယ်လို့ဆရာအနေနဲ့မြင်မိပါတယ်ဒါအပြင်2024ခုနှစ်အတွင်းမှာအရာရာအဆင်ပြေအောင်မြင်ပြီးတိုးတက်စေရအတွက်အတိတ်ကဝင်ကျင်တဲ့မိတ်ဆွေများအတိတ်ကဝင်ကျင်တပတ်ဆိုလို့ရှိရင်တော့ဘုတ်တော်ဆိုပြီးတော့ပတိကိုဗုဒ္ဓောဆိုပြီးတော့ပတိကိုပဲပတိတခါချဗုဒ္ဓောဆိုပြီးတော့ပတိကို20နှစ်တရတတိအတိတ်ထံဝင်လိုက်ပါကမိမိတို့လိုရာစုတောင်းမှုကောင်းမှုပြည့်စေပါတယ်ထို့အပြင်ခွေးစာကြွေးတာမျိုးမချီစင်ရသားတွေကိုအစာရနှစ်တောင်းနဲ့ပတ်သက်ပြီးဝေမျှပေးကမ်းတဲ့ကုသိုလ်ကိုလှစင်မမှန်လေးအထက်နိုင်ဆုံးပြုလုပ်ပေးပါကကံကောင်းပြီးတော့ညံ့နေတဲ့ကံစာတာတွေဟာချောချောမွေ့မွေ့နဲ့အအောင်မြင်မြင်နဲ့အစဉ်ပြေတိုးတက်လာပါလိမ့်မယ်ခင်ဗျာမိမိအိမ်အတွင်းမှာဘုရားပန်ဦးအပဲ့အပြတ်တွေဘုရားရှင်လူတို့အပဲ့အပြတ်တွေအိုးအဆုပ်အိုးအပဲ့အပြတ်တွေရှိလို့ရှိရင်ဒါလေးကိုစွန့်ပေးပါပြီးတော့လက်စစ်ပစ္စည်းတို့မီးတို့အပူတို့ဓာတ်တို့နဲ့ပတ်သက်တဲ့စနေနံနေနဲ့ပတ်သက်တာတွေအားလုံးကိုအတက်နိုင်ဆုံးအဟောင်းအပြက်တွေရှိရင်ဘာကြောင့်ထားနေမှာလဲအတက်နိုင်ဆုံးစွန့်ပေးဖို့လိုအပ်ပါတယ်ရွှေဝင်တတ်ပါတယ်ကြောက်မြတ်ယတနာပရမညာဝင်တတ်ပါတယ်ထို့အတူပဲမိတ်ဆွေတို့ရဲ့အိမ်အတွင်းမိသားစုအတွင်းမှာမထင်မှတ်ထားသောတက်ရှိတရိစ္ဆာန်လေးတွေစုံပါတာမျိုးယူချကြံ့မာရေးမကောင်းတာမျိုးတွေကြောင့်နည်းနည်းလေးဝန်နေရတာမျိုးအားငယ်ငယ်စရာလေးတွေကြုံရတတ်ပါတယ်အတက်နိုင်ဆုံးနိုင်ငံခြားခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်လာရင်အနည်းငယ်ကံအားနည်းတဲ့အတွက်ပြောဆိုလုပ်ဆောင်တဲ့အခါမှာမျက်စွာဘုရားမှာဖြစ်စီမိမိအိမ်ကဘုရားမှာမျက်စွာဘုရားမှာမဟုတ်လို့နီးဆက်ရအသက်ကြီးတဲ့သူတွေကိုဖြစ်စီကြံရည်လေးတစ်ခွက်လှူပြီးတော့လိုရာကိုပြောဆိုလုပ်ဆောင်မှာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအသေးကြပဲဖြစ်ပါတယ်ခင်ဗျာဒီ2024ကိုခြုံငုံပြောရရင်တနင်္လာသာသမီမိတ်ဆွေတွေအဖို့မိတ်ဆွေတို့ရဲ့ကံဟာဘာကိုလှုပ်လို့ကိုကိုယ်တိုင်ကမရင်းရိုင်မင်းနဲ့ရဲရဲဝံ့ဝံ့နဲ့ဒီဇိုင်းမမတ်တာစောက်ချလို့ပါမအောင်မြင်စရာမတိုးတက်နိုင်စရာမရှိပါဘူးဒါပေမဲ့ကို့မှာဖြစ်ချင်းစိတ်ကိုတော့အားကြီးထားဖို့လိုပြီးတဲ့အခါတစ်ဖက်မှာလည်းစုံအတိုက်ဓာတ်အတိုက်နတ်အတိုက်တွေကိုတိုက်ခိုက်ခံရနိုင်တဲ့အတွက်မိမိတို့ယုံကြည်ကိုယ်ကိုယ်ရဘာသာတရားရဲ့အစုံးမလေးတွေကိုတစ်ခုမဟုတ်တစ်ခုပေါ့ဆရာတို့ဟိုဗုဒ္ဓဘာသာမှာဆိုကမ္မထမ်း40ထဲမှာတစ်ခုခုကိုအမြဲတမ်းတော့ဆွဲဆွဲမြဲမြဲဗတိစိတ်တာမျိုးဘုရားစာရွတ်တာမျိုးပဋ္ဌာန်းလောက်တာမျိုးတစ်ခုခုကိုတော့မိမိတို့ယုံကြည်တတ်ဝင်ရဘာသာတရားလေးကိုတော့မမိမအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့အင်္ဂါသားသမီးများအတွက်ရှန်စရာလေးဇာငယ်2024ခုနှစ်အတွက်တနစ်သာဆောင်းရှောင်းရံထူးဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါဦးခင်ဗျာ like and share လေးလုပ်ပေးသွားကြပါဦးနော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်စွာပူဇော်လိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်2024ခုနှစ်အတွက်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအင်္ဂါသားသမီးမိတ်ဆွေအားလုံး2024ခုနှစ်အတွက်မှာကံကောင်းမှုအလီလီပိုင်ဆိုင်မှုအဆက်ဆက်ရရအစဉ်ပြေကြပါစေကြောင်းဆရာငယ်ကဥစွာမေတ္တာပို့ဆုတောင်းရမင်းသိင်္ဂါ channel ကဆက်ပြီး2023မှာအနည်းငယ်လေးထင်တော့ကြံ့ကြခဲ့တဲ့အင်္ဂါသားသမီးတွေ2024ခုနှစ်အတွက်မှာဆိုရင်2024ခုနှစ်ဟာမိတ်ဆွေတို့အဖို့ဘယ်အရာကိုမဆိုဒီ2024ခုနှစ်အတွင်းမှာလုပ်ငန်းကိစ္စအလုပ်ကိစ္စအရာရာကိုမိမိအနေနဲ့ဟိုဖြစ်ချင်တဲ့ဆန္ဒတွေအားကြီးပြီးတော့ဖြစ်လို့တဲ့ဆန္ဒတွေများစွာဖြစ်နေပြီးတော့ကိုကိုကိုအားမရစိတ်တိုင်းမကြတာမျိုးလေးတွေဖြစ်နေတတ်တယ်ထို့တော့ဒီ2024ခုနှစ်ဟာမိတ်ဆွေတို့အဖို့လုပ်ငန်းကိစ္စအဝဝအလုပ်ကိစ္စအဝဝဟာချိန်တိုးဆောင်ရွက်လို့ရတယ်တို့ရတဲ့အင်္ဂါသားသမီးမိတ်ဆွေတွေဒီနှစ်ထဲမှာဂယုဆိုင်ပဋိဌာဆင်ကျင်တည်ထားမယ့်အချက်လေးတစ်ချက်တော့ရှိတယ်။ဒါကဘာလဲဆိုတော့ကိုဟာအရာရာကိုဖြက်လန်းနေနဲ့ဟောရှေ့တိုတလန်းကျော်ပြီးတော့နီလန်းနဲ့မိတ်ဆွေတို့အဖို့ဟာဘယ်အရာမှမတည်မြဲပဲနဲ့2024ခုနှစ်အတွင်းမှာအင်္ဂါတွေဟာတဆင့်ပြီးတဆင့် step by step သွားရင်မိတ်ဆွေတို့အဖို့ဘလို့မှကိုညံ့နိုင်စရာ
မိမိတို့စိတ်တိုင်းမကြနိုင်စရာမရှိဘူးသို့တော့လက်ရှိမှာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အကြောင်းအရာနဲ့ပတ်သက်ပြီးမိမိရှိနေတော့ရောက်နေတော့အရာကိုစိတ်တိုင်းမကြတော့အရာမျိုးလေးတွေများစွာတွေ့နေတယ်ငါတိထပ်ပို့ပြီးတော့ရောက်တင်တာငါတိထပ်ပို့ပြီးတော့စူးစမ်းအထုတ်တင်တာဆိုပြီးကိုယ့်ကိုယ်ကိုအလိုမကျစိတ်တိုင်းမကြတဲ့အချက်လေးတွေတော့များစွာအင်္ဂါသာသမီမိတ်ဆွေတို့မှာဖြစ်ပေါ်နေပါတယ်အရာရာကိုဆုံးဖြတ်ချက်တွေလောလောမရှိပါနဲ့အလင်းဆိုလို့မလုပ်ပါနဲ့မိသားစုကိစ္စငွေကြေးကိစ္စဒီအကုန်လုံးမှလည်းပတ်သက်တဲ့ကိစ္စမျိုးလေးတွေမှာအရာရာကိုဒေါသကိုခြေတန်းတင်ပြီးတော့အလင်းစလို့ဝုန်းနိုင်ဆုံးဖြတ်တာမျိုးတွေဟာမိတ်ဆွေအင်္ဂါသာသမီတွေအတွက်အားနည်းစေပါတယ်ထို့တည်းအပြင်ဒီနှစ်ထဲမှာဘာသာရေးဆိုင်ရာကိစ္စတွေများများပြုလုပ်ရတတ်ပါတယ်တို့ရတွင်ထင်ပေါ်ကျော်စောမှုနဲ့ပတ်သက်တော့အရာတွေအားနည်းပါတယ်အထူးသဖြင့်အမှုပညာလုပ်ငန်းတွေပကြီးပကုဘေးရင်ဘေးဒနဲ့ပတ်သက်တဲ့အရာတွေလူအများအဖွဲ့အစည်းအသင်းအဖွဲ့ကိုဦးစီးဦးဆောင်လှုပ်ဆောင်တဲ့အင်္ဂါသာသမီမိတ်ဆွေတွေကတော့ဒီနှစ်ထဲမှာအတက်နိုင်ဆုံးအရာရာကိုတတိထားဆင့်ကျင်ပြီးတော့ပြောဆိုလှုပ်ဆောင်တင်ပါတယ်အထင်မြင်လွဲမှားခြင်းမိသားစုနဲ့ပတ်သက်ပြီးအိမ်အတွင်းရေးနဲ့ပတ်သက်ပြီးပฏิပခအရှုပ်ပြဿနာအရှုပ်လေးတွေပေါ်လာပြီးတော့မိမိအပေါ်မှာလာရောက်စုပြုံတတ်တော့နှစ်မိမိကိုငါကမိသားစုမှာအစင်မပြေတော့ကိုကဝင်ပြီးကူညီပြောဆိုလိုက်ခါမှာကို့ကြောင့်ဆိုတဲ့ဘိုင်နေတက်လာတဲ့အတွက်အင်္ဂါသာသမီမိတ်ဆွေများဟာဒီနှစ်ထဲမှာအဖွဲ့အစည်းအသင်းအဖွဲ့အများနဲ့ပတ်သက်တာမျိုးအပေါင်းအသင်းအစုအဖွဲ့နဲ့ပတ်သက်တာမျိုးတွေမှာအတက်နိုင်ဆုံးအပြောနေပြီးအလုပ်အများကြီးလှုပ်ဆောင်တင်တဲ့နှစ်ဖြစ်ပါတယ်ကျမိုင်းနဲ့ပတ်သက်လာရင်အတူတူပြင်မျက်စိနဲ့ပတ်သက်တာမျိုးလေးတွေအာယုံကြောနဲ့ပတ်သက်တာမျိုးလေးတွေအနှဲငယ်လေးဖြစ်တတ်ပါတယ်သို့တော်ဆူဆူဝါးဝါးမရှိပါဘူးမျက်စိနဲ့မြင်သာအောင်ပြောမှရင်ကျမိုင်းနဲ့ပတ်သက်ရင်ငွေကြေးကံပေါ်မှာမူတည်နေပါတယ်ဝင်ငွေကောင်းရင်ကျမိုင်းကောင်းပြီးတော့ဝင်ငွေညံ့တဲ့အခါလိုလိုအသက်ရှူကြဝန်းနာခိုက်တယ်လို့ဒီနာခဲတယ်လို့ဖြစ်လာတတ်တော့နှစ်ဖြစ်တတ်တဲ့အတွက်အင်္ဂါသာသမီမိတ်ဆွေတွေကိုမိမိရဲ့ကျမိုင်းကံဟာငွေကြေးပေါ်မှာတိုက်ရိုက်အရှုံးချနေတဲ့အတွက်ငွေဝင်ကောင်းရင်ကျမ်းပါပြီးတော့ငွေဝင်နေတဲ့အခါမှာအနည်းငယ်လေးချူချာတက်တာမျိုးလေးဖြစ်ရတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်ရင်ဝင်ငွေထွက်ငွေအထွက်များတက်တော့နှစ်လည်းဖြစ်တယ်။တိတာမှာမိတ်ဆွေတို့ဒီ2024ခုနှစ်ဟာမိတ်ဆွေတို့အဖို့လုပ်ငန်းအသစ်ကိစ္စတိုးရှက်ခြင်းနဲ့ကိစ္စအဝဝကိုကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်ပြီးတော့တိုးရှက်လှုပ်ဆောင်လို့ကောင်းပါလေ။တို့ရတွင်ငွေကြီးနဲ့ပတ်သက်လို့ရှိရင်ငွေကြီးနဲ့ပတ်သက်ပြီးတော့ငွေရှိတာမျိုးလေးငွေငားတာမျိုးလေးအစုချေရငွေကြီးနဲ့ပတ်သက်ပြီးဦးစီးဦးဆောင်လှုပ်တာမျိုးလေးတွေအားနည်းစေပါလေ။အတူတူပြင်ငွေကြီးနဲ့ပတ်သက်ရင်အရှိရေးနဲ့ပတ်သက်လို့မေတ္တာရေးနဲ့ပတ်သက်လို့လူမှုရေးနဲ့ကိစ္စနဲ့ပတ်သက်လို့မိသားစုအိမ်တွင်းရေးနဲ့ပတ်သက်လို့ဘုန်းနာထွက်သက်လို့ဒီနာထွက်သက်လို့အပေါက်တရားအဖာသောင်းဖြစ်ရတတ်တဲ့အတွက်မိမိအနေနဲ့မိတ်ဆွေတို့သိထားမှာ2024ခုနှစ်မှာမိတ်ဆွေတို့ရဲ့ကံဟာငွေမမြဲသောကာလဖြစ်တယ်။ပစ္စည်းပျောက်တာမျိုးပတ်စံပျောက်တာမျိုးတွေဖြစ်တတ်တယ်။ဒါပေါ်ပေါ်လင်းလင်းချစ်တင်ချာချာကွန်းကွန်းကွန်းမြင်အောင်ပြောပါရင်ကိုယ့်လက်ထဲမှာပတ်စံတိုးတိုးတိတ်တိတ်တိမ့်ထားရင်တော့ခိုးခိုးခံရတတာမျိုးပြောက်တာမျိုးဖြစ်ရတတ်တဲ့အတွက်အင်္ဂါသာသမီမိတ်ဆွေများဟာ2024ခုနှစ်အတွင်းမှာငွေကြေးကိုအတက်နိုင်ဆုံးလက်ထဲမှာထားပဲယင်းဒီလှုပ်ဆောင်တာမျိုးမိတ်ဆွေတို့ရဲ့လုပ်ငန်းအတွင်းမှာမိသားစုအိမ်အတွင်းလိုအပ်တဲ့အဝဝတွေမှာကိုယ့်လက်ထဲငွေအတက်နိုင်ဆုံးငွေမမြဲသောကံကိုချိုနေတဲ့အတွက်ငွေကြေးအားသာကောင်းမှုမို့ငွေကြေးနဲ့ပတ်သက်ပြီးလက်ထဲရောက်ချိလာတဲ့အခါအတက်နိုင်ဆုံးငွေကိုတစ်ခုခုကိုယင်းဒီလှုပ်ဆောင်တာမျိုးလေးတွေကပုံမှုအားသာစေပါတယ်ဒီ2024ခုနှစ်အတွင်းမှာရွှေဝင်တတ်ပါတယ်စိန်ကျွေးငွေကကြောင်းမြတ်ရတနာဝင်တတ်ပါတယ်အိုးအိမ်ချမ်းမြေပိုင်ဆိုင်တာမျိုးအိုးအိမ်ချမ်းမြေနဲ့ပတ်သက်လို့တိုးတက်တာမျိုးတွေကြုံလာတတ်တယ်အစိုးရဝင်တဲ့ယာဓုဌာနအလုပ်အကိုင်တွေမှာလှုပ်ဆောင်ရတဲ့မိတ်ဆွေတွေဒီ2024ခုနှစ်မှာယာဓုတိုးတာမျိုးယာဓုတက်တာမျိုးဒိဋ္ဌပေါ်လာမယ့်အခွင့်အရေးတွေများစွာဖြစ်ပေါ်တတ်တဲ့အတွက်ယာဓုလုပ်ငန်းကိုင်ကနဲ့ပတ်သက်လို့ငဘောကဆရာကြီးမတိုးဘူးယာဓုကြန့်ကြာနေတယ်ဆိုရဲမိတ်ဆွေများဒီနှစ်ဟာယာဓုတိုးကိုတိုးမယ်နှစ်လို့အများအပြည့်ရေဘူအားဖြင့်တတ်မှတ်လို့ရပါတယ်ထို့တူအပြင်အကျိုးပေးတဲ့အရာတွေကိုဆရာဥစွာဖော်ပြပေးပါမယ်။ဥယျာဉ်ချမ်းမြေနဲ့ပတ်သက်တာမျိုးတွေအကျိုးပေးပါတယ်။အဖွဲ့အစည်းဟုတ်လားအလုပ်အကိုင်နဲ့ပတ်သက်လာလို့ရှိရင်ကိုကိုယ်တိုင်ကဥစည်းဥဆောင်ပြီးတော့ချိတိုးလှုပ်ဆောင်မှာယာရုလုပ်ငန်းကိုင်ကတိုးချဲ့လှုပ်ဆောင်တာမျိုးလေးတွေကအားသာကောင်းမှုစေပါတယ်။အထက်အလိမ့်လုပ်ငန်း TT ဖနက် online social media နဲ့ပတ်သက်တာမျိုးဆက်သွယ်ရေးလုပ်ငန်းခရီးသွားလုပ်ငန်းအပြောအဆိုနဲ့ပတ်သက်တဲ့လုပ်ငန်း၊စေဝါလုပ်ငန်းအကျိုးပေးပါလေ။တန်တွတ်တဲ့ကြောင်းမြတ်ယတနာအုပ်၊ဗရံမြရွှေငွေကြောင်းမြတ်ယတနာရေထွက်ပုံ၊ငပိငါချောက်အဆရှိတဲ့အလားကုန်ပစ္စည်းရောင်းဝယ်မှု၊ social online shop အဆရှိတဲ့လုပ်ငန်းတွေအားလုံးကိုအားသာကောင်းမှုပြီးတော့ဟောကိုကိုယ်တိုင်လှုပ်ဆောင်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေတောင်ယာထုတိုးမယ်ဆိုဘာကြောင့်ကြံ့ကြာတုံ့ဆိုင်နေတာလဲ။ယာထုတိုးလိုက်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမယ်နှစ်ဖြစ်ပါလေ။နိုင်ငံခြားခရီးသွားလုပ်ငန်းတွေတွားရတတ်ပါလေ။မထင်မှတ်ဖက်ခရီးဝေးဝေးတွားရတာမျိုးရက်ဝေးတိုင်းကပါနယ်ရှားကိုတွားရတာမျိုးတွေကြုံရတတ်ပါတယ်ခရီးသွားကိစ္စတွေပေါ်လာမယ်ဟောပြီးတဲ့အခါဘာသာရေးဆောင်ရကိစ္စတွေကိုရှေ့တိုးဆောင်ရလှုပ်ဆောင်ရမယ်နှစ်ဖြစ်တယ်ဖရာစီဒီတိမ်ချောင်းအဆက်ရှိတဲ့အရာတွေကိုလှူဒန်းရတာမျိုးပြုပြင်ရတာမျိုးလေးတွေမိမိစိတ်ထဲမှာငါကပြုပြင်ခြင်းနဲ့စိတ်ရှိလာတဲ့အခါအခွာအခွင့်ပေးမယ်ကာလဖြစ်တယ်မိတ်ဆွေဟောင်းအပေါင်းအသင်းဟောင်းဝေးကွာနေသူနေနဲ့ပြန်လဲတွေ့ရှိရတတ်ပါတယ်တပည့်လက်သားသားသမီးအိမ်အောင်ပတ်နဲ့ပတ်သက်ပြီးငါကအဆက်အသွယ်ပြောက်ဝေးကွာနေတဲ့မိသားစုဝင်တွေပြန်လဲစုံစည်းပြီးတဲ့အခါ
ပြောက်တော့သူရှာလဲတွေ့မယ်နှစ်ဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာလို့ရှိရင်ငါကသားသမီးမရသူတွေသားသမီးမရှိသူတွေသားသမီးနဲ့ပတ်သက်ပြီးတော့စိုးပေတည်နေတဲ့ပြောလို့ဆိုလို့မကောင်းတဲ့မိษွေများဒီနှစ်ဟာအင်္ဂါသားသမီးမိษွေများအဖို့သားသမီးရာဟာမျိုးသားသမီးကံကောင်းတာမျိုးသားသမီးနဲ့ပတ်သက်ပြီးတော့ထင်ပေါ်မှုကြွားဝါမှုတွေများစွာဖြစ်ရတတ်တဲ့ကာလဖြစ်တယ်လူငယ်တွေအနေနဲ့ကတော့သမီးကြီးစားရေးနဲ့ပတ်သက်လာရင်တော့တတိတာဆင်ကျင်စရာလေးတွေရှိပါတယ်အချစ်ရေးကြောင့်ငွေကုန်ကြေးကြအများရာမျိုးတွေကိုယ့်ရဲ့ချစ်သူသမီးကြီးစားနဲ့ပတ်သက်လာတဲ့အခါအဆက်အသွယ်ပြရတာမျိုးတွေတယောက်နဲ့တယောက်တူနဲ့တူနားလည်မှုလွဲတာမျိုးတေချောင်းနည်းနည်းလေးစိတ်သွားတိုင်းကိုမပါပဲဟောမိမိရဲ့ဖူးစာဘတ်အိမ်တော်ချစ်သူဘတ်တေချောင်းစိတ်အနှဲငယ်လေးညရတာမျိုးကိုယ့်ရဲ့အလုပ်ကိုလာပြီးတော့ဆွဆွဲယူဆွခံရတာမျိုးတွေကြုံရတတ်တဲ့အတွက်အင်္ဂါသသမိမိတ်ဆွေတွေက2024မှာတော့မိတ္တရီအခြေအကံဟာအနှဲငယ်လေးဒါမှတက်ပေါ်တော့ဖယူဆိုင်တင်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်လို့တော့အားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်တို့တော့ဆရာရဲ့မိတ္တရီမှာအိမ်တော်ပြုစေဆက်လက်ထက်မင်္ဂလာပြုလို့လိုပါကတော့အာသာကောင်းမှုပြီးတော့ပြုလို့ရပါတယ်တို့တူနှစ်လွာပေါင်းမှတရွက်ဆိုရတဲ့အတိုင်းနော်ဟိုအိမ်တော်ပြုခြင်းစေဆက်လက်ထက်မင်္ဂလာပြုခြင်းကတော့အာသာကောင်းမှုပါတယ်ရည်စားမရှိသူတွေသမီးရည်စားမရှိသူတွေကတော့နယ်ဝေးကတိုင်းတစ်ပါးကပြီချားကပူဇာပတ်တွေနဲ့ဆုံတွေ့ရတတ်ပါတယ်ဒီ2024ခုနှစ်အတွင်းမှာတတိထားဆင်ကျင်ရမယ့်အချက်လေးအချို့ကတော့အင်္ဂါသသမီးတွေဟာငွေကြေးနဲ့ပတ်သက်ရင်ကိုငွေနဲ့ကိုအငုံးမခံပါနဲ့ဆိုလိုတာကငွေမရှိပါနဲ့ငွေကြီးနဲ့ပတ်သက်လို့ပြဿနာတက်ရတက်ပါလေငွေကြီးဆိုင်ရာကိစ္စတွေမှာအစုချက်ရငွေကြီးနဲ့ပတ်သက်ရင်အရာရာပေါ်မိတ်ဆွေအဖို့တတိထားရမယ်ကာလငွေကံနဲ့ပတ်သက်ရင်ကိုယ့်ရဲ့ကောင်းနေတဲ့ကံတော့ညံ့သွားတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လာရင်အတတ်နိုင်စို့သူများကိုအာမခံပေးရမျိုးအချုပ်အချင်းတွေဘာမှကိုမလုပ်ခဲနဲ့အတတ်နိုင်စုံကျင်းအောင်နေဖို့လိုအပ်တယ်မိတ်ဆွေအပေါင်းတင်အရင်အချာလေးတွေလူယုံနေစိတ်တော့ကပေးတာမျိုးလိန်ခံရတာမျိုးတွေကြုံရနိုင်တယ်ဆက်ပစ္စည်းဆက်ပစ္စည်းကိစ္စတွေ၊စေဝါကိစ္စတွေ၊ဆက်သွယ်ရေးကိစ္စတွေမှာတော့အားသာကောင်းမှုပြီးတော့တိုးချက်လှုပ်ဆောင်လို့ရပါတယ်။တို့ရတွင်ခြေလက်အနှဲငယ်ထိခိုက်ချနာတာမျိုးလေးတွေ၊အစစ်အမြစ်လေးတွေ၊ကြိုက်တာမျိုးလေးတွေ၊ထုံကျင်တာကျင်တာမျိုးလေးတွေတော့အနှဲငယ်လေးဟိုလူငယ်တွေအသက်42နှစ်အထက်အသက်အရွယ်ကြီးတော့အင်္ဂါသသမီးမိတ်ဆွေများအဖို့ကတော့နည်းနည်းလေးဂရုစိုက်စီရင်တက်ပါတယ်။အလောင်းကစားအပြော်အပါလုံးဝအားနည်းစေတဲ့အတွက်ဖြစ်နိုင်ရင်ဘဝကိုရင်ပြီးပုံရောပြီးဆုံးဖြတ်ရမယ်ကိစ္စတွေမှာတော့ကံညံ့ပါတယ်အားနေပါတယ်အတတ်နိုင်ဆုံးလုံးဝမေတ္တာနဲ့ဒေါနဲ့မောနဲ့မအားရင်တော့ခွေဖြစ်တတ်ပါတယ်ဒါကြောင့်ဂယုဆိုင်ဆင်ခြင်ပေးဖို့ဟာအလောင်းကစားအပြော်အပါနဲ့ပိုက်သက်လို့ဂယုဆိုင်ဆင်ခြင်ပေးပါထို့အပြင်လူမှုရေးကိစ္စငဘောကဖြစ်ခဲ့တဲ့ကိစ္စတွေကိုအားနေချက်အနေနဲ့အခွင့်ကောင်းယူမဲ့သူတွေပေါ်လာတတ်တဲ့အတွက်အင်္ဂါသသမီးမိတ်ဆွေများလူမှုရေးကိစ္စအခွဲအားနေချက်တွေကိုဒုက္ခအမရောမမိမိရဲ့ပါဝင်ခြင်းသဘောလေးလို့ပြောဆိုတာမျိုးလူမှုရေးအတိုင်းဝိုင်းတွေမှာမိမိရဲ့အမိကိုအပြတ်ဆောင်တာမျိုးလေးတွေကြုံရတတ်တဲ့အတွက်အင်္ဂါသသမီးမိတ်ဆွေတွေဒီကာလမှာတော့အရာရာကိုဖြစ်ပြီးသားကိစ္စတွေကိုနောင်တရနိုင်မယ်အစားရှိတိုးဆောင်ရွက်ပြီးတော့မိမိကိုယ်ကိုမိမိကောင်းအောင်ကြိုးစားဆောင်ရွက်တာကပုံမှန်အားသာစေပါတယ်ဒီနှစ်အတွင်းမှာအင်္ဂါသသမီးမိတ်ဆွေများအင်္ဂါခြင်းတွဲလောက်တာမျိုးအင်္ဂါရက်တွေမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုပြောဆိုလုပ်ဆောင်တာမျိုးတွေကအားနည်းစီပါလေ။ကြက်သွေးရောင်ခဲရောင်အားနည်းစီပါလေ။ထို့တူပဲမိတ်ဆွေတို့အနေနဲ့ဂျာစာပရိသသမီးမိတ်ဆွေများနဲ့တွဲဖက်လောက်တာမျိုးပေါင်းဆက်လောက်တာမျိုးဆက်တူလောက်တာမျိုးတွေအားနည်းစီပါလေ။ငွေကြေးကိစ္စတွေကိုမမြင်မတွေ့မထိမတွေ့ပဲနဲ့ယုံကြည်မှုကိုအတုံးချပြီးလုပ်တဲ့ကိစ္စတွေနှုတ်အားဖြင့်ကတိပြုတဲ့ကိစ္စတွေမှာတော့အင်္ဂါသသမီးမိတ်ဆွေညံ့ပါလေ။အာသာကောင်းမှုလားတော့ချွေငွေစိမ့်ချွေငွေကြောင်းရဲ့ယတနာအာသာလေဒါပေမဲ့တခုတော့တတိထားပါမိတ်ဆွေတို့ကြွားကြွားဝါဝါနေရင်တော့အနေအများတက်ပါလေကြွားဝါခြင်းမျိုးတွေခန္ဓာကိုယ်ပေါ်မှာချွေတွေစိမ့်တွေဝင့်နေရမှာကျန်းမာရေးကောင်းနေဆိုတဲ့မိတ်ဆွေများအဖို့တော့ဒီကလတ်ဟာဘယူဆိုင်စင်ကျင်တက်ပါလေထို့တူနေဝေးရချတိုင်းတစ်ပါးကတည်င်းကောင်းနေမိတ်ဆွေကောင်းနေအကူညီကောင်းနေရရှိပြီးတော့တိုးတက်အောင်ဆွမ်းဆောင်နိုင်ပါလေနိုင်ငံခြားခရီးသွားဗကြီးဗကူအဆရှိတဲ့လုပ်ငန်းနိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေပတ်စုဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေတိုင်းပြည်ခြားလူမျိုးခြားဟောပညာရေးနဲ့ပတ်သက်တာတွေအားလုံးရှိတော့ကောင်းမွန်သားရစေပါလေဒါပေမဲ့ဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးလေးတွေတော့သင်ယူလေ့လာတဲ့အခါမှာအဖြစ်အနောက်အတိုက်အခိုက်လေးတွေကြုံရတတ်တဲ့အတွက်တာမန်ထပ်ပို့ပြီးတော့အားသာကောင်းမွန်အောင်ကြိုးစားတင်တော့နှစ်မျိုးနဲ့အခက်အခဲမရှိဆွမ်းဆောင်နိုင်အောင်ကြိုးစားတင်ပါလေအထူးသဖြင့်အင်္ဂါရီယာဒီ2024ခုနှစ်နဲ့ထဲမှာမိမိတို့သင်ယူလေ့လာခြင်းထက်ကိုကိုယ်တိုင်တက်မြောက်ပြီးတော့ပညာရက်တွေကိုအသုံးချတင်တော့နှစ်လိုပဲမိတ်ဆွေများအဖို့အကြံကောင်းလေးတွေပေးလိုက်ပါမယ်ဒီနှစ်ထဲမှာအင်္ဂါသသမီးတွေနဲ့စက်တူပေါင်းဆက်လုပ်တာမျိုးတွေအားနည်းစီပြီးဒုတိယအနေနဲ့ကတော့ဂျာစာပိသသမီးတွေအားနည်းငယ်လေးစင်ကျင်တက်ပါလေငွေကြေးနဲ့ပတ်သက်ရင်ငွေမမြဲသောကာလငွေမမြဲသောနှစ်ဖြစ်တဲ့ဖြင့်ငွေကြေးငွေဝင်စီခြင်းဤတက်စင်ဆိုတော့ဆရာငယ်ရဲ့ပေတယ်မှာရေရရာလေးဖော်ပြပေးထားပါတယ်အင်္ဂါသသမီးမိတ်ဆွေများကိုဒါလေးကိုတေချာလေးလုပ်ဖို့ဆရာပြောလင့်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီကာလအတွင်းမှာအကျိုးပေးအားသာစေတာကတော့တနည်းမလို့ဤသသမီးတွေနဲ့ပေါင်းဆက်ဆက်တူလုပ်တာမျိုးလေးတွေတောက်ကြသသမီးတွေနဲ့တိုင်ပင်ပြီးတော့
ลุดาမျိုးလေးနေအခုကြီးထိုရက်တွေမှာအာတာကောင်းမှုတိုးတက်စီပြီးအကျိုးပေးတဲ့ခဏန်းအနေနဲ့၄ခဏန်း၇ခဏန်း၈ခဏန်းတွေကမိတ်ဆွေတို့ကံကောင်းမှုနဲ့အာတာမှုကိုရရှိစေနိုင်ပြီးတဲ့အခါတောင်စုစုရက်တို့မြောက်စုစုရက်တို့ကမိတ်ဆွေတို့ရကံကိုအာတာကောင်းမှုတိုးတက်နိုင်ပါတယ်။ဦးအိမ်ရှာမီပိုင်ဆိုင်ခြင်းနဲ့မိတ်ဆွေများဦးအိမ်ရှာမီပိုင်ဆိုင်ရတတ်ပါတယ်။ထို့အတူအမွေရတယ်လို့ ဇေနာပုတ်ဆိုင်ကိန်းနဲ့ဆိုင်တယ်လို့ငွေကြီးတွေဟာတလုံးနဲ့တရင်နဲ့ဝုံးနဲ့ချင်းနဲ့မထင်မတော့မှမျိုးလင်းတော့ပုတ်ကိုပထန်းဆက်ကောင်းနေရဲ့တို့မဟုတ်မိမိရကံဟာမိတ်ဆွေတို့ပြောတယ်လို့တားချွေဦးထမ်းလာတယ်လို့တလုံးနဲ့တရင်နဲ့ဝင်လာတတ်တော့ကာလာဖြစ်တဲ့အတွက်တာမန်အတိုင်းပဲဖြည်းဖြည်းမှန်မှန်သွားနေရင်းနေပဲဖြင့်လန်းရှမ်းမြေဝန်တာရမယ်နှဲ့လို့တော့ဒီကြတဲ့ငွေကြီးအခွ
မယ်နှစ်ဖြစ်ပါတယ်ခင်ဗျာထို့အတူမိမိအနေနဲ့တန်ဆာတာကောင်းစီရအတွက်အသက်ကြီးတဲ့သူတွေကိုဒူးလို့ချေစစ်လို့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ပုံသူသားသမီးများအတွက်ရှမ်းစရာလေးဆရာငယ်ရဲ့2024ခုနှစ်အတွက်တစ်နှစ်စာရှောင်းဝန်းဆောင်ရည်ရှောင်းရည်အထူးအစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီအစဉ်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like and share လေးလုပ်ပေးသွားကြပါဦးခင်ဗျာအားလုံးအချင်းမင်းစေချစ်ပါပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ပို့ထူးသားမိများအတွက်2024ခုနှစ်အတွက်တနစ်တာအထူးအဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာညဘုတ်တခုရအောင်ဒါဆိုမိတယ်အားလုံးအဆက်ဆက်ရရအောင်မြင်မှုတွေဘိုင်ဆိုင်ကြပါစေကြောင်းဆရာကဥစွာမေတ္တာပို့ဆုတောင်းနေတယ်ဒီနှစ်မှာတော့ဘုတ်တခုရအောင်ဒါသမီးမိတ်ဆွေများပို့ဘုတ်တခုရအောင်ဒါသမီးမိတ်ဆွေများဒီနှစ်မှာနှစ်ရဲ့အဆက်ဘယ်ရာကိုမဆိုနှစ်ရဲ့အစနဲ့အဆုံးမှာဖြစ်စေလုပ်ငန်းတစ်ခုကိုစတင်လုပ်တဲ့အခါမှာအစပိုင်းမှာတော့အနှင်းငယ်လေးတာမန်တက်တော့အထက်အငော်လေးတွေစိတ်ပန်းလူပန်းဖြစ်ရတတ်တယ်ဆိုလိုချင်တာကမိတ်ဆွေတို့အတွက်ဒီနှစ်ဟာဘယ်ရာကိုလှုပ်လို့အစမှာဟိုနေရာမှာလဲကိုကပါရဒီနေရာမှာလဲဟိုကပါရဆိုပြီးတော့ဟိုနားလဲပါဒီနားလဲပါစိတ်မောလူမောအနှင်းငယ်တော့စိတ်ပန်းလူပန်းဖြစ်ရတတ်တယ်တို့တော့စိတ်တက်မကြပါနဲ့ဒီ2024ခုနှစ်ဟာကြိုက်တဲ့လောက်လို့လှုပ်တဲ့လောက်အောင်မြင်မယ်နှစ်ကျိုးစားသမျှငကူကဆရာတို့ဒီ2023ရဲ့အညံ့နေတခုမဟုတ်တခုတင်းတော့ကြံ့ကြမှုတွေဟာဒီ2024မှာတော့ဒေကြတဲ့စန့်ကျင်ဘက် opposite direction ဖြစ်နေပြောင်းလဲပြီးတဲ့အခါကံကောင်းမှုတွေအလိုရှိမှုတွေကိုရရှိစေမယ့်နှစ်ဖြစ်တဲ့အတွက်ဘယ်အရာကိုမှလွယ်လွယ်လေးနဲ့အရှုံးပေးခြင်းနဲ့စိတ်လွယ်လွယ်လေးနဲ့ရပ်တန့်ခြင်းနဲ့စိတ်ကိုတော့ဖယ်ထုတ်ပစ်ဖို့လိုအပ်တာပေါ့ဗျာထို့အတူဒီ2024ခုနှစ်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဒီ2024ခုနှစ်အတွင်းမှာဆိုလို့ရှိရင်လက်ရှိနေရာလက်ရှိအလုပ်ကနေပြီးတော့အဝေးကိုတနေရာကိုအခြားတစ်ခုကိုလှုပ်ရင်ကောင်းမလားအခြားတစ်ခုကိုပြောင်းလဲပြီးတော့လှုပ်ချင်တဲ့စိတ်တွေများစွာဖြစ်ပေါ်နေတော့နှစ်ဟောလက်ရှိအခုစိတ်ထဲမှာဆိုရင်လက်ရှိဒီနေ့ကနေပြီးတော့ဟိုလှုပ်လေးပဲပြောင်းရင်ကောင်းမလားဒီလိုလှုပ်မျိုးမျိုးကိုတွေးခေါ်စဉ်းစားနေတာကိုလက်ရှိမှာလှုပ်နေတဲ့အလုပ်ကိုတိထပ်ပို့ပြီးတော့မော်တန်ပို့ကောင်းအောင်စူးစမ်းဆွမ်းဆောင်ရင်အောင်မြင်မဲ့နှစ်နဲ့ကြကုတ်ကြခဲနဲ့ဘယ်အရာကိုမဆိုတုံဆိုင်တွေ့ဝင်မနေပဲရဲရဲဝံ့ဝံ့စူးစမ်းပါအောင်မြင်မှုတွေရရှိမှနှစ်လုံးတနည်းအားဖြင့်အချင်းအားဖြင့်သုံးသပ်လို့ရပါတယ်ထို့အတူပဲဘုဒ္ဓဖုရာဦးသာသမီးတွေကဂျင်းမာရင်နဲ့ပတ်သက်လာတဲ့အခါမှာဝမ်အတွင်းပိုင်းနဲ့ပတ်သက်တဲ့ဥတို့ဝမ်ပိုက်တို့အစာအိမ်တို့အစာရှိတဲ့အရာလေးတွေကိုတော့နှလုံးတို့ကြောက်ကက်တို့နဲ့ပတ်သက်တာလေးတွေကိုတော့အနေငယ်လေးနားကျင်တာမျိုးဖြစ်ရတာမျိုးတွေကြုံရတတ်တယ်သို့တော်ဆူဆူဝါးတော့မရှိပါဘူးတို့ရတွင်ဒီ2024ခုနှစ်အတွင်းမှာဘုဒ္ဓဖုရာဦးသာသမီးမိတ်ဆွေတွေအနေနဲ့ငွေကြီးကန်နဲ့ပတ်သက်လာတဲ့အခါမှာအဲ့ရမိသားစုအိမ်ကိစ္စလုပ်ငန်းကိစ္စအလုပ်ကိစ္စတွေကြောင့်ငွေကြေးနဲ့ပတ်သက်ရင်မိမိဟာစိတ်တိုင်းမကြအားမရတာမျိုးအနှဲငယ်တော့လက်ထဲမှာပူအောင်မထားတတ်သောကာလနှစ်မျိုးဖြစ်ပါတယ်ဆိုလိုချင်တာငွေကြေးနဲ့ပတ်သက်ရင်ကိုယ်ကြောင့်မဟုတ်ဘဲမိသားစုကြောင့်အလုပ်ကြောင့်အိမ်ဆောင်ရေးကြောင့်အခြေရေးကြောင့်အဆက်ဆက်ရရကိစ္စအဖုံဖုံအတွက်တွေမှာငွေအကုန်ကြေးကြငွေအသုံးလေးတွေများရတတ်သောနှစ်နဲ့ငွေကြေးနဲ့ပတ်သက်ရင်ဝင်လဲဝင်မယ်ထွက်လဲထွက်မယ်အထွက်များအဝင်များသောနှစ်ဖြစ်တတ်တဲ့အတွက်မိတ်ဆွေတို့ကိုနှုတ်ကနေပြီးတော့ခဏခဏညင်ညူနေတတ်တဲ့အဲဆိုလိုတာငွေကြေးနဲ့ပတ်သက်ရင်ခဏခဏဟိုငွေကုန်ရင်အသက်ရှူချက်တဲ့မိတ်ဆွေများအတွက်ကတော့ငွေကြေးနဲ့ပတ်သက်လာလို့ချင်းဟိုဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့ဝင်ငွေထွက်ငွေရဝင်လေထွက်လေကဲ့သို့ပဲအာနာဖဏရှိရင်တရားတော်ပေါက်နိုင်ပေမဲ့ဝင်ငွေထွက်ငွေဖြစ်နေပါတယ်တို့ရတွင်စိတ်တက်မကြပါနဲ့မိတ်ဆွေတို့ငကိုကလက်လွန်ထားတဲ့ငွေကြေးတွေကိုပြန်လဲတောင်းဆိုရရှိမယ်နှစ်မျိုးဖြစ်တယ်ဒါအပြင်တပည့်လက်သားဆရာသမားအကြီးအကဲလူကြီးလူကောင်းမိသားစုနဘူကအစင်မပြေမှုတွေတော့အစင်ပြေတင်မြတ်မဲ့ထိုသူတွေရဲ့အကူအညီကိုအထောက်အပံ့ကိုရရှိတတ်တယ်။ထို့အတူပဲနဘူကဝေးကွာနေတဲ့အိမ်ဆောင်ရေးအခြေရေးမိသားစုရေးတွေပြန်လဲနားလည်မှုလွဲနေတဲ့အိမ်တွင်းရေးပြဿနာအရှုပ်ကိုတော့ပြန်လဲအစင်ပြေအောင်မိတ်ဆွေတို့ဟာဒီနေ့တည်းမှာစွမ်းဆောင်ပြီးတော့မိသားစုအိမ်ဆောင်မှုကိစ္စအဝဝမှာတာယာမှုကိုရရှိတတ်တော့နှစ်ဖြစ်ပါတယ်။သာသမီရရှိတတ်ပါတယ်။
ချွေစပစ္စည်းအိမ်အိုအိမ်ချမ်းမီတိုက်တာကအဆရှိတာမျိုးယတနာစိတ်ချွေငွေကြောက်မြဲယတနာတွေမထင်မှပင်နဲ့ဝင်လာတတ်သောနှစ်လည်းဖြစ်တယ်အထူးသဖြင့်ဘာသာရေးဆိုင်ရာအလှူပွဲတွေဘာသာရေးဆိုင်ရာတိမ်ချောင်းပတဝန်းတွေဘာသာရေးဆိုင်ရာတွေမှာပုံမူပြီးတော့လှူရတာမျိုးလှူခြင်းနဲ့စိတ်မျိုးကိုဥတည်လောက်ဆောင်တဲ့အခါပုံမူအောင်မြင်တတ်တဲ့နှစ်မျိုးဖြစ်ပါတယ်ဒါပြင်ဒီနှစ်ထဲမှာအထူးသဖြင့်အကျိုးပေးတဲ့လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါ2024ခုနှစ်အပြင်မှာနိုင်ငံခြားဘာသာစကားတွေဟောပညာရေးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတို့တင်ယူလေ့လာမှုဟာမိမိရဲ့လက်ရှိမှာတင်ယူလေ့လာမှုတင်ယူနိုင်သလောက်ထင်ပေါ်ခြင်းကြော်စောခြင်းနဲ့ဘဝအတွက်အထောက်အပံ့ပေါင်းရရှိမယ်လက်ရှိနေရာကနေတနေရာတစ်ခုခုကိုပြောင်းလဲလှုပ်ဆောင်လို့လည်းမိတ်ဆွေများရရဝုန်းဝန်လှုပ်ဆောင်ဆောင်ရွက်ပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကို data ပိုင်ဆိုင်ရရှိမယ်နေဖြစ်ပါတယ်အထူးသဖြင့်ရဝေးခရီးတွားတွေတွားရတတ်ပါတယ်နိုင်ငံခြားနယ်ခြားတိုင်းနှပါပြည်ခြားတွေကိုတွားရတာမျိုးတွေဖြစ်ရတတ်ပါတယ်ငကူကပြပခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်လို့ကြန့်ကြာနေတဲ့မိတ်ဆွေများဒီ2024ခုနှစ်ဟာမိတ်ဆွေတို့ကိုအားသာကောင်းမွန်တဲ့နှစ်ဖြစ်တတ်တဲ့အတွက်အခြားသောနေသားတွေတာမိတ်ဆွေတို့ကိုဟောနိုင်ငံခြားခရီးသွားတွေဘာသာစကားသင်တန်းတွေပကြီးပပုဘေးဒင်ဘေးဒစံကြံတရုပ်ဆောင်အစိုးရကအရေးအတိအမှုပညာတုခုမှဆိုင်းဟာတွေဒီဇိုင်နာကိစ္စတွေ fancy ပစ္စည်းကိစ္စတွေမှာအားသာကောင်းမွန်ပြီးတော့တိုးတက်ပြီးတော့သူများနဲ့မတူအောင်ရရဝုန်းဝန်နဲ့ခြေတူလှုပ်ဆောင်လို့ကောင်းပါတယ်ထို့အပြင်ဗုဒ္ဓဖြူရာဥတာသမီးတွေကဒီနှစ်ထဲမှာသင်ပေါ်ကြော်ကြားမှုနဲ့ပတ်သက်တာတွေပုံမူအားသာစေပါတယ်အထူးသဖြင့်ဘောဓဘုကကြိုးကိုကိုစားပြုတော့အမှုပညာကိစ္စတွေအလှပကိစ္စတွေအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်တာတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ထိတွေ့ပြောဆိုဆောင်ရွက်တဲ့အခါမှာမိတ်ဆွေတို့အဖို့ပုံမူပြီးတော့အခွင့်အလမ်းကောင်းနေရာကောင်းရာထူးကောင်းကြီးရရှိတတ်ပါတယ်ဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်စားတောက်ကုန်ဆိုင်ရာလုပ်ငန်းတွေတက်ထုတွင်တာတွေတူတာတွေဘော်မှန်အဆရှိတဲ့အရာမျိုးတွေရေနံအဆရှိတဲ့လောင်စာအဆရှိတာမျိုးတွေနဲ့ပတ်သက်လို့အကျိုးပေးပြီးတဲ့အခါမိတ်ဆွေတို့ကဒီငယ်ချင်းမှာအဖွဲ့အစည်းအသင်းအဖွဲ့အများနဲ့စုဝေးတိုင်ပင်ပေါင်းစုလုပ်တာမျိုးတွေအားသာကောင်းမှုပြီးတော့ထိတွေ့ဈေးပါတယ်အထူးသဖြင့်အစိုးရဝန်ထမ်းတွေယာတုလုပ်ငန်းဌာနဆိုင်ရာလှုပ်ဆောင်တဲ့မိတ်ဆွေတွေယာတုတိုးကိုတိုးမဲ့နဲ့ယာတုတိုးကိုအခွင့်အလမ်းကောင်းကြီးများစွာပေါ်မဲ့နဲ့ဖြစ်ပါတယ်အိုအိမ်ချမ်းမီမိနေရာကိစ္စအဆောက်အဦအိမ်ချမ်းမီကတွတ်တဲ့တန်ကြောက်မြေရတနာအဆရှိတာတွေဝင်လာမဲ့နဲ့စပစ္စည်းကိစ္စတွေဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်တို့ရပြင်ဒီ2024ခုနှစ်အတွင်းမှာတော့လုပ်ငန်းတူတွေပေါ်လာတတ်တယ်အလုပ်ပြိုင်နေပေါ်လာတက်တဲ့တူတူဟိုငွေချင်းနဲ့ပတ်သက်ရင်အတက်နိုင်ဆုံးငွေမရှိမိတာအကောင်းဆုံးပဲငွေချင်းနဲ့ပတ်သက်ရင်ရင်းနှီးသောမိတ်ဆွေတွေနဲ့အလုပ်ငန်းကိန်းကပြရတတ်တဲ့ကိုဟာသူတစ်ပါးအပေါ်မှာအာမခံကိစ္စတွေအဓိကဆင်ခြင်ပေးပါအမှုကိစ္စတွေအတက်နိုင်ဆုံးမဖြစ်နိုင်အောင်ဝင်ပါနိုင်အောင်အတက်နိုင်ဆုံးဂယုဆိုင်ဆင်ခြင်ပေးပါရုံးကလနာကိစ္စအမှုကိစ္စဟောမြေယာသူတစ်ပါးအပေါ်အာမခံကိစ္စတွေမှာစိတ်ကိုညံ့တဲ့အတွက်အထူးသဖြင့်ဆင်ခြင်ပေးဖို့လိုအပ်ပါတယ်လူငယ်တွေအရှိရေးမှာတော့မေတ္တာကြီးကံအနည်းငယ်လေးအားနည်းနေပါတယ်မိသားစုနဲ့ပတ်သက်ရင်နားလည်မှုလွဲရတာမျိုးအကြောင်းအမျိုးမျိုးနဲ့ခရီးသွားတာမျိုးတွေကြောင့်ခွဲခွာရတာမျိုးတွေကြုံရတတ်တယ်။တို့ရတဲ့အိမ်တော်ပြုစိတ်ဆက်လက်ထပ်မင်္ဂလာပြုခြင်းအလုပ်တွေမှာတော့အားသာကောင်းမှုပြီးတော့ပြုလို့ရပါတယ်။မိမိချစ်သောမြန်နိုးသောသူဟာဖွင့်ပြောတဲ့အခါမှာတဦးတယောက်ရဲ့အကူအညီကိုရယူပြီးပြောဆိုပါ။ Face to face ပြောဆိုတဲ့အခါမှာဖြစ်စေမိမိတို့မျှော်လင့်ချက်အကြီးကြီးထားပြီးတော့ပြောဆိုခါမှာအကြောင်းအမျိုးမျိုးနဲ့အငင်းခံရတာမျိုးတွေဖြစ်တတ်တဲ့အတွက်ကြားခံတဲ့တကူကူဟိုအစဘလိုပြောမလဲမိတ်ဆွေတဦးတယောက်ရဲ့အကူအညီနဲ့ပြောဆိုရင်မိမိချစ်တော်မြန်လို့တော်သူကိုပိုင်ဆိုင်ရတတ်ပါတယ်တို့ရတွင်လုပ်ငန်းကိန်းကနဲ့ပတ်သက်ရင်တပုတ်လေလွင့်ပြောခံရတာမျိုးကြောက်ချတာမျိုးတွေအထက်လူကြီးအကြီးအကဲတွေရဲ့ဖိအားပေးမှုအထင်မြင်လွဲမှုလေးတွေကိုကြုံရတတ်တဲ့အတွက်တော့မိမိရဲ့အထက်လူကြီးအကြီးအကဲနဲ့ပတ်သက်ပြီးပြောဆိုလှုပ်ဆောင်ဆောင်ရွက်တဲ့အခါမှာတော့အင်မတန်ကိုအားနည်းပါတယ်ခင်ဗျာမိသားစုကိစ္စတွေအမှုကိစ္စအမွေကိစ္စတွေမှာတော့ကိုကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်တာမျိုးဟာအားနည်းစီပါတယ်အိမ်တွင်းကြီးနဲ့ပတ်သက်လာတဲ့အခါမှာအတက်နိုင်ဆုံးအိမ်တွင်းကြီးနဲ့ပတ်သက်ရင်အတက်နိုင်ဆုံးကိုဟာဟိုဘယ်လိုပြောမလဲဝင်ပါတာမျိုးထက်အတက်နိုင်ဆုံးကိုကြီးတဲ့တလောက်ကိုကြီးပြီးတဲ့အခါဟောလှုပ်ဆောင်ပြီးတဲ့အခါမှာကိုကအာမခံကိစ္စအမှုကိစ္စငွေကြေးကိစ္စအမွေကိစ္စတွေကိုအတက်နိုင်ဆုံးမလုပ်တာကောင်းပါလေလုပ်ငန်းကိန်းကနဲ့ပတ်သက်ပြီးတော့လိုက်တစ်ချက်ချက်ရင်တပူပူဆုံးဖြတ်ရမယ်ကိစ္စတွေဆိုလိုချင်တာကဗျာဘဝကိုရင်းပြီးတော့အာတုံတိုက်ကြိုက်ကြားကြိုက်ကြိုက်ဆိုရဲလုပ်ငန်းတွေကိုအတက်နိုင်ဆုံးမလုပ်ဆောင်တင်ပါဘူးဆိုလိုတာကဓာကြီးမှမအောင်မြင်မှာတော့ဘဝပြက်ပြီးဆိုရဲလုပ်ငန်းတွေကိုအတက်နိုင်ဆုံးစင်ကြင်ကယူဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်ထို့အပြင်ပဲအရာရာကိုတပည့်လက်သားလူယုံတွေကိုဟိုအချိုးပေးတော်ညာလဲတို့ရပြင်လူယုံမလွယ်ပါနဲ့စရင်အင်းနေလူတယောက်ပေါ်မှာမိခိုပြီးတော့လှုပ်ဆောင်တဲ့အလုပ်တွေမလှုပ်ဆောင်မကောင်းပါဘူးဒီ2024ခုနှစ်အတွင်းမှာလူယုံတတ်တတ်ပါတယ်လုပ်ငန်းတူယာတူတူကိုကလွှဲရင်ကို့တူတော်မယုံပါဘူးဗျာဒါကြောင့်2024ခုနှစ်အတွင်းမှာဆိုလူယုံမလွယ်ပါနဲ့ပြီးတော့မိမိရဲ့အတွင်းရေးကိစ္စအိမ်တွင်းရေးကိစ္စအလုပ်ကိစ္စလှုပ်ဝက်စရာကိစ္စတွေကိုဖွင့်ပြောထုတ်ဖော်ကပြောလို့ရှိရင်မိမိကိုအားနည်းချက်အပြည့်ပြန်လဲရှင်းပြန်တိုက်ခိုက်ခံရနိုင်တတ်တဲ့အတွက်အယုံကြည်မလွယ်ပဲအရာရာကိုမဖြစ်ပေါ်သေးတဲ့ကိစ္စတွေမလုပ်ပြရသေးတဲ့ကိစ္စကိုနှုတ်ကနေငါတော့ကားလေးဝယ်ချင်လိုက်တာရွှေလေးဝယ်ချင်လိုက်တာဆိုပြီးကြွားဝါတဲ့အခါကိုယ့်ကိုအကြောင်းမျိုးနဲ့အပြတ်အပြတ်သဘောမျိုးတွေစောင့်တတ်တော့နှစ်ဖြစ်တတ်တဲ့အတွက်ဒီအချက်လေးတွေကိုတတိထားစဉ်းစားပေးဖို့လိုအပ်တာပေါ့ဗျာထို့အပြင်အထယ်လိုက်လုပ်ငန်းတွေကောင်းပါလေခရီးသွားကိစ္စတွေဘာသာစကားတိုင်းတစ်ပါးတွေရဲ့လူမျိုးရှားတွေရဲ့အကူအညီထောက်ကူကိုရရှိတတ်သောနှစ်လည်းဖြစ်ပါတယ်ခင်ဗျာဒါအပြင်
ငွေကြီးနဲ့ပတ်သက်လာတဲ့အခါမှာသူတစ်ပါးကိုစွန့်နာဆရာရှိမှမှာခဲ့တယ်လို့ပဲအမှမခံပါနဲ့ခယူးဆိုင်ပါလုပ်ငန်းကိစ္စနဲ့ပတ်သက်လာတဲ့အခါမှာမိမိရဲ့လုပ်ငန်းကိုမနာလိုလို့လူလူချင်းပြိုင်လို့လုပ်ငန်းချင်းပြိုင်လို့ရတဲ့အခါလော်ကီပညာရက်တွေတတ်နှက်တိုက်တွေစုံအတတ်ပညာကဝေးအောင်လန့်အင်းတိုက်တတ်တိုက်နှက်တိုက်ဓာတ်ပုံမီးထွန်းတာအစားရှိတဲ့အစီအမံတွေနဲ့တိုက်ခိုက်ခံရတတ်တဲ့အတွက်မိတ်ဆွေပုံတစ်ခုရောက်တတ်သမီးများဟာဘာလို့လို့အခက်အခဲတွေအဆင်မပြေမှုတွေကြုံကြိုက်လာတဲ့အခါနံပါတ်၁ကဒီလိုလော်ကီပညာရက်တွေနဲ့ပြူစားတိုက်ခိုက်ခံရတဲ့အတွက်ဒီအရာတွေကိုမှမိတ်မတော့တတိထားပြီးတော့နိစ္စရာခိုင်ခန္ဓာဆရာတွေနဲ့စစ်ဆေးကုသခံယူကမှတော့ကကြမယ်မဟုတ်ရင်အင်းတိုက်ဓာတ်တိုက်ဆုံးတိုက်တွေနဲ့တိုက်ခိုက်တတ်တဲ့အတွက်တစ်ဖက်မှာလည်းဘာသာတရားကိုပုံမူအားထုတ်ယူစားလှုပ်ဆောင်ကမှတော့ကကြမယ်နှစ်ဖြစ်တတ်တဲ့အတွက်ဘာသာရေးကိုမမေ့ပါနဲ့ဘာသာရေးကိစ္စနဲ့ပတ်သက်ပြီးတော့ပုံမူကြိုးစားပါတစ်ဖက်မှာလည်းအတိတ်ကဝင်တာမျိုးလုပ်ပါဒါဆိုရင်မိတ်ဆွေတို့ကဒီနှစ်ဟာကိုကိုယ်တိုင်ကြိုးစားပြီးတော့ဘာသာတရားလေးမိများလာရင်မိတ်ဆွေတို့အောင်မြင်မှုတွေရရှိပြီးတော့ပိုင်ဆိုင်မဲ့နှစ်ဖြစ်ပါတယ်အိမ်တော်ရေးနဲ့ပတ်သက်လာရင်တော့အိမ်တော်ဘက်ရဲ့စိတ်တော့ခါပြီးခြင်းမျိုးတွေအိမ်တော်ကြီးမှာကိုကွားသွားကျင်တာကတလန်းအိမ်တော်ဘက်ကသွားကျင်တာကတလန်းဆိုပြီးတော့တယောက်နဲ့တယောက်တူနဲ့တူ opposite direction တွေစန့်ကျင်ပါတယောက်ကတောင်ဆိုတယောက်ကမြောက်တယောက်ကအတက်ဆိုတယောက်ကအောက်ဆိုပြီးတော့အနှဲငယ်လေးဖြစ်ရတာမျိုးလေးတွေအဲစီပွားရေးလုပ်ငန်းနဲ့ပတ်သက်လို့ရှိရင်တယောက်နဲ့တယောက်အပြိုင်ဆိုင်လေးတွေဖြစ်ရတတ်ပါတယ်ဒါကြောင့်အိမ်တော်ကြီးနဲ့ပတ်သက်လို့ဒီနှစ်မှာအတက်နိုင်ဆုံးပုံမနားလည်မှုရှိအောင်စ조사ခါမှတော့ကကြမယ်နှစ်ဖြစ်ပြီးတူနဲ့တူတယောက်နဲ့တယောက်ဟိုစိတ်ဆိုးစိတ်ကောက်တာမျိုးလေးတွေဈားထဲမှာစိတ်သဘောထားမနာချင်းပြိုင်တာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ဒါလေးတွေကိုတော့ဂယူဆိုင်ပြီးညင်ညင်နိုင်နိုင်တိုင်တိုင်ပဲမောင်းတထမ်းမေတ္တရွတ်ဆိုတဲ့အတိုင်းစွမ်းဆောင်ရင်ပုံမကောင်းမှပြီးတော့စီးပွားရေးမှာတိုးတက်အသာကောင်းမစေနိုင်တဲ့နှစ်ဖြစ်ပါတယ်လူမှုရေးကိစ္စတွေများစွာပြုလုပ်ရတတ်ပါတယ်တို့အတူပဲလူမှုရေးကိစ္စတွေနဲ့ပတ်သက်လာတဲ့အခါမိမိရဲ့ကံဟာတိုးတက်အောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်အစုရှယ်ယာလုပ်ငန်းတွေစက်ပစ္စည်းဆိုင်ရာတွေယင်ခရီးသွားဆိုင်ရာတွေဆက်သွယ်ရေးဆိုင်ရာတွေစေဝါဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်အလှကုန်ပကြီးပဟုဗေဒင်ဗေဒတေယုတ်ဆောင်အမှုပညာဟုတ်စနလို entertainment ဆိုင်ရာတွေမှာလည်းအားသာကောင်းမွန်ပြီးတော့တိုးတက်အောင်စွမ်းဆောင်နိုင်သောနှစ်ဖြစ်ပါတယ်။ဂျမိုင်းနဲ့ပတ်သက်လို့တခုအသက်40နဲ့50တနည်းအထမိတ်ဆွေမိပါများကတော့ခြေစစ်လက်စစ်နဲ့ပတ်သက်တာမျိုးဒူးခြေလက်အင်္ဂါနဲ့ပတ်သက်လို့ထိခိုက်ချနာတတ်တဲ့အတွက်ဒီအရာလေးတွေကိုတော့ဂယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။2024ခုနှစ်အတွင်းမှာအထူးသဖြင့်ဗုဒ္ဓဖူသာသမီချင်းယာဟုသာသမီချင်းဟာတရားဆင်ခြင်ပြီးတော့တွဲလုံတာမျိုးထိုဗုဒ္ဓဖူရက်တွေမှာအကြီးကြီးတဲ့လုပ်ငန်းဆောင်တာတွေကိုပြောဆိုရမတင်ပါဘူးထို့သူပဲအရှိဆူဆူရက်ကိုခရီးထွက်တာမျိုးတွေဟာကံအားနည်းစီပြီးတဲ့အခါအတက်နိုင်ဆုံးဒီ2024ခုနှစ်အတွင်းမှာချွေဝယ်လို့ရတယ်သို့တော့ခန္ဓာကိုယ်ပေါ်မှာဖန်စီအလှကုန်တန်ဖိုးရှိတဲ့အရာတွေကိုအတက်နိုင်ဆုံးမစင်တာကောင်းပြီးတဲ့အခါကိုယ်ကစင်လိုက်တာမျိုးကျွားပါတာမျိုးနေထိုင်တာမျိုးတွေဟာအင်မတန်ကိုအားနည်းစီတော့နှစ်နဲ့ဥပဒဏ်ကြောင့်ဥပရောက်တတ်သောနှစ်ဖြစ်တာပါလေပတ်စံပစ္စည်းအိမ်အတွင်းလူတွေကြောင့်ပျောက်ရတတ်သောကာလဖြစ်တဲ့အတွက်တစ်ဖက်လက်သားလူယုံဆိုရင်လည်းဘယ်အရာကမှအယုံကြည်အစွဲမလုံဖို့လိုအပ်ပါတယ်။ရဟခံပြုလို့တဲ့ကုသိုလ်တွေပြုရတတ်ပါတယ်။ဖျားတဲ့ချင်းတိမ်ချောင်းဆောက်ချင်းကုသိုလ်တွေလည်းမထင်မှဖဲပြုလို့ရတတ်ပြီးမထင်မှဖဲမိမိအိမ်ကိုအကြောင်းအမျိုးမျိုးနဲ့ခြေဟောင်းတို့မဟုတ်ဖျားစည်းရီဆင်းလူတော်တွေဝင်လာတတ်သောနှစ်ဖြစ်တယ်ဆိုတာကိုတော့ပြောလိုပါတယ်။ဒီလိုအခါမှာမိတ်ဆွေတို့ဖို့ထီလေးကိုတလှမပြတ်ပုံမှန်လေးဆန်းပြီးတော့ထိုးတာမျိုးလေးတွေဟာအကျိုးပေးပါတယ်။အကျိုးပေးစေတော့အယောင်နေနဲ့ဆိုရင်တော့အနီရောင်တို့အပြာရောင်တို့ဖို့တူပဲဟိုကြက်သွေးရောင်တို့ဟာမိတ်ဆွေတို့အတွက်ကံရအာတာကောင်းမှုတိုးတက်စေပြီးအချိုးပေးရကဏ္ဍကတော့3ကဏ္ဍ6ကဏ္ဍ9ကဏ္ဍဟာမိတ်ဆွေတို့အတွက်ကံကောင်းအာတာအကူအညီရရှိစေပါလေထို့အပြင်အချိုးပေးစေသောနေသားအနေနဲ့ဆိုရင်တော့စနေသားသမီးအင်္ဂါသားသမီးတွေနဲ့ပေါင်းဆက်ဆက်တူညီနိုင်လောက်တာမျိုးထိုရက်တွေမှာစတင်လောက်တာမျိုးအချိုးပေးပါလေဇန်နဝါရီစာဒီဇင်ဘာလအတွင်းမှာလတိုင်းလတိုင်းမိတ်ဆွေတို့တရက်နှစ်ရက်နဲ့29ရက်30ရက်ကိုတော့အရာရာတတိထားပြုမှုစဉ်ကျင်လေးပါထိုလရဲ့အစနဲ့အဆုံးနှစ်ရက်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ခြားသာမိသားမိများအတွက်ရှမ်းစရာလေးဇာငယ်ရဲ့2024ခုနှစ်အတွက်တနစ်တာအထူးဩဇာညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာညီကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ခြားသာမိသားမိများအတွက်2024ခုနှစ်အတွက်ဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဒီနေ့ခြားသာမိသားမိမိတ်ဆွေများအပေါ်ကတော့ရှင်းဟောင်း23ခုပြန်ကြည့်လိုက်လို့ရှင်အနှဲငယ်လေးနော်စိတ်သွားတိုင်းလူမပါအရာရာလုပ်ငန်းပြိုင်အလုပ်ပြိုင်လေးပေါ်လာတဲ့ဆရာတို့ကြုံတွေ့ခဲ့ရတာမျိုးကို2023မှာကြုံတွေ့ခဲ့လိမ့်မယ်ဒါပါတော့ပြီးခဲ့တဲ့2023မှာဘလောက်ပဲညံ့ညံ့ဆူဆူစိတ်တက်ကြစရာမလိုဘူးဒီလာမယ့်2024ခုနှစ်ဟာ
अच्छा तो निदारी था जैसा अभी तभी मैं सुई में आपको कंडिया का कुगा नन्हे लाउ लो यंगो अम्याजी सबों भी मैं कंगा मैं सुई शिमा चीनी रे डॉ कुगा लोग तो कु लंगियां तो कु लोग में तो कु बामा चापुई लो साउ बिरो मिमी ने ने बेया को लो साउ देने बेया को रो वादना पारे सु बिरो बे सनाने अलो साडे लो साउ मोबे लुबे अभियान से अटैक खाई दे प्याई साइन लाये ना अच्छे अटैक डा खाना आ रही माँ मैं सुई जैसा अभी तभी ये हो แกยาสุบิชิอาจารย์ตัวนี้อลุลุโกอวยโกล้วนถั่วตัวเมกาละนิพิเศษโทษดูเวดีนะเราเนี่ยเสร็จเลิกเนี่ยด้วยมาจำมาอีเนี่ยปัตตะลาลุชิอาจารย์พิตามิไม่สวยเนี่ยอภูว่ารออะทุกทะเพียงตัวเนี่ยปัตตะตาดิตะพงเนี่ยปัตตะตาดิอะยีบยาโหอตุยอตาโหเนี่ยปัตตะตามิโหนี่คณะโกยาราญาณามิโหนี่ดิอะเนเนเลิกยุสัยสินเนี่ยเต็นเนี่ยนะโกก็อาชีกันตุยโตตุยตัดชิเนี่ยไม่สวยมีบามะก็รอดีนะเราเนี่ยเสร็จเลิกเนี่ยด้วยมาตุยตัดซาดิตุยโต
lashi alo, mimin lashi ma yashi ni le alo ko, kani biyo, acha taku ko, doma ko acha ya taku ko, lusang cuza, apsi shani dale, adi jabe, mimin ni ne dinia kani, ho acha ni aku, yongfu tuha je namiu, acha ni ate, dita dite taku ko, songpia lusang mu, jangan ni ni mai sui mian adu kado, ane ni le songpia cha, malabu siaga, acha biche ne, dinia thema jaza berita mai sui mian adu, acho bi le, lungan ni uzuah popia biche ni le, jaza berita mai sui le, dinia thema sui. Sepi si lengan ni, acuh bi barai. Yang kaisari, satu ini saya kaisari, acuh bi deh. Kayi dua saya kaisari, acuh bi deh. No, sajau sarang kaisar, sahi kru yasam, si si sa, satu ini lengan, satu gol lengan ni, acuh bi barai. Tobi me, satu lengan ni, pangsu lengari, kubai lengan ni, asa saya ya. Ni ibu mama abang ni mesu ini ne, sade pangsa lengde ayam yuriha. Acuh bi ada kau mubido, tutan ayam barai. Dah bi, mesu itu pu, cuy. Jitu aku, yang mau ini lomeng Allah kau baji babu beri beri sanjang tayo sah, asuh kau lomeng ni. Ini mana aku ada kau mau bidin ni ha, lusau ni, lusau tu lau, tuta kau mau main ni pade. Baca le, pinjai ini pada lah, pada sekarang dengna baji babu beri beri sanjang, asal siapa ayari, mimitnya yang lori ayam malam ya aku, asal tu kita aku pinjai ini pada lah ni sih, cedu sah ya, lusau mah, ada kau mau bido, mimit ye, oh, belum ada dengi yang aku pinjai ini pada lah, tapi aku lor bawa tu atau aku kau ni, alu kau ni, siapa lah sih mah? Adik jawab je deh. Oh, siapa ni? Paisa yang ada barai. Amu kaisa apa ni tu deh? Amu kaisa Indonesia mida su. Biarlah nak pergi berkhap sini deh. Mesti deh. Di ni ha, mesti deh aku. Yang kau mungkin titi jaja sosial mungkin. Anai bama, kau mungkin. Kaya ada le bama. Mimi asih ni deh dua. Amu kaisa ni, amu kaisa ni. Ho, nakuga jongkala nak kaisa. Yang saya ni ada le suin. Kau korang biasa lu sah sah ni apa? Ada si barai. Nakuga wiku ani tu mida su deh. Wika ni tu dia asal tu dia le yasita le. Apa orang ni mesti tete le yasita le. Atu tapi ane ane pada le lengan ni. Apa orang su ne pada hari ma. Si tu lusa awam yang biru tu tanai le. Tu tu le. Saya kalau ya lengan satu kalau lengan ni sebab si komuter caw te asal si dia yang biru. Ada kau membiru aju biru. Tu hari dia nak orang nasi leku ni aju ma. Jasa biru tapi mesti. Asal ya tanah saya lupa mesti. Jauh mana saya lupa mesti ni apa aro. Tapi lah tanah pada biru. Nenele sedo kapi ya ramu lili. Enyo ini masuk le tatami ni apa talu nenele sed nyesi alili anenge cuma dapat. Lu ya tuh. Jaru lengan kaya ni apa talu sih no. Mimi ya jaru tu lengan tu dia mimi apa mah lulu ni atai kay api ayam sayi lili cuma ramu lili cuma dapat. Lu biar mimi boleh tahu lelai biar awal lesi ni ya kani. Acau mimi ni atai kay mudi mimi apa mah lulu mungkin ada jadi ya ini asasi atai kay ini cuma ya tadi tuh dia lili lo. Teri tasin ya bebo, dua apa? Dah di mana dinya tema tu, mesu dua. Oh, yaru lomeng suya, tanah saya mah, yaru tuh, yaru tapu adua suy, mimi ni nega. Oh, aku yang ego sah ni dah tak. Lasu lagi ya, aku biasa ramu yaru tapu lah satu bo. Aku yang langkang ni bo, kuku dah. Tercing ke bumbu atau cahden? Suruh lagi, di mana orang saya lekun ni dema, yaru tuh bo, yaru tapu aku yang mana ni aku biasa ramu lokai nama pola le aku yang ego. Lasu lagi, mimi ya ya panso biasa lokai kama bobi ada kamu ne. Yaru tapu adua suy, kuku dah. Nami bapa abi matu ramu jangan ramu di cuma tadi adua. Biu saya teri tasin ya bebo luar. Niatte, lomante, uinte, nete. Biang cuit, lusa orang namu, lusa orang tarik, mesu ni asli loh sih. Di negara ni selalu ni aduh mah, luyong melayu bahne, mungkin saya yang pisah ni mah, kita nak asuh diri, pola ada barai, mungkin ni pada loh sih, kita nak beri baca, atai akai, ada poli diri, cuma ada barai. Tuh biar mesu lo dia negara ni selalu ni aduh mah sih. Cukup tapi, amakan kisah ni, kau sayap, tu dah bawa mah, amakan ni kisah ni, tu dah bawa, ayong jilu abido. Oh, mesti lagi dari, no, kuna masanya kisah ni mah, mungkin aku bisi tanari, wih tanah, pi ada barai. Dah abis, atai leh titi panah. Sanina ni na pata dari tadi tak senjembi boleh luar barai. Aduh tapi, oh.
အထက်အလိတ်တွေလုပ်ငန်းတွေနော်အွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်လာရင်လုပ်ငန်းပြရင်တပုတ်လေးမျိုးမျိုးတာမျိုးမျိုးကြီးအားနဲ့ချက်ကိုထောက်ပြဝေဖန်ပြီးတော့ခုတော့လုပ်မယ်မိတ်ဆွေတွေနဲ့ကျွန်တော်တက်တယ်ငွေကြီးဆိုင်ရာကိစ္စတွေမှာတော့ကိုယ့်ကိစ္စကိုကောင်းမိမယ်ငွေကြီးဆိုင်ရာကိစ္စတွေမှာကိုယ့်ကိစ္စကိုကောင်းတယ်တော်တော်သူတို့ဘာပေါ့သူများပေါ့တနာတဲ့စိတ်တွေဟာမိတ်
တဲ့အကျင့်လည်းရှိတဲ့အတွက်မလိုအပ်တဲ့အတတ်နိုင်သောစကားတွေကိုအများကြီးမပြောဘူးလိုအပ်တယ်ကိုကစေတနာနဲ့ပြောလိုက်ပေမဲ့ကိုယ့်အပေါ်မှာဝေဒနာတွေဖြစ်ရတာမျိုးတွေကြုံရတတ်တယ်ငွေကြီးနဲ့ပတ်သက်လာရင်တော့အရာရာငွေမမီတော့နှစ်ဖြစ်တယ်ဆိုလိုတာကဝင်ငွေနဲ့ထွက်ငွေကဟိုဝင်တော့ဝင်နေထွက်လဲထွက်တယ်သို့တော့လက်ထဲမှာပြရစရာမရှိတာမျိုးငွေကြီးနဲ့ပတ်သက်ရင်လက်ထဲမှာရင်းနှီးသိမ်းဆီးထားတာတကူကူကိုဝယ်တာမျိုးရင်းနှီးတာမျိုးလုတ်ဆောင်ဆောင်ရတာမျိုးကလာပုံပုံအားသာကောင်းမွန်စေပြီးတော့လက်ထဲမှာငွေထားတာမျိုးကြွားတာမျိုးဝါတာမျိုးဆိုရင်တော့တယောက်ယောက်ကချီတာငားတာရမ်းတာနဲ့ကုန်တတ်တော့နှစ်ဖြစ်ပါလေငွေကြီးနဲ့ပတ်သက်ရင်ငွေမြင်းစေဖို့အတွက်ဆိုရင်တော့ငွေမြင်းဖို့အတွက်ဆိုလို့ရှိရင်တော့အတတ်နိုင်ဆုံးတစ်ခုခုကိုကိုယ့်လက်ထဲမှာမထားဘဲရင်းနှီးပါပတ်စံပြောက်တတ်ပါလေတကူကိုခံရတာမျိုးပစ္စည်းပြောက်တာမျိုးလေးတွေကြုံရတတ်တဲ့အတွက်ဂယုဆိုင်ပါရဝေးခရီးသွားတိုင်းတစ်ပါးပြည်ဖနိုင်ငံခြားဗီဇာပတ်စပို့လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမှာလူလိန်ခံရတတ်ပါလေလူယုံမလွယ်ပါနဲ့ဆိုရှယ်မီဒီယာနဲ့မဲပေါက်တာမျိုးလေးတစ်ခုခုပေါ့ဒီလိုမျိုးလေးအလိန်ခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ငွေကြေးဆိုင်ရာကိစ္စတွေမှာမမြင်ဘူးတော့မတွေ့ဘူးတော့သူတွေကိုတတိထားပါလူငယ်တွေအရှိရေးမှာဆိုရင်တော့မိမိတို့အနေနဲ့မိမိရဲ့ချစ်သူကြီးစားချစ်တော်မြန်လို့တော့ခင်တော်သူကိုဖွင့်ပြောလိုက်ပါရဲရဲကြီးဖွင့်ပြောလိုက်ပါအဲမိမိအနေနဲ့နောက်ောက်ကြနိုင်စရာကြံခဲနိုင်စရာမရှိပဲဒီကြတဲ့အမနှေးမမြန်အချိန်တိုင်းတာတစ်ခုအတွင်းမှာမိမိအတွက်ရလက်ကောင်ဖလာပါလိမ့်မယ်သမီးကြီးစားတွေနေရွယ်သူတွေဖို့ရတော့ဒီနှစ်2024ခုနှစ်အတွင်းမှာအချိန်ရင်းနဲ့ပတ်သက်လာရင်အုံနဲ့တူတယောက်နဲ့တယောက်အကြောင်းမျိုးမျိုးနဲ့ခိတာခဏခွဲရတာမျိုးတွေအကြောင်းမျိုးမျိုးနဲ့ကောင်းခြင်းနဲ့ဖြစ်စေစိတ်ဆိုးစိတ်ကောက်လို့ဖြစ်စေတုံးနဲ့တူတယောက်နဲ့တယောက်ခိတာခဏဟိုခလီဝေးသွားတာမျိုးတွေတယောက်ကတောင်းတယောက်ကမြောက်ရောက်တာမျိုးတွေကြုံရတတ်ပါတယ်ဟိုထို့အတူပဲအခြေအနေမှာဆိုလို့ရှိရင်တော့ငွေကြီးဆိုင်ရာကိစ္စလေးတွေကြောင်းစကားမင်းအနေမြင့်ငယ်အခြေတင်ပြောရတာမျိုးအခြေအနေနဲ့ပတ်သက်လို့ငွေကုန်ကြေးချများရတာမျိုးတွေဒီရက်2024ခုနှစ်အတွင်းမှာကြုံရတတ်တာလေးကိုလည်းဆရာကထပ်လောင်းပြောကြားလိုပါတယ်ဒါသမီးတပည့်လက်သားလေးနဲ့ပတ်သက်လို့စိတ်အနှဲငယ်တော့ကပြီးတပါတယ်အိမ်ဝိုင်းရှမ်းပြည်မြေယာကိစ္စတွေမှာလှုပ်ဆောင်ဖို့ကောင်းပြီမယ်ဒီ2024ခုနှစ်မှာအိမ်ဆောက်မဲ့မိတ်ဆွေများကတော့ဆရာအနေနဲ့ကဟိုမိတ်ဆွေတို့ကိုမိဆက်ရဆရာတွေနားမှာအိမ်ဆောက်တဲ့အခါရက်ကောင်းရက်မြတ်နဲ့မိမိအနေနဲ့ဆောက်တင်လာဆိုတဲ့ကန်စာတာကိုမိဆက်ရကျွမ်းကျင်တော့မိမိယုံကြည်တော့ဆရာတွေနားမှာစစ်ဆေးပြီးတော့တေချာမေးဖို့လိုတဲ့မဟုတ်ရင်လုပ်ငန်းတွေတပိုင်းတစဖြစ်တာမျိုးတွေမပြီးမပြတ်ဖြစ်တာမျိုးလေးတွေအနှဲငယ်ကြုံရတတ်ပါတယ်ရင်ဆက်ပစ္စည်းနဲ့ပတ်သက်လို့မောင်းနေတဲ့မိတ်ဆွေများရင်ဆက်ပစ္စည်းမောင်းနေအသုံးချတဲ့အခါမှာတတိတာဆင်ကျင်ပေးပါဆက်ပစ္စည်းနဲ့ပတ်သက်လို့ထိခိုက်ချနာတာမျိုးရှိလက်ထိခိုက်တာမျိုးလေးတွေ2024မှာကြုံရတဲ့အတွက်မိတ်ဆွေတို့ဒါလေးတွေကိုတော့တတိထားပါ။ကောင်းပြီဒါဆိုရင်ဆရာအနေနဲ့ဒီ2024ခုနှစ်အတွင်းမှာမိတ်ဆွေတို့ဟာအရာရာကိုတခုခုရဲ့လမ်းကြောင်းပေါ်ကိုရောက်နေဖို့ပဲလိုတယ်။ဆိုလိုတာကကံရဘလောက်ပဲခက်ခဲခက်ခဲကိုကအချောချောချူချူကိုပြီးသွားမှာဒါပေမဲ့အဓိကကငွေကြေးကိစ္စတွေမှာငွေကြီးကိစ္စတွေမှာနှုတ်ကတိအာနာမှုတွေကိုအထူးချော့ပေးဖို့လိုအပ်ပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီကနေ့အပိုင်းရှားတွေမှာကြာစာပိသသမီးမိတ်ဆွေများအိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါလူအထင်လွဲခံရတာမျိုးလေးတွေတဝင်တို့ရိုးစွတ်ဆွဆွဲခံရတာမျိုးမဟုတ်မဟတ်တာမျိုးလေးတွေကြောင့်ကိုယ့်ကိုဟိုဥပမာပေါ့ဖောက်ပြန်နေတယ်ဆိုပြီးတော့တည်င်းလွင်တာမျိုးတွေကြောင့်တဦးနဲ့တဦးတယောက်နဲ့တယောက်အိမ်တော်ကြီးမှာပဋိပက္ခနားလည်မှုတွေအရှုကြုံရတတ်ပါတယ်။ဒုတိယတစ်ချက်ကတော့ငွေကြေးနဲ့ပတ်သက်လို့ပဋိပက္ခကြုံရတတ်ပါတယ်။ဒီနှစ်ချက်ကလို့ရင်ကျန်တာမဖြစ်နိုင်ပါဘူး။ဒါကြောင့်ဟိုလူငွေရေးကိစ္စငါကအရှုပ်အရှင်းရှိတဲ့မိတ်ဆွေများတတိတာဆင်ခြင်ပေးဖို့လိုအပ်ပါတယ်အိမ်ကောင်းကြီးမှာသို့တော့အလူကြီးကြီးလူရတတ်ပါတယ်တိမ်ကြောင်ဇေဒီပတော်ဝင်နေစောက်ဖို့အတွက်ရည်စုထားတဲ့မိတ်ဆွေများတကယ်ကိုစောက်ရမယ့်ကာလဖြစ်တယ်သို့တော့ဖရားဇေဒီအပြက်တွေဆင်းလို့တော့အပြက်တွေမိမိအိမ်ထဲမှာဖရားရုပ်ထုဆင်းလို့တော့အင်တက်အဆတ်ရှိတဲ့အရာမျိုးတွေဖရားကျောင်းဆောင်မှာအတတ်နိုင်ဆုံးအဆုပ်အပြက်အပတ်အနာစာတွေရှိလို့ရှိရင်တော့ဖယ်ထုတ်ပြဖို့လိုအပ်ပါတယ်တို့တို့မိမိအိမ်ဝိုင်းအတွက်အိမ်အတွက်မှာချိန်ဝင်ဟောင်းနေချိန်ဝင်ပြက်နေရှိရင်ဆုံးပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဖို့ပြက်ကလေးဟောင်းနေအိုးအဆုပ်တွေအိုးအပေါက်တွေမလိုအပ်တဲ့အရာတွေအချိန်ကိုရက်တန့်စေတော့နာယီဒီရက်တွေတန့်နေတဲ့အရာတွေတဘူးအဆုပ်အဟောင်းတွေရှိလို့ရှိရင်တော့စနေနံတွေအားလုံးဆုံးပြေလွန်ပြဖို့လိုအပ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဖို့ဒီနှစ်ထဲမှာဟိုညအိတ်ညနေခရီးတွေမထင်မှတ်ပဲရက်ဝေးနေရှားကမိမိကိုတောကပြီးမဲ့ဧည့်သည်တွေရောက်ရှိလာတတ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဖို့ဒီကာလဟာအထူးသဖြင့်တုံးနဲ့တူတယောက်နဲ့တယောက်အိမ်တော်ကြီးမှာဆိုရင်ပဲဖြစ်ဖြစ်မိသားစုအတွင်းရေးကိစ္စမှာဖြစ်ဖြစ်ကို့ကြောင့်မဟုတ်ပဲစိတ်မောလူမိုးစိတ်ပန်းလူပန်းဖြစ်ရတတ်ပါလေတို့ပြင်မိမိရဲ့ညီအကိုမောင်နှမဆွေမျိုးသားချင်းအတိုင်းဝိုင်းနေကြတယ်မှာအ ਨੇ ဆုံးမင်္ဂလာနှစ်မင်္ဂလာကြုံရမယ်အလူကြီးကြီးလူရတာမျိုးဖရာစီကြီးကြောင်းဆောက်ရတာမျိုးဟောလူငယ်တွေအရှိရေးမှာဖူးစာပတ်တွေကြောင့်မင်္ဂလာနှစ်မင်္ဂလာပြုံပြီးတော့ကြုံလာရတတ်တယ်ပေါ့မိမိအိမ်တွင်မှာထို့တူပဲဟိုစိတ်ညစ်စရာအနေနဲ့ကတော့မိမိအနေနဲ့တတိထားမှာဗိုင်းရပ်စ်ပေါ့လေနဲ့ပတ်သက်တာတွေဥပမာဟို
လေးရန်တဲ့စင်ကူးတဲ့ယောဂမျိုးတွေရရန်နာတွေအရင်ပြားတွေနဲ့ပတ်သက်လို့တော့မိမိတို့တတိသားစင်ကျင်ပြီးတော့ဟိုဒါလေးတွေကိုတော့တာမန်ထပ်ပို့ပြီးအရှာနေတာတွေတော့ပို့ပြီးတော့တတိသားစင်ကျင်ပေးဖို့လိုအပ်ပါတယ်ပြီးရခါဆရာသမားဆေးဝါးကျမ်းမာရင်ညံ့နေတဲ့မိတ်ဆွေတွေဆရာသမားကောင်းဆေးဝါးကောင်းတွေပြောင်းလဲကူလိုက်ပါအထူးသဖြင့်နေချာလို့တိုင်းကပါလို့ပြီးပါလို့မှာဆေးဝါးကောင်းတွေနဲ့ကူလို
Tak jah tadi ni dia, ni dua file lupa mudi ha. Ah ni sebab tak jah tadi dia, tak jah jadi masa dia lupa mudi ha. Aju, akan, akhir, aneh ni, ni tak balik. Tuh biar macam, macam video tu, di dalam ni sah, lihun ni apa macam, adika apa yang aku, senjir yang macam, ayam aku, mimi ni ni, aduh tu macam jadi yang aku, atau yang aku senjir macam seni ni apa siri aku buat ni apa macam, mimi ni mui ni apa ni, jasa beri ni ni. Seni ya di guru, tadi saya web bawa, ini jadi longan kainan di guru. Seni nampi longan ini, ini macam ini, ini pada dia hari, ada ada itu di mana, siwa ini pada dari ubi suri kamaro. Seni down, mimi saya seni down, mimi ni seni down, aja bukanya nama ubi, malu tema seni down sudah, anak tau tau mah. Kau ni, di mana seni dia mah, ada kau mune, ni dah ni nasi. Jasa beri jentuai lulu, ya barai, todo. Tanah mana data mili na bangsa satu lalu ya bi, ingat data mili na le satu bangsa lalu ya barai. Ni gumar mari satu ebi ni le mesu ini ebi le songsi ya da barai. Tiga sanu kau mari, tapi me terjeng da puro sanu doa barai. Tuh bi me cuci wena da barai. Tuh dok kanak gumar wesen aro, mana era mili cuma da dewa. Cuci sudah mili, wesudah mili, sembilan mili asasi dari wesudah mili kau me. Mimi kanak gumar wesen aka, cama ini anak mili. Lulu biar cukup kakeli di jom layak tadi dua. Di ni ha, aje jom ajuan matamu lu ada ni apa tu? Tuh biar. Halo, memang lawak mian. Cenori yang mendinga chenegani, biar leju sulai barai. Cenori yang mendinga chenegani. Di ni tiada bi me jom agaroh. Tahu jahat almi mian dua. Siapa sih alis yang ni? Natau nasi ligu ni dua tadi dah. Sawen sawen dua jenis gu tiada bi mawe pi barai mian. Tiada jenis nama si mian. Cenori yang mendinga chenegu. Sabai mian alis suhi. Sabai ni bi api dua jawa. Layan saya alai lebih dua bulan meja mana, no? Alun alun cemai cemai pernah bawa saya ikhlas aja, kui jemaah jenis biar dong jawab silu le. Cenaru ye, mending aja nega ni sudah mida bu dalai panen. Kamiya ke usul lebih no? Tahu jadah mimi madu dan ni zahor dan ni go selai jisu nasi, abis dua jawab. Kamiya. Di dalam nasi, lebih punya bunga biomi. Siaru, dalam nasi dong punya dua mah. Tahu jadah mimi mesu ini dua. Jemaah ia sah. Dulu ia asal, aneh ni ada di dalam nasi, tunggu ni ada masuk. Anjir ni, ni asal, siapa dah deh? Tuh tu betul tu ni asal, siapa aku ni ada masuk ni, tahu jaha, bengah ini mati ni ada dua. Tama cakap pun mu, jangan gaya ni. Tuh tu, dalam nasi lekun ni ada masuk. Siapa yang jawab ni? Tahu jaha dalam ni masuk ni ane ni. Siapa yang jibyo yang balik? Jadi masalah jual usia, tahu jaha ni. Rama jangan wai pi wai masuk lo. Dia ni asal, dalam nasi ni ya asal. Nala tunggu aja, masuk lo dua. Nauta. Lari ha, ni anak siapa? Jom kula di dalam ha, dan ni anak siapa? Masih bau. Tapi jom tahu jadah demi ni, nampak nasali asam ha. Bukan ada ini tu ada kau ni. Oh, yang di dalam ni, tadi ni, tadi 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 tadi, ada orang kau sah, jual ni ada. Mesti bukan kau maka, jangan wajib wajib macam jualan ni. Naha kan kau milu lah, mata. Bukan lah, mata ini ni anak siapa? Mau butuh tu. Tama ada dua pun tu. Yang di jual ni, jual ni tu, macam mana ni? Tama ni ayam, bawa dia tu, macam tama ni ayam. Oh. Macam ada ni thay tak kubu, macam apa ni? Nalau nasi, lekun ni ha, asal dalam nara tung lama, ane ni pemain ane tua biyo, ho tung lama yang cuma nyusi dan yang biyo, tak kubu lau yau doma, ayah ayah buja jauh ni, uzi uzah lupa, lengan kisah alu esho pelan alu esho, ati angori asim biyo mudi, wasayen saya mi kisah muk kisah asal asal ayah ayah ulah siaru, nalau nasi tu, ibu elah ma, jauh jauh sah ni lupa sahing, kangkau mung ni awam mudi yasih biyo, cecah niat doa nasi ya, macam do, ni apa sih? Tajang siapa malu muri apa cari asal kau mah anak tiga ni. Tajang asal kau mu dua suci. Ada naik so seni siapa itu? Kenyang ni dia siapa malu kene? Kenta lah dia siapa? Atung kau saya cuci apa? Tujuan tu kalau yau dia kaya yau aku uzi uzam lupa. Mimi lu ya sejuk mah. Longan kisah alu kisah itu. Jaya kau mau biasa apa? Aku yang langkau ni aku ini kau ni. Mimi apa yang cuci siapa mu? Cuci telau ayat dia apa dia biro? Aku ni mah ni lu. Nampak nasi lu. Mimi apa yang cium lu biar lu ya balik. Lepas mah, mesu lu ya sejuk mah. Tujuan ada mimi ni ni. Eh, nampak banyak pada video biasa. Eh, aduh ini mida suhi ni pada lucu. Mesti lu ya sejama. Mungkin dia sejam dah muka. Adika sejama mian tangan ni ramu ni le. Lasi mah tu ini ada tu. Mesti lu ni ne. Di ni ha, mungkin boleh dia
မိသားစုစိတ်ချမ်းသာရင်ပြီးရောဆိုတဲ့ POS 1ကိုများစွာတောင်းတနေလိမ့်မယ်ဒါကြောင့်ငါကအိမ်တွင်းရေးပြဿနာတွေတောင်ဖူကာလာကြော်ရင်အရာရာကိုဦးစီးဦးဆောင်ပြီးတော့လှုပ်ဆောင်ဆောင်ရွက်လို့ကောင်းပါတယ်ဒီ2024ခုနှစ်ဒီမှာတောက်ကြတာသမီးမိတ်ဆွေများအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာဦးကောင်းနဲ့ပတ်သက်ပြီးတော့နာကျင်ကြိုက်ခဲတာမျိုးတွေဦးကောင်းနဲ့ပတ်သက်ပြီးတော့ထိုးထိုးပိုက်တာမျိုးတွေအနှဲငယ်ဖြစ်ရတတ်တယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာလေနဲ့ပတ်သက်တာမျိုးတွေဟိုအဆင်အမြင်နဲ့ပတ်သက်တာမျိုးတွေဖြစ်ရတတ်တဲ့အတွက်ဒါလေးတွေကိုတော့အသက်60နဲ့အထက်တောက်ကြတာသမီးမိတ်ဆွေများတော့တာမန်ထပ်ပို့ပြီးတော့ဟိုဂယုဆိုင်ရမယ်ရှေလက်အင်ကားဒူးလို့ခါထားလို့နဲ့ပတ်တိုင်းကြိုက်တာမျိုးနာတာမျိုးလေးတွေတော့ကြုံရတတ်တယ်ထို့ပြင်ဒီ2024ခုနှစ်အတွင်းမှာအကျိုးပေးတဲ့အရာတွေအထူးသဖြင့်တောက်ကြတာသမီးမိတ်ဆွေများဒီ2024ခုနှစ်အတွင်းမှာအထက်အလိတ်လုပ်ငန်းတွေအကျိုးပေးပါတယ်ဘာသာစကားသင်တန်းအကျိုးပေးပါတယ်အလှပရေးရာပကြီးပပုအဆက်ရှိရဲ့လုပ်ငန်းတွေအကျိုးပေးပါတယ် online social media နဲ့ပတ်သက်လို့အကျိုးပေးပါတယ်ရေးချမြေချနိုင်ငံခြားပြည်ပတိုင်းတစ်ပါးလူမျိုးခြားတွေနဲ့ပတ်သက်ဆက်နွယ်တာမျိုးအကျိုးပေးပါတယ်ဒီနေ့ဟာမိတ်ဆွေတို့ဖို့လုပ်ငန်းတိုင်ငန်းအလုပ်တွေနဲ့ပတ်သက်ရင်အစ်တတိုးချက်ချက်တွေလှုပ်ဆောင်တာကပိုပြီးအားသာကောင်းမှာပါလေဆိုလိုတာကလက်ရှိဒီအလုပ်ကြီးကိုပဲအများအားဖြင့်တကြုံတဲတခဲတဲ့ရင်းနှီးလှုပ်ဆောင်နေတာတကူအစ်တတိုးချက်တာမျိုးဟောတရွာမပြောသူကောင်းမဖြစ်ဆိုတဲ့အတိုင်းနေချပြပတိုင်းတစ်ပါးထွက်လုပ်တာမျိုးအကျိုးပေးပါတယ် passport ဗီဇာလုပ်ငန်းတွေအကျိုးပေးတယ်ဘာသာစကားသင်တန်းတွေအကျိုးပေးတယ်အများအပွဲအစည်းအသင်းအဖွဲ့ social media online နဲ့ပတ်သက်တာတွေလှုပ်ဆောင်မှုကောင်းနေအပြင်ထင်ပေါ်ပြီးတော့စူးစမ်းရင်စူးစမ်းတော့အခွင့်အလမ်းကောင်းတွေရရှိလာမယ်ကာလဖြစ်တယ်သားသမီးရရှိတတ်ပါတယ်။ငကုကစိုးမိုင်းနေတဲ့သားသမီးတွေ၊ငကုကပြောလို့ဆိုလို့မကောင်းတဲ့သားသမီးတွေ၊ငကုကစိတ်တိုင်းကြစရာမရှိတဲ့သားသမီးတွေရဲ့ပညာရေးနဲ့ပတ်သက်လာရင်2024ခုနှစ်တည်းမှာမိတ်ဆွေများစိတ်ချလက်ချလုပ်ပါ။အစီအမပြေပြီးချောမွေ့အောင်မြင်ပြီးတော့စိတ်ချမ်းသာစရာအတင်းကြီးကြားရပါလိမ့်မယ်။ထို့အတူ2024ခုနှစ်အတွင်းမှာအကျိုးပေးတဲ့လုပ်ငန်းတွေအနေနဲ့ဆိုလို့ရှိရင်အချင်းအဖြစ်အထယ်လိတ်တက်ထုရေနံဓာတ်ဆီဒီဇယ်လောင်စာအထယ်လိတ်ထီထီဖနက် online social media အဆက်ရှိတာမျိုးတွေအကျိုးပေးတယ်။ဟိုထို့ပြင်ဟိုခရီးသွားလုပ်ငန်းတွေဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးတယ်ဆက်သူလုပ်ငန်းတွေအရာရာကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လုပ်ပါအကျိုးပေးတယ်စားသောက်ကုန်လုပ်ငန်းတွေသွေမျိုးသားချင်းမိသားစုသားသမီးမိသားစုအိမ်တွင်းရေးကိစ္စတွေအိမ်တွင်းမှုလုပ်ငန်းတွေအကျိုးပေးတယ်မှန်ဖန်ဘောတတုချွေးငွေကြောက်မြက်ယရနာအဆက်ရှိတာတွေအားလုံးလုပ်ဆောင်လုပ်ကောင်းတယ်ထို့အတူပဲမိတ်ဆွေတို့ဘာသာရေးဆိုင်ရာကိစ္စတွေပုဂ္ဂိုလ်ကောင်းပဋ္ဌာန်းဆက်ကောင်းတွေရရှိပါလိမ့်မယ်2024မှာတောက်ကြတာလုပ်ငန်းကန်ဆန်းလို့ကျန်တာပါဆိုရင်ထီကန်ဆန်းလို့ကောင်းပါလေထို့အပြင်ပဋ္ဌာန်းဆက်မမြင်ရသောပုဂ္ဂိုလ်ဓာတ်ဝိစာလောကီအဆရှိတဲ့အဆောင်ချောက်ကောင်းပဋ္ဌာန်းဆက်ကောင်းတွေရဲ့အကူအညီဆောင်မမှုလည်းများစွာရရှိမယ်ဖြစ်ဖြစ်တယ်ထို့အတူပဲမိတ်ဆွေတို့ဒီ2024ခုနှစ်ဟာတောက်ကြတာသမီးမိတ်ဆွေများအတွက်ကအရာရာကိုကိုယ့်ရဲ့စိတ်ကူးဉာဏ်ကြည့်တော့ကိုယ့်ချက်လှုပ်ဆောင်မှမိတ်ဆွေဟောင်းနေနဲ့ပြန်လည်တွေ့ပြီးတော့ဆရာသမားဟောင်းနေနဲ့ငကူကဝေးဝါးနေတော့မိသားစုအိမ်တွင်းရေးပြဿနာတွေကိုတော့အစဉ်ပြေပြီးစီလုံးအောင်ပြီးနေတဲ့ဝါးစည်းကြီးကိုကိုယ်တိုင်ပြန်လည်ပြီးတော့ဥဆောင်ပြီးတော့စီနောင်လိုက်ပါဒါဆိုရင်မိတ်ဆွေတို့ဟာအိမ်တွင်းရေးပြဿနာတွေပฏิပခါတွေတော့ဟောဖြစ်ပါတယ်ပြီးတော့ဒီနှစ်ဟာမိတ်ဆွေတို့ကိုကိုကငွေချင်းနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်ငွေကြေးနဲ့ပတ်သက်လို့ရှိရင်ရှိတာငားတာမျိုးလေးတွေအားနေပါတယ်ငွေကြေးနဲ့ပတ်သက်လို့ရှိရင်အာမခန္ဓာမျိုးလေးတွေငွေရှိလုပ်ငန်းတွေငွေကြေးဆိုင်ရာကိစ္စတွေမှာဂတိကဝတ်ခန္ဓာမျိုးတွေညံ့တာပြရတတ်ပါတယ်ဒါအပြင်မိတ်ဆွေတို့ကအိုးအိမ်ရှံမြေဝယ်တာမျိုးလေးတွေကိုအမိခံကိုဝယ်တာမျိုးလေးတွေကိုတတိထားဝယ်ပါထို့အပြင်လည်းဟိုအထူးသဖြင့်ပေါ့အလှကုန်ပစ္စည်းတွေအလှကုန်နဲ့ပတ်သက်တာတွေခန္ဓာကိုယ်ပေါ်မှာမိမိအနေနဲ့ဟိုပြင်းပြင်းစင်စင် fancy ပစ္စည်းတွေကိုကိုယ်တိုင်စင်တာမျိုးလေးတွေအဲသူများကိုကိုယ့်ရဲ့ဝတ်နေတဲ့ပစ္စည်းတွေကိုငှားလိုက်တာမျိုးတွေလူလိမ်ခံရတတ်ပါတယ်ခင်ယူဆက်ပေးပါအထူးသဖြင့်ငွေချင်းနဲ့ပတ်သက်လို့ရှိရင်လင်ယောက်ျားနဲ့ပတ်သက်ပြီးတော့အိမ်သူအိမ်သားနဲ့ပတ်သက်ပြီးတော့ကို့ကြောင့်မဟုတ်ပဲငွေကုန်ကြေးကြများတတ်ပါတယ်လက်လွန်ထားတဲ့ငွေကြေးတွေတောင်းမှခတ်တတ်ပါတယ်အဲတခါတည်းတောင်းနေတော့မှဘလောက်ကတိတည်ရပြောပြောကို့ရဲ့ကံကပြန်လဲပြီးတော့ချောချောရှူရှူမရတာမျိုးလေးတွေကြောင့်အတောင်းမှခတ်တာမျိုးလေးတွေကြုံမှတတ်တဲ့အတွက်ငွေချင်းနဲ့ပတ်သက်ရင်အတက်နိုင်ဆုံးအားနာရင်ခါပါမင်းနေဖြစ်တဲ့အတွက်အားနာမှုကိုအတက်နိုင်ဆုံးချော့ချာတင်တော့ချော့လို့တင်တော့နှစ်လို့ဆရာပြောလိုပါတယ်အပေါင်းအသင်းလူယုံအထူးသဖြင့်ငွေကြေးဆိုင်ရာကိစ္စအာမခံကဆိုင်ရာကိစ္စတွေမှာတက်ကယူဆိုင်ပါတတိထားပါငွေကြေးအလိန်ခံရတာမျိုးညံ့တာပြရတာမျိုးအပေါင်းအသင်းမိတ်ဆွေအရင်းချာတွေလူယုံတတ်တာမျိုးတွေတတိထားဆင်ခြင်ပေးပါထို့အတူပဲလုပ်ငန်းကင်ကန်အလုံးနဲ့ပတ်သက်ရင်ဘာကိုလှုပ်လို့အလုပ်ပြိုင်လုပ်ငန်းပြိုင်အတိုက်ခိုက်လေးတွေတော့ပေါ်လာစမြဲပါထို့အပြင်မိတ်ဆွေတို့ကဒီနှစ်ထဲမှာအလုပ်ရှာနေသူတွေအနေနဲ့နေရှာပြပတိုင်းတစ်ပါးတို့မဟုတ်အခြားနေရာဒေတာလုပ်ငန်းခွင့်ကိုပြောင်းလဲလှုပ်ဆောင်တာကပုံမှန်ကောင်းပါလေ။ငါကဒီနေရာကနေပြောင်းရင်ကောင်းဟိုဒီမှာတော့စိတ်တိုင်းမကြအောင်အခြားလုပ်ပြီးပြောင်းရင်ကောင်းဒါပေမဲ့စိုးရိမ်မှုတွေများနေတဲ့မိတ်ဆွေများချစ်ချစ်ဝေးဝေးတွေးခေါ်နေတာတက်အပြောင်းလဲလေးတွေကိုလှုပ်တဲ့နဲ့နှစ်ဖြစ်တဲ့အတွက်တောက်ကြတာသမီးမိတ်ဆွေများဟာ2024မှာစိတ်ထဲမရှိရင်ဘာမှမလုပ်နဲ့အစ်စ်အစ်စ်တွေကိုတို့မဟုတ်ရင်အပြောင်းလဲလေးတွေကိုလှုပ်ဆောင်မှာတရွာမပြောင်းရင်ဘူးကောင်းမဖြစ်တော့နှစ်ဖြစ်တော့ကြောင်းဖြစ်ပါလေ။ဒါအပြင်အိမ်ဝိုင်းရှံမီနဲ့ပတ်သက်ပြီးတော့ဖြစ်စီလုပ်ငန်းကိန်းအလုပ်ကိုမနာလိုလို့ဖြစ်စီ
logi pinya yat di song tai di nat tai di dat tai di in tai di tot tai tan tai akong tai tin yai mi asashi ye tai di ne apyu sa tai kai khan ya tat de atwa mai sei lu ba long ngan ne patat lu tin ngaw la de si wa yin ne patat lu ngwe ti khat khain na ya ma shi lu okay khat khe bi so di lu atat pinya asi ye yin ni ne apyu sa tai kai khan ya tat de atwa ayu sa sin jin bi lo ni sa ya sia ri na ma apyi cha sit sin cha pu lai ba tho pye mai sei lu a ni ne atu ta pyin atat nai so mimi ye yu ye chat de myo lin chat de myo man chat de ko ma phit paw mi ma mấy sự yên bằng tên yên sụp đổ, phun nhập vào lại bạn này, cô nhận lâu ngày cây xà đi nào, cháu miêu miêu này, ô ô, các cái dạy của thầy của mà ông miêu nó, ông miêu mấy nhà mà ông miêu nó cũng phiền toát ra đấy, nó không nó xử lý của nó mà tất cả đã mi địa của, phiền làm mà là ngã lốp nhà, nãy mi sụp đổ làm mà thòng tiền này, nếp phiền đổ, mà phiền của mình mà, cho làm miêu, cho tiền mi đổ, em mi đã dùng mà không phải sao được cô, phun vào làm được, anh ấy bảo đấy, anh mua cây xà, anh má khăn cây xà, tôi nhớ đấy, anh nói cây xà đi mà, anh ta nãy số không khăn mua đi, lốp bạn này. Hello le ku ba lai pi lo nyan twa da ba le ai a twin ma ong di ong pen ong so paw da le ma phit ba sin le la yan pait da ba le tho tu ba mi mi ye ai a twin ma ai u dai lo phaya chaung sa ong lo ma chok kwa pi pyan ni da myo le phaya ye u kaung ni chu ni da le phaya sin lu lo pon ni ma paw ni da le ma phit sin le la pait da ba le tho tu ba lu ngai de a shi yi ma lo kan a ne da ba le mi mi do a ne ne mi mi chit de tu khin de tu nyan no de tu ye ko phwin byo lai ka ma အထင်အော်လေးတွေကျွန်တော်တက်တာမျိုးအထင်အမြင်သိတာမျိုးအခွင့်အရေးတမလို့တက်ခံရတတ်တယ်။ဒါကြောင့်အရှိရင်းနဲ့ပတ်သက်လို့အားနေပါတယ်။သမီးကြီးသားများအဖို့ကတော့အရှိရင်းမှာဒီကန်ကတော့အစဉ်ပြေးတယ်။အိမ်ကောင်ပြုတ်မယ်လို့ပြောကမှတုံးမဟုတ်ခရီးဝေးဝေးထွက်မယ်လို့ပြောကမှတုံးနဲ့တူတယောက်နဲ့တယောက်အထင်အမြင်လွဲပြဿနာလေးတွေပေါ်လာတတ်တဲ့အတွက်မိတ်ဆွေတို့အဖို့ဒါလေးတွေကိုတိုင်ပင်တဲ့အခါမှာတတိထ
ရဖို့တုံးနဲ့တူတပေးအောင်တဲ့ယောက်ကဖူးစာဘတ်ကောင်းပြီပေါ်လာတတ်တယ်ပေါ့။ဘာကြောင့်လဲ။ကိုကိုအနှစ်နာခံတဲ့သူကဖူးစာဘတ်အဖြစ်ရွေးချယ်ဖို့အတွက်ရွေးချယ်တင်တော့ကို့အပေါ်အပေါ်ရန်ကြီးကွယ်ပြောက်ပြီးတော့ကို့အပေါ်တကယ်ကောင်းတဲ့သူကသာ2024မှာမိတ်ဆွေတို့ရဲ့ဘေးနားမှာရှိနေမှာအတေးကြပဲဖြစ်တယ်။ဒါအပြင်ဒီရဲ့2024ခုနှစ်အတွင်းမှာတောက်ကြသားသမီးမိတ်ဆွေများဟာဆိုရင်တော့အိမ်အောင်ကြီးမှာဆိုရင်တော့လင်းယောက်ျားသို့မဟုတ်အိမ်အောင်ဘက်ရဲ့အလုံးအစင်မပြေမှုကျမ်းမာရေးညံ့မှုတွေကြောင့်ကိုပါလိုက်စိတ်တိုင်းမကြတာမျိုးတွေဖြစ်တတ်တယ်။ဝင်လင်းပြောရင်မြစ်တာရေးအိမ်အောင်ရေးစမ်းမှာဆိုရင်တော့တောက်ကြလေဒီနေ့ဟာလင်းယောက်ျားရဲ့အိမ်အောင်ရေးတာယာမှုမရှိမှုလင်းယောက်ျားအပေါ်မှာစိတ်တိုင်းမကြအားမရတာမျိုးတွေလင်းယောက်ျားနဲ့ပတ်သက်ပြီးတော့မိမိစိတ်ထဲမှာကဖြစ်နေတာဒီလိုယောက်ျားအိမ်အောင်ဘက်မိမဒီလိုဖြစ်နေတာကဒီလိုဆိုပြီးတော့မိမိစိတ်တိုင်းမကြအားမရတဲ့စိတ်လေးတွေအိမ်အောင်ရေးဒုက္ခအားနေတော့နေလေးတွေဖြစ်ပါလေ။ဒါကြောင့်အိမ်အောင်ရေးမှာတူနဲ့တူတယောက်နဲ့တယောက်နားလည်မှုရှိရှိနဲ့ရှေ့ဆက်ဖို့ပါဘုံဘအရေးကြီးပါကြောင့်ဆရာကတတိပေးလို့ပါတယ်။ထို့အပြင်အိမ်တော်ရေးအစင်မပြေတဲ့မိတ်ဆွေများစီးပွားရေးခက်ခဲနေတဲ့မိတ်ဆွေများအဲဒါလေးတွေကိုတတိထားပါကိုယ့်ရဲ့စီးပွားရေးမှာအစင်မပြေအိမ်တော်ရေးမှာအစင်မပြေမှုလေးတွေအနှံ့ငယ်လေးတွေကြုံနေရင်ရှင်းနှချောင်းအဝင်မခံပါနဲ့မိမိရဲ့ဆွေမျိုးသားအရင်းချာမှမဟုတ်ရင်မိတ်ဆွေအပေါင်းအသင်းတွေကိုညာအိမ်ညာနေခေါ်တာမျိုးတွေအားနည်းစေပါတယ်ဆက်ပစ္စည်းနဲ့ဝယ်တဲ့အခါမှာခဏခဏအပြတ်အချာလေးတွေများတတ်တဲ့အတွက်အထူးသဖြင့်ဆက်ပစ္စည်းဝယ်တဲ့အခါမှာကိုယ့်အနေနဲ့ကိုယ့်အညီခံပြီးဝယ်တာထက်တူတယောက်ရဲ့အမိကိုခံဝယ်ပေးပါအထူးသဖြင့်ဘလုံးနေသားတွေကကိုယ်နဲ့တွဲလို့ပြီးတော့ဘလုံးနေသားတွေကအကျိုးပေးတယ်လဲဆိုတော့ဒီ2024မှာအင်္ဂါသားသမီးအကျိုးပေးတယ်လို့စန္ဒီသားသမီးမိတ်ဆွေတို့အခုနဲ့ဝက်ပန်လှုပ်ဆောင်မှုကောင်းတယ်ခရီးထွက်တဲ့အခါမိတ်ဆွေရဲ့စန္တီယာရက်ကအနောက်ဆူဆူရက်ကိုဖြစ်ပါတယ်ထို့ပြင်ပဲအရာရာကိုအောင်မြင်မှုကိုပေးစွမ်းအကူအညီအထောက်အကူကိုပေးစွမ်းမယ့်အရက်ကတော့မြောက်ဆူဆူရက်ကိုဖြစ်ပါတယ်ထို့ပြင်ပဲအနီရောင်တို့အစိမ်းရောင်တို့မိုးပြားရောင်တို့ဒီလိုအရာမျိုးလေးတွေဟာမိတ်ဆွေတို့အတွက်ကံအားကိုတက်စီပြီးတော့ခံများများပါတော့အကြောင်းလေးတွေကိုဝစ်စင်မှာထီကန်ဆန်းလို့ကောင်းပါလေအကျိုးပေးတဲ့ကဏ္ဍကတော့